အလုံးဝမင်္ဂလာညချမ်းလေးပါဆရာသမားမိတ်ဆွေများမင်္ဂလာပါအဲဒီကနေ့ငကားထိတ်ထန်နှစ်ဦးအောင်ပါတယ်ခံကောမျိုးကတဦးအောင်သွားတယ်နောက်တဦးကကြတော့နေပြည်တော်ကတဦးအောင်သွားတယ်ပေါ့နော်ငကားထိတ်ထန်နဲ့ပတ်သက်ပြီးတော့မှနှစ်ဦးအောင်သွားတယ်ဟုတ်အတော့အရင်ဦးဆုံးအောင်သွားတယ်ငါဟောလေးပြပါအောင်စာအိတ်လေးကြွယ်ဖို့ရတော့စာအိတ်လေးပြပါအောင်အဲ့တော့အောင်သွားတဲ့တက်တည်ဒီအတူတူကြည့်လိုက်ကြရအောင်เนาะဒီကနေ့ like ကလေးမှာမိမိပိုင်ကြော်ကြီးဆိုတဲ့ page ကနေပြီးတော့မှတောက်လျှောက် like တိုက်ခိုက်နေတဲ့အကြောင်းအရာလေးကိုလည်းတစ်ချက်နှိမ်ခေါ်ပြီးတော့မှဖြည့်ရှင်းကြပါတယ်ပေါ့เนาะတေချာဒီရှင်ကြီးစွာနဲ့ပေါ့เนาะအေးဆေးစွာနဲ့တည်ငြိမ်စွာနဲ့ရင်ကြီးစွာနဲ့ဆဲဆိုခြင်းတစ်လုံးမှမပါဘူးဒေါသထွက်ခြင်းတလုံးမမပါဘူးဆဲဆိုခြင်းတလုံးမမပါဘဲနဲ့အေးအေးဆေးဆေးတည်တည်ငြိမ်ငြိမ်လေးနဲ့ပဲဖြည့်ရှင်းခြင်းတဲ့အကြောင်းအရာလေးတစ်ခုရှိတယ်ပေါ့နော်တကယ်လို့ထပ်ပြီးတော့ထပ်ထိခိုက်လာမယ်ဆိုရင်မီဒီယာနဲ့ဖြည့်ရှင်းမယ်နော်ထပ်ပြီးထိခိုက်လာမယ်ဆိုမီဒီယာနဲ့ဖြည့်ရှင်းမယ်တခုရှိတာကအဲ့မိမိပိုင်ကြော်ကြီးကတိုက်ခိုက်နေတာကမိမိပိုင်ကြော်ကြီးတိုက်ခိုက်နေတာတော့တရားမဟုတ်ဘူးနိုင်ငံခြားမှာတော့သူ့မျက်နှာကိုအုပ်ထားတယ်ပေါ့နော်ပြမှာနော်အားလုံးလည်းကျွန်တော်ပြမယ်အော်ဒီကနေ့အောင်သွားတဲ့သူတွေကိုအရင်ကြည့်ရအောင်နော်ငကားတိတ်ထန်အောင်သွားတဲ့ခုနှစ်ရက်သားသမီးကိုအရင်ကြည့်ရအောင်တတ်တည်တည်ပြမယ်နော်အာဆရာဆိုင်ဝမ်အမြဲတမ်းပဲပေါ့နော်တတ်တည်ပြနေကြပေါ့နော်အမြဲတမ်းတတ်တည်ပြနေကြဒါပေမဲ့မနာလိုဖြစ်မှာဆိုတဲ့အတွက်ပေါ့နော်ဘယ်တော့မှ privacy view တော့မချပြဘူးပေါ့နော်အဲ့တော့အဲ့ဒီမိမိပိုင်ကြော်ကြီးကပြောပြမယ်နော်တရားလေးလေးရှင်းပြမယ်အေးအေးဆေးဆေးတည်ရင်ကြီးအားလုံးပဲမင်္ဂလာပါကျွန်တော်ဘက်ကနံပါတ်1အချက်ရိုင်းဆိုင်ခြင်းမရှိဘူးနံပါတ်2အချက်ဆဲဆိုခြင်းမရှိဘူးနံပါတ်3ချက်မိကောင်းဖခင်တာသမီပိသားဆိုတာ ਨੇ ကျွန်တော်ပြဋိဌာန်းတွေကိုကျွန်တော်ရှင်းပြပေးမယ်เนาะကျွန်တော်ရှင်းပြပေးမယ်နံပါတ်3ချက်ကျွန်တော်ကကျွန်တော်ရဲ့အလုပ်ပေါ်မှာကျွန်တော်ရဲ့ခုနှစ်ရက်တာသမီပြည်သူလူထုတွေကိုကျွန်တော်ကဒါတစ်ဖက်တစ်လမ်းကနေပြီးတော့မှ supernatural ကိစ္စတွေ ਨੇ ကျွန်တော်စောင့်ရှောက်ပေးနေတာပြီးတော့တယောက်နှစ်ယောက်အောင်တာလည်းမဟုတ်ဘူးဒါမိမိပိုင်ကြော်ကြီးကိုပေါ့เนาะယောက်ျားတယောက်ဖြစ်ပြီးတော့မှမိမိပိုင်ကြော်ကြီးညီလေးပေါ့နော်ညီလေးလိုပဲခေါ်မယ်နော်ကျွန်တော်ကအသက်40နာကတ်နေပြီဖြစ်တဲ့အတွက်မိမိပိုင်ကြော်ကြီးကိုကျွန်တော်ညီလေးလိုပဲခေါ်လိုက်တော့မယ်နော်မိမိပိုင်ကြော်ကြီးနော်မိမိပိုင်ကြော်ကြီးညီလေးရေမင်္ဂလာပါနော်ညီလေးရဲ့စိတ်ဓာတ်အောက်တန်းကျမှုကကြောက်စရာကောင်းလောက်အောင်ကိုတော်တော်အောက်တန်းကျတာပေါ့နော်ကိုဆိုင်ဝမ်းဆဲလဲမဆဲဘူးအရင်တော့လိုမျိုးစွာလဲမစွာဘူးဆဲလဲမဆဲဘူးယောက်ျားချင်းချင်းတီတီငိမ့်ငိမ့်ပဲမိမိပိုင်ကြော်ကြီးကိုဖြည့်ရှင်းသွားမယ်နော်အဲ့တော့လင်းစားနေတယ်ဆိုပြီးတော့မှမိမိပိုင်ကြော်ကြီးပေါ့နော်မိမိပိုင်ကြော်ကြီးဆိုတာပြဋိဒတ်တော်ကြီးမျက်မျက်ဖုံးဆွတ်ထားတဲ့တယောက်သူ့ရဲ့မျက်နှာအမှန်အိုတော်မှာပေါ်ပြရဲပဲနဲ့တိုက်လူတကာကိုသူကလိုက်တိုက်ခိုက်နေတာဘာကြောင့်တိုက်ခိုက်ရတာလဲဆိုတဲ့အကြောင်းပြချက်ကိုလည်းကျွန်တော်ခိုင်ခိုင်မာမာပြဋိဒတ်တော်ကိုကျွန်တော်ပြောပြမယ်နော်အခုပွဲဖြစ်နေပါတယ်ဒီပွဲကတော့ကျွန်တော်ဘက်ကသူများတိုက်ခိုက်လာတဲ့တုံ့ပြန်မှုကိုကျွန်တော်ဘက်ကတမာရီရှိဆိုတာအေးအေးဆေးဆေးတည်တည်ငြိမ်ငြိမ်နဲ့ကျွန်တော်ပြန်လည်ဖြည့်ရှင်းမှာဖြစ်ပါတယ်။ခိုင်ခိုင်လုံလုံတတ်တည်တည်နဲ့ပြန်လည်ဖြည့်ရှင်းမှာဖြစ်ပါတယ်နော်။ကျွန်တော်ပြောပြီးသားကျွန်တော်ကစူပါနက်ထရယ်ကိစ္စတွေနဲ့ကျွန်တော်ခုနှစ်ရက်သားသမီးကိုစောင့်ရှောက်ပေးနေတယ်၊ကယ်တင်ပေးနေတယ်လို့ကျွန်တော်ပြောပြီးသားနော်။ပြီးတော့တယောက်နှစ်ယောက်တည်းကျွန်တော်ဘက်ကဒီငကားတိတ်ထန်တဲ့ပတ်သက်ပြီးတော့မှတယောက်နှစ်ယောက်တည်းအောင်မြင်ထားတာမဟုတ်ဘူးလူပေါင်းထောင်နဲ့ချီပြီးအောင်မြင်ထားတာ။နော်ပြည်သက်တည်းအဲ့တော့မိမိပိုင်ကြော်ကြီးကြည့်ပြီးတော့မှ share ထားတဲ့သူတွေလည်းတွေ့တယ်ဆိုလို့ရှိရင်နော်တခါလဲကြင်ညာလိုက်ပါတယ်ကျွန်တော်ဘက်ကငကားတိတ်ထန်နဲ့ပတ်သက်ပြီးတော့မှလူချင်းမင်းတို့အားလုံးကိုလည်းကျွန်တော်ဘက်ကစမ်းသပ်ကြည့်ပါလို့ကျွန်တော်ပြောပြီးသားစမ်းသပ်ပြီးမှယုံ
လက်ချက်ချင်းမယုံနဲ့အောင်စမ်းတက်ပြီးမှယုံစမ်းတက်ပြီးမှငါ့ကိုအဲ့ဒီဟာအောင်တဲ့လူတွေရဲ့ record တွေပေးပါယူပေးပါအဲကြောင့်ငါ့ကိုအောင်တဲ့သူတွေရဲ့ record စာအုပ်ပေးပါကလေးကဒီမှာမျက်လုံးလေးကလည်းကလည်းဖြစ်နေတယ်တော်နေမျိုးသူကတတ်တည်တွေနဲ့ပြမယ်နော်တတ်တည်တွေနဲ့ပြမယ်ဂုံတိတ်ခါကိုထိပါဖော်ကားလာတဲ့ယောက်ျားအချင်းချင်းမနာလိုဖြစ်တဲ့မိမိပိုင်ကြော်ကြီးနော်ပညာသားပါပါပညာရှိဆန်စွာနဲ့ပဲကျွန်တော်ဖြည့်ရှင်းမယ်ပေါ့နော်ဒီမှာဆိုရင်တယောက်အောင်နေကျွန်တော်အကောင့်ကိုပြလို့မရတဲ့အတွက်နော်ပရိသတ်ကတောင်းဆိုထားတဲ့အတွက်ကျွန်တော်အကောင့်ပြလို့မရဘူးနော်ဟောဒီလိုလေးတစ်ချက်ကင်ပေးပါလားကိုင်းလို့ရမယ်ငါဘလို့မှဒီမှာပုတ်လို့မရအောင်ဖြစ်နေရရရရရပြီအာခဏလေးနော်ဒါဘလို့မှအုပ်လို့မရအောင်ဖြစ်နေတယ်မှာမနာလို့ဖြစ်မှာဆိုလို့ဒါလားကျွန်တော်တက်တည်ပြခြင်းတော့နော်ဒါမဲ့ငွေသားပါနေတဲ့အတွက်မနာလိုဖြစ်မှာဆိုလို့ဒါအခုတော့အောင်မြင်တာမနာလိုဖြစ်တာလေနော်ကြော်ကြီးကမနာလိုဖြစ်တာနိုင်ငံသားမှနေနေတဲ့ကြော်ကြီးကမနာလိုဖြစ်တာကျွန်တော်သူ့ကိုအကဲခတ်ပြီးသွားပြီသူဒီမြန်မာနိုင်ငံမှမဟုတ်ဘူးကြော်ကြီးမိမိပိုင်ကြော်ကြီးကနိုင်ငံသားကကျွန်တော်ရှင်းပြမယ်နော်တတ်တည်နေကျွန်တော်ရှင်းပြမယ်ပရိသတ်ကိုပရိသတ်တို့ကအားလုံးထမင်းစားနေတာပါနော်ပရိသတ်တွေအားလုံးကထမင်းစားနေတာအကုန်လုံးကပညာတက်တယ်အုံနောက်ရှိတယ်ယနေ့ခေတ် generation တွေကပညာတက်တယ်အုံနောက်ရှိတယ်ကျွန်တော်လိန်စားနေလားမလိန်စားနေလားတမန်ရိုးကြမှန်မှန်ကန်ကန်ယက်တည်နေလားဆိုတော့လူချင်းမင်းတို့ဆုံးဖြတ်ပါကျွန်တော်မဆုံးဖြတ်ဘူးလူချင်းမင်းတို့ဆုံးဖြတ်ကြည့်ကြည့်ကျွန်တော်တက်တည်တွေနဲ့သွားမှာနော်အတိအကျတက်တည်တွေနဲ့သွားမှာနော်ဒီအောင်သွားတဲ့ကဲကရှင်ကတော့ဩ sorry နော်တော့တက်တည်ပြမယ်ဒါတောက်နေမှာဒါရှိမှာလို့အောင်သွားတဲ့ကဲကရှင်ကသူ့မျက်နှာလေးမဖော်ပါနဲ့လို့တောင်းဆိုထားတဲ့အတွက်မျက်နှာလေးတော့ကျွန်တော်အုပ်ထားပေးပြရစီနော်ဟုတ်ကျွန်တော်မျက်နှာလေးတော့အုပ်ထားတယ်နော်ငွေအမောက်ကတော့ပေါ်ရင်ပေါ်ပေးစီတော့နော်ရတယ်ဖော်ပြလိုက်မယ်ဒီမှာနော်ငကားတိတ်ထန်လေးတစ်ခုအောင်လို့ငွေတသိန်းချက်လှူခြင်းလို့ပါရှင်ဒါခုနှစ်ရက်သားသမီးပြည်သူတွေဘက်ကကျွန်တော်ဘာမှချင်းချောက်ထားခြင်းလည်းမရှိဘူးเนาะကျွန်တော်ဘာမှချင်းချောက်ထားခြင်းလည်းမရှိဘူးလိန်ထားခြင်းလည်းမရှိဘူးငကားဒိဋ္ဌံလေးတစ်ခုအောင်လို့ငွေတသိန်းလှူခြင်းလို့ပါရှင့်ဆိုတာကအဲ့ဒါချင်းချောက်ထားတဲ့စကားလုံးပါလားပရိသတ်တို့ဆုံးဖြတ်ပါเนาะကျွန်တော်ယဉ်ကျေးစွာနဲ့ပဲပြန်တုံ့ပြန်မယ်ဆဲဆိုခြင်းတစ်လုံးမှမပါဘူးเนาะရိုင်းဆိုင်ခြင်းတစ်လုံးမှမပါဘူး emotion နဲ့တစ်လုံးမှမပါဘူးတည်တည်ငြိမ်ငြိမ်လေးနဲ့ပဲကျွန်တော်ဖြည့်ရှင်းသွားမယ်เนาะဒီနေ့ကအခုဒီနေ့အောင်တာเนาะဒါဒီနေ့အောင်တာပြည်သူခုနှစ်ယောက်သားသမီးတွေရဲ့အခက်ခဲတွေကို supernatural ကိစ္စနဲ့မမြင်နိုင်တဲ့ကိစ္စတွေနဲ့တွားပေးနေတဲ့အခြေအနေတစ်ခုမှာကျွန်တော်ကိုယ်တိုင်တောင်တစ်ခါတလေမှာထူးဆန်းတဲ့အရာတွေကျွန်တော်ကိုယ်တိုင်တောင်အများကြီးကြုံရတယ်ပြိတ္တတွေเนาะဒီကျွန်တော်ကိုတိုက်ခိုက်တဲ့မိမိပိုင်ကြော်ကြီးမယုံတာလည်းမပြောနဲ့ကျွန်တော်ကိုယ်တိုင်တောင်တစ်ခါတလေမှာထူးဆန်းတဲ့အရာတွေစက်သိန်းထရလောက်ကျွန်တော်ကြုံရတယ်ပြိတ္တတွေကျွန်တော်ကိုယ်တိုင်တောင်ကြုံရတယ်ပြိတ္တတွေကျွန်တော်ဓမ္မမိတ်ဆွေတွေမပြောနဲ့အောင်ကျွန်တော်ကိုယ်တိုင်တောင်ယနေ့အချိန်ထိထူးဆန်းတဲ့အရာတွေအများကြီးကြုံရတယ်အဲ့တော့မိမိပိုင်ကြော်ကြီးကိုကျွန်တော်ဘိုင်နှင်းတက်ပြီးပြောခြင်းနဲ့သူ့မိမိပိုင်ကြော်ကြီးညီလေးရေမင်းရဲ့မျက်နှာကိုအုပ်ပြီးတော့မှကိုဆိုင်ဝမ်းကကိုဆိုင်ဝမ်းရဲ့မျက်နှာကိုဖော်ပြီးတော့မှအလုံးလုံးနေတာညီလေးရဲ့ page မှာသူ့များကိုတန်ခါတော်တွေကိုတော့မင်းတိုက်ခိုက်ထားတယ်ညီလေးမိမိပိုင်ကြော်ကြီးတန်ခါတော်တွေကိုတော့မင်းတိုက်ခိုက်ထားတယ်နော်တကယ်တမ်းတန်ဃာတော်ဒီအနေနဲ့နော်မဟုတ်မမှန်တာလုံနေတယ်ပဲဆိုအောင်တော့ကိုယ့်ရဲ့အမျိုးဘာသာသာသနာကိုမင်းထိခိုက်စရာအကြောင်းမရှိဘူးနော်အခုကမင်းဘက်ကပြန်ပြီးတော့မှတန်ဃာတော်ဒီကိုတော့မင်းစော်ကားထားတယ်တန်ဃာတော်ဒီကိုတော့မင်းတိုက်ခိုက်ထားတယ်မင်းရဲ့ဘဝမှာငကားတွေနဲ့ပတ်သက်ပြီးဘလောက်မုန်းနေလဲတော့မသိဘူးမိမိပိုင်ကြော်ကြီးနော်မိမိပိုင်ကြော်ကြီးဟာသားတွေဟာသားလှုပ်ရင်းလှုပ်ရင်းနဲ့ဟာသားဘက်ကိုလှုပ်တာမျိုးမဟုတ်တော့ဘဲနဲ့အခုကလူတယောက်ရဲ့ကိုယ်တိတ်ခါကိုထိပါစော့ကားတဲ့အစ်စ်နေရောက်လာတယ်။လူတိုင်းကအထက်ရှင်ရှာနေကြတာပါညီလေးရေဒီလောကမှာ digital လောကမှာ Facebook digital လောကမှာလူတိုင်းနှီးမျိုးစုံတုံးပြီးအောင်မြင်အောင်လုပ်နေကြတာ။ညီလေးမိမိပိုင်ကြော်ကြီးညီလေးအကိုထက်မင်းငယ်မယ်။အကို40နာကတ်နေပြီအသက်ကအကိုတင်းကျင်းစွာပဲမင်းကိုပြောမယ်။တခြားနီးလန်းတဲ့အထက်ရှင်ရှာလို့ရပါတယ်ညီလေး။နော်အကိုကတရားဝင်အလုပ်လုပ်နေတာ။
崩修鬼修弄弄你了，我后补。想家都要撇皮，阿老弟谁家奥丹么家呀？我看你哩，喏，阿哥谁么收？你留嘞谁么收？喏，阿老弟嘛都要奥呢，喏，老弟要特别么？对嘛，把身呢倒数他嘞，对，叫那讲你爸妈走路，该干啥呀？喏，这差多该干啥呀？奥呢度哩哦，那叫那对嘛碰他皮嘞，喏。ตัวเองยันหนาดีตัวเองเก่าเนี่ยป้ามาสู้เลยจนเราพงทาวีเลยน้าเดียวเอาเนี่ยเนาะทีนี้น้าอู้เอาเนี่ยเนาะทีนี้น้าอู้เอาเนี่ยเนาะปีดูคนเนี่ยตาตาไม่เห็นตาสิ่งที่ไม่ตาสิ่งที่ไม่รู้มันน่ารู้มันพิบานเนี่ยละกว่าเนาะน้าเดียวเปียกเนาะมีมีไปจอจีชาวจ้าเดียวพิบิโรบาพาเจ้าเอาเราที่มันน่ารู้พิยาละเลยใช่มั้ยเนาะช่วยเลยเนาะจะมาง่ายสิแต่นะงาเก่าหน่อยลูกทาระมีอาชีพมีวิบังจอจีเนาะเนาะเข้าไปเนาะเราทีเดียวเอาหน้าพยามีขนาดสาวเอาหน้าพยามีตัดตีเนี่ยตัวละเนาะเมาไซวันสุดละก็ลงตัดตีเนี่ยลูกลูกตาเนาะตัดตีเนี่ยลูกลูกตาขนาดพยามีเนาะตัดตีเนี่ยลูกลูกตาอจุยปีไหนมาสิสุดท้องนาเลยอจุยสั่นไหนตัวละนะอจุยปีไหนมาสิลูกสุดท้องนาเลยอจุยปีไหนตัวละจุ้ยปีไหนมาสิลูกนะครับได้แชร์สุดท้องเลยจ้าอ่ะคือเวลาแม่ได้ใครแม่ดูดีกูเลยจะนอนมาแบนหูอันเป็นนี่มาแบนเนี่ยลดท่าไรป่ะมาแบนเนี่ยท่าท่าไรเบี้ยวจะน่ะเบี้ยวไปสิฮ่าฮ่าดีเซร่าดียี่จะน่ะยี่ไปสิขนาดลดท่าไรป่ะที่พิจารณาที่พิจารณาเงินตัวมาก็ลงเปลี่ยนแบนทงไหมนะเออตู้ป้าสังเกตสามาเลยเบี้ยวไปไหมเนาะตู้ป้าสังเกตสามาเลยอันที่อารามะเชิงชาวบีตองท่าละตะคุมามาเปล่าปกโกกะคายโลคายเนโลเปียวเดสกามาทีเนียมาโรยงจีดูเนไม่ยงจีดูเนหน้าป้ายกวยตัวมาเวเนาะทีเนียมาโรยงจีดูเนไม่ยงจีดูเนหน้าป้ายกวยตัวมาเวตะชู่ตะบาวะโลกิสะเนี่ยชิ้นเปียโลไม่อยากโกโกไรลุจีจีโกโกไรจ่อเผ็ดจีจีโกโกไรคันซาจีจีตะผักกูอาจารย์แม่ไม่สดซวยเนขั้นตู่อากงปั่นเสียนีลีบาเลตุยากไคหนงกะสรากะนีลีโกไดอโกเนียมาโกโกไดဝင်มีลุจิจิโกไซวันกะดีเนียดีเฉเนียวยောက်ลาโบตั่วอสันตักขันอเส้นเส้นนี่จ่อเผ็ดปีมาลาล่ะเนาะอละหัตตะโกไซวันดีเนียวยောက်ลาล่ะမဟုတ်ဘူးโกไซวันရဲ့เสียมากะနိုင်ငံจ่อเสียมายศนาณမိเมไตขานเนี่ยราวပြောเจินน่ะเนาะအမှန်တမ်းမာနကြီးတဲ့ပညာကြီးတဲ့ယရနာနတ်မိမယ်ဆရာဆရာကအဲ့တော့ဆရာသခင်အမေရဲ့စုံစုံမမှုအောက်မှာဘိုင်းကောင်းကြောက်ကြောက်ပြီးလိန်မာရင်ကြီးစွာနဲ့နေတဲ့တပည့်တယောက်အခုဒီပြဿနာဖြေရှင်းတဲ့ကိစ္စမှာလေဒီပြဿနာဖြေရှင်းတဲ့ကိစ္စမှာလေဆဲဆိုခြင်းတလုံးမမပါဘူးတည်တည်ငြိမ်ငြိမ်နဲ့ဖြေရှင်းမယ်တူပါဆက်ဆိုတော့ကိုတောင်းတာမဟုတ်ဘူးပုပ်ကိုတောင်းတာပုပ်ကိုတတ်မှတ်တာအဲ့ဒါကိုကျင်နိုင်ရင်လုံးမကျင်နိုင်ရင်မလုံးနဲ့လို့လည်းပြောထားပြီးသားဟုတ်တယ်နော်ကျင်နိုင်ရင်လုံးမကျင်နိုင်ရင်မလုံးနဲ့နော်ခန့်သူညီလေးစေတနာအဲ့ကဲတယ်ဆိုရင်လည်းစေတနာကြီးတောင်းနေကွာဘာလို့တူပါဆန်တောင်းတာလဲဆိုတော့ကျင်နိုင်ရင်လုံးမကျင်နိုင်ရင်မလုံးနဲ့ပြောထားပြီးသားကျွန်တော်ကိုဆိုင်ဝမ်းကပြောထားပြီးသားပြောထားပြီးသားတချို့ကိစ္စတွေမှာဓာတ်တိုက်နဲ့ပတ်သက်တဲ့မယုံကြည်တဲ့သူတွေကတချမ်းယုံကြည်တဲ့သူတွေကတချမ်းဒါကိုကျွန်တော်မရှင်းပြနိုင်ဘူးဒါပေမဲ့မိတ်ဆွေတို့ယုံကြည်ခြင်းနဲ့ဆိုရင်ကိုယ်တိုင်လှုပ်ကြည့်ကြည့်ပါကိုယ်တိုင်စမ်းသပ်ကြည့်ပါဒါပြောဖို့ခက်တယ်နှစ်ပိုင်းကွဲနေတယ်လောကကြီးမှာနှစ်ပိုင်းကွဲနေတယ်လက်ခံတဲ့သူရှိတယ်လက်မခံတဲ့သူရှိတယ်အ
အားလုံးကလွတ်လွတ်လပ်လပ်သွားကြတာကိုယ်စိတ်သဘောတားတိုင်းလွတ်လွတ်လပ်လပ်သွားကြတာဒါပေမဲ့လိန်ငယ်ဆိုတဲ့ခေါင်းစဉ်ကိုကျွန်တော်လာမတက်နဲ့လိန်ငယ်ဆိုတဲ့ခေါင်းစဉ်ကိုလာမတက်နဲ့ပြောရခက်တယ်ဒီတဘာဝလုံးကိစ္စတွေကပြောရခက်တယ်အဲ့ဆိုရင်ဟုတ်ပြီလာပြီ 2% မင်းဘာလို့တောင်းလဲဆိုရင်ပုဂ္ဂိုလ်တောင်းခိုင်းလို့တောင်းတာအဲ့ဒီနေရာမှာမကြေနိုင်မလုံနဲ့ရှင်းရှင်းလေးပဲလीမကြေနိုင်မလုံနဲ့လीငါ 2% မပေးနိုင်ဘူး 2% မပေးနိုင်ဘူးမကြေနိုင်မလုံနဲ့ရှင်းနေတာပဲကျမကတော့ယုံကြည်တယ်ကျမကြေနပ်တယ်ယုံကြည်လို့ကြေနပ်တဲ့သူဟာယုံကြည်လို့လာကြတော့တယ်ယုံကြည်လို့ဒဏ္ဍာန်ထိ 2% ဒဏ္ဍာန်ထိလာကြတော့တာနော်ယုံကြည်လို့လာကြတော့တယ်ယုံကြည်လို့အောင်မြင်ကြတယ်ဒါဟိုဘယ်လိုခေါ်မလဲနှစ်ဦးနှစ်ဖက်အဆင်ပြေတယ်လीအဲ့တော့ကြားတဲ့ကဘာလို့ဖင်တာဖင်ဝင်နေဝင်တာနေကြတာလဲနားမလဲလို့ရှင်းရှင်းလေးပဲနော်ကျွန်တော်ပြောတဲ့စကားမှာရှင်းရှင်းလေးပဲနော်ရှင်းရှင်းလေးပဲနော်ဒီမှာကျွန်တော်တက်တည်နေပြမယ်ဒီမှာအိမ်ထိလာလူတာဒါကိုကျွန်တော်ချင်းချောက်ပြီးတောင်းလို့ရလားဟမ်အခုလဲမက်ဆန်ဂျာမှာကျွန်တော်လာပို့တယ်နော်မက်ဆန်ဂျာမှာကျွန်တော်လာပို့တယ်ကျွန်တော်ဘန်းတော့ဘန်းထုတ်လိုက်ပါပြီဟမ်တရိပ်ထားနေတယ်တနက်နေ့ပြတ်တက်ခံရမယ်လေကျွန်တော်ချင်းချောက်ခံရတယ်ကျွန်တော်ဘာပြစ်တယ်များလုံးမိနေလို့လေကျွန်တော်ပြိတ်တက်တယ်ကျွန်တော်ဖန်နေဟမ်ကျွန်တော်တနက်နေ့ပြတ်တက်မယ်လို့တော့ကျွန်တော်ချင်းချောက်ခံရတယ်ဘာပြစ်မှကျွန်တော်လုံးမိနေလို့လေကျွန်တော်ဘာအမှားပြလုံးမိနေလို့လေပေးစာလိုအပ်ပြီအချိန်ကအခန်းကဏ္ဍကြာလာပြီဟမ်အဲ့တော့ကျွန်တော်တနက်နေ့တော့ပြတ်တက်မယ်လို့ချင်းချောက်တဲ့တယောက်အကောင့်တူနဲ့ဝင်လာတယ်။ဒီမှာကျွန်တော်အောင်ခဲ့တဲ့လူပေါင်းထောင်ချီအောင်ကျွန်တော်သာသနာပြုပေးခဲ့တာတွေကကျွန်တော်လုပ်ပေးခဲ့တဲ့ကောင်းရမွန်ရာတွေကဘယ်ရောက်သွားပြီလဲခင်ဗျ။ဒီမိမိပိုင်ကြော်ကြီးတိုက်ခိုက်လိုက်တဲ့တိုက်ခိုက်မှုကကျွန်တော်ကိုမကောင်းတဲ့အရာဂျန်လိုင်းထားပြီးတိုက်ခိုက်လိုက်တယ်။ကျွန်တော်ကောင်းတာတွေကိုရောဒီမိမိပိုင်ကြော်ကြီးကပြောပေးသလား။ကျွန်တော်ကောင်းတာတွေအများကြီးလုပ်နေတာတွေရှိတယ်။ဒီကနေ့ဆိုကျွန်တော်မြောက်တွေသွားလှူတယ်။ဟုတ်လား။ကျွန်တော်မြောက်ကလေးတွေဒါနသွားလုပ်တယ်နော်။ဒီမှာအိမ်မှာနော်တိုက်ခမ်းရောင်းလိုက်လို့အောင်မြင်သွားလို့မိမလောက်တူဟာကျွန်တော်ကိုပြောတယ်။နောက်ဒီမှာကြောကြောပိုင်းပဲပြတာဘာမှမဖြစ်ဘူးရတယ်သူတို့ခွင့်ပြုထားတယ်သူတို့ခွင့်ပြုချက်ကျွန်တော်ရမှာလွှင့်တာ။နော်။မိမလောက်တူဟာမယုံဘူးတဲ့ပေါ်တင်ပြောတယ်။ဒီကဏ္ဍမှာမိမလောက်တူဟာမယုံဘူးတဲ့ဒါပေမဲ့ကျွန်မစမ်းကြည့်လိုက်တယ်တဲ့။စမ်းကြည့်ပြီးတော့ခုနှစ်ရက်အတွင်းကျွန်မအောင်သွားတဲ့အတွက်ကျွန်မဂရိအတိုင်း 2% လာကြတော့တာတဲ့။ကျွန်တော်လိန်တာပါလား။ယုံကြည်ရင်လို့မယုံကြည်ရင်မလုပ်နဲ့။ရိုးရှင်းနေရိုးရိုးနေပဲတဘာဝလုံးနေပါနေတယ်ကျွန်တော်ဖြည့်ရှင်းတဲ့အထဲမှာပြိတ္တတ်တွေတဘာဝလုံးနေပါနေတယ်တဘာဝလုံးနေပါနေတဲ့အတွက်ကိုဆိုင်ဝမ်ကစမ်းတက်ကြည့်ပါကျွန်တော်ခုနှစ်ရက်သားသမီးတွေကိုအများနဲ့ပြောတယ်စမ်းတက်ကြည့်ပါကျွန်တော်တိုက်ခိုက်ခံနေရတဲ့အတွက်ကျွန်တော်စိတ်ကိုလျှော့ထားတယ်တမာတိတီတီငင်ငင်နဲ့ကျွန်တော်ခုဖြည့်ရှင်းပေးတယ်ဒေါသလည်းမထွက်ဘူးဆဲဆိုတာလည်းမပါဘူးတီတီငင်ငင်နဲ့ကျွန်တော်ဖြည့်ရှင်းပေးတယ်ဒီမှာကျွန်တော်တက်တည်နေနဲ့သွားနေတာလေပြိတ္တတ်တွေဘလို့ညင်းမလဲဘလို့ညင်းမလဲဒီလင်မယားမြောက်ကိုကျွန်တော်တနက်နဲ့ချင်းချောက်လို့ရလားတက်တည်တယ်နော်ဒဏ္ဍာန်ကိုလာလူနေတဲ့တက်တည်တယ်နော်ပြိတ္တဘလို့ပြောမလဲအဲ့ဒါကျွန်တော်ကိုယ်တိုင်တခါတလေထူးဆန်းတာတွေဂျုံရတယ်ဆိုဘလို့ပြောမလဲလူဆိုတာပြောမယုံဂျုံမှုမှသိတာလीကိုယ်တိုင်ဂျုံမှလက်ခံတာလीအဲ့တော့ကိုဆိုင်ဝမ်းကလည်းဆရာဆိုင်ဝမ်းကလည်းသာသနာပြုပုဂ္ဂိုလ်ဆရာဆိုင်ဝမ်းကလည်းတက်တည်နေတဲ့ခွာတွားပေးနေတယ်လူတွေလက်ခံလာအောင်တိတ်ပံကြီးကြသွားပေးနေတယ်ကိုတိုင်ကလည်းအဲ့တော့ဒီအိမ်ချမ်းမြေ 2% ယူတဲ့ကိစ္စမှာကိုကျင်နဲ့ရင်လုံမကျင်နဲ့ရင်မလုံနဲ့နှစ်ဦးနှစ်ဖက်အဆင်ပြေတယ်ကွယ်အဲ့တော့ဂျားရဲကဘာလို့ဖင်ဝင်တာကြတာလဲကျွန်တော်နားမလည်လို့ဂျားရဲကဘာလို့ဝင်တာကြတာလဲနှစ်ဦးနှစ်ဖက်အဆင်ပြေတယ်ဒီမှာဒါဒီတူဦးတည်းမဟုတ်ဘူးအောင်သွားတာအများကြီးပဲအဲ့တော့မိမိဖွင့်ပြအောင်မှာကြော်ကြီးတိုက်ခိုက်ထားတဲ့ဗီဒီယိုဖွင့်ပြအောင်မှာဖွင့်ပြအောင်ပါသူဘလောက်တောင်ငကားတွေမုံနေလဲတော့ကျွန်တော်မသိဘူးဘယ်ဘဝကပထမ်းဆက်ကြောင့်ငကားတွေကိုကြော်ကြီးကတအားမုံနေလဲတော့မသိဘူးသူ့ post မှာငကားတွေကိုတိုက်ခိုက်ထားတဲ့ post တွေအများကြီးပဲကျွန်တော်ကလက်တွေ့တမှာတိတ်ပန်တမှာပြန်ဖြည့်ရှင်းတယ်เนาะတွေ့လားเนาะဒီမှာတယောက်ကဝင်းရံနေတယ်เนาะဆရာရှိလာပြီးကလေးကတဲ့အလုပ်တွေအဆင်ပြေလာတယ်တဲ့တွေ့တယ်နော်ကြော်ကြီးတွေ့တယ်နော်ပြိတ္တတ်တွေကဒီမှာအခိုင်မာနော်လူပေါင်းထောင်ချီပြီးသာသနာပြုထားတာဒီလိုတိုက်ခိုက်မှုတွေကိုသိတဲ့အတွက်ရေမြင့်ရင်ကြာတင့်လာမယ်နော်ကြာပန်းလေးကမြင့်လာလို့ရှိရင်အတိုက်ခိုက်တွေဝင်လာတော့မယ်ဆိုတာကျွန်တော်မောင်ဆိုင်ဝမ်သိတဲ့အတွက်ကျွန်တော်တက်တည်နေထားတာဒီမှာအောင်တဲ့သူတွေရဲ့နော်ကျွန်တော်ဖွင့်ပြလို့မရဘူးန
เนาะพ่นเนาะพ่นปะไล่มั้ยอวยอ่ะพ่นปะไล่มั้ยเรคคอร์ดอยู่ตัวมาซูโลเนาะဒီမှာအောင်နေသူတွေစည်ရင်းနေအကုန်ရှိတယ်အကုန်ရှိတယ်အကုန်ရှိတယ်ဒီမှာဖုန်းနေလိပ်စာတွေတတ်တေတွေနဲ့ကျွန်တော်အတိကျသွားတာလေလူပေါင်းထောင်ရှိတယ်ခင်ဗျပြိတ္တတို့လူပေါင်းထောင်နဲ့ချီတယ်နော်တဦးနှစ်ဦးတည်းမဟုတ်ဘူးနော်အောင်မြင်တဲ့သူပေါင်းထောင်ချီတယ်နော်တနိုင်ငံလုံးအတိုင်းတာတကပါလုံးအတိုင်းတာနော်အဲ့တော့ငောက်မီးမောင်းလေးတစ်ချက်ထိုးပြပြီနော်ပြီးတော့ဒဏ္ဍာန်းကိုလာလူထားတဲ့လူပေါင်းတွေလေပိုစတာတွေပြမယ်ကျွန်တော်ပြမယ်ပြိတ္တတို့ကြည်ပါတက်တည်နေပြမယ်နော်ကျွန်တော်မောင်ဆိုင်ဝိုင်းကတက်တည်နေသွားတာမီးလေးတစ်ချက်ရွှေ့ခဲ့ပြီပါဩရတယ်ဒါဖွင့်လိုက်မယ်ခဏလေးမီးကပြတ်နေလို့မျိုးတို့ကြီးခဏလေးနော်အဲရလေနော်ကျွန်တော်ပြမယ်နော်ဒီမှာဒီမှာတိမ့်တရာအောင်ထားတာတိမ့်တရာအောင်ထားတာဟုတ်ကဲ့လီအားရင်ဆရာတမမိတ်ဆွေလေးဆရာကျေးဇူးတင်ပါဆရာအကြီးကျယ်တိုက်ခိုက်ခံနေရလို့လိန်စားနေတယ်ဆိုပြီးအကြီးကျယ်တိုက်ခိုက်ခံနေရလို့ဒီမှာအမျိုးတို့ပြိတ္တတို့ကြည်ပါတနိုင်ငံလုံးကပြည်သူတွေကြည်ပြီးပါဒီမှာတိမ့်တရာလှူထားတယ်ကျွန်တော်တက်တည်နေနဲ့ချပြမယ်နော်ကျွန်တော်ကိုဆိုင်ဝံရင်ကျေးပြူငါစွာနဲ့တတိုင်းတပြည်လုံးကကြည်နေတဲ့ပြိတ္တတွေကိုရင်ကျေးပြူငါစွာနဲ့ကျွန်တော်ရှင်းပြပေးမယ်ဟုတ်ပြီနော်ရှင်းပြပေးမယ်နော်ဒီမှာတိမ့်တရာလှူထားတယ်မှတ်တမ်းနေနော်ဒီလူကြီးတွေဟာတနက်ထောက်ပြီးကျွန်တော်ချိန်ချောက်လို့ရလားကျွန်တော်ကိုအကောင့်တုနဲ့လာပြီးတတိထားနေတယ်တနက်နဲ့ပြစ်တတ်မယ်ဆိုကျွန်တော်ချိန်ချောက်သွားတယ်ဟောဟိုဖုန်းပေးပါဟိုဖုန်းထဲမှာငါ screen shot ရိုက်ထားတယ်ဟိုဖုန်းယူခဲလိုက်ကျွန်တော်ကိုချိန်ချောက်သွားတယ်အကောင့်တုနဲ့ချိန်ချောက်သွားတယ်တတိထားနေပါလေတနက်နဲ့ပြစ်တတ်မယ်တဲ့ကျွန်တော်ကိုချိန်ချောက်သွားတယ်ကျွန်တော်ဘာများလုပ်နေလို့လဲကျွန်တော်ဘာများအပြစ်လုပ်နေလို့လဲကျွန်တော်အေးအေးဆေးဆေးနေတယ်လေဘယ်ထဲမှာလဲကျွန်တော်ဝယ်မပါဘူးကျွန်တော်အေးအေးဆေးဆေးသာသနာပြုနေတယ်လေဘာလို့များကျွန်တော်အဲ့လိုချင်းချောက်တာလဲတန်းတန်းနဲ့ပြတ်တတ်မယ်ဆိုပြီးကျွန်တော်ချင်းချောက်သွားတယ်เนาะကျွန်တော် screen shot ပြမယ်ကျွန်တော်ချင်းချောက်သွားတယ် screen shot ကျွန်တော်ပြမယ်เนาะဒီမှာအားလုံးမကြည့်ကြပါမျိုးတို့ကျွန်တော်တန်းတန်းနဲ့ဒီမှာเนาะဟောတစ်ချက်ကင်ပြီးပါရရဒီမှာပဲလုပ်လိုက်တော့ဒီမှာဒီမှာပါတွေ့တယ်နော်မျိုးတို့တွေ့တယ်နော်တတိနဲ့နေတယ်ကျွန်တော်လာချင်းချောက်တယ်ဆရာအတွက်လက်ဆောင်ပို့ပေးခြင်းလို့ပါတတိနဲ့နေဆိုပြီးလာချင်းချောက်တယ်နော်ဒီမှာအကောင့်တူနဲ့အဲ့တော့ဒီမှာအကောင့်တူရဲ့ပုံဒါအကောင့်တူရဲ့ပုံကျွန်တော်လာချင်းချောက်တယ်တနက်နဲ့ပြတ်တတ်မယ်ဆိုပြီးလာချင်းချောက်တယ်ကျွန်တော်ဘာများအပြည့်လုံနေလို့လဲကျွန်တော်ပြိတ္တတည်ရောဓမ္မမိတ်ဆွေတွေကျွန်တော်ပြိတ္တတည်ရောကျွန်တော်ဘာများအပြစ်လုပ်နေလို့လဲကျွန်တော်တနက်နဲ့ပြတ်တတ်မယ်လို့ချင်းချောက်ချင်းချောက်ရလာအောင်ကျွန်တော်ဘာများအပြစ်လုပ်နေလို့လဲဘာများအပြစ်လုပ်နေလို့လဲကျွန်တော်ဒလတ်ခွန်ရဲ့သားသမီးတွေကိုပြေလည်အောင်စီးပွားရေးတွေအဆင်ပြေအောင်အခက်ခဲတွေပြေလည်ကြအောင်ကျွန်တော်ဒလောက်ဒီသာသနာပြုပေးနေတယ်မပြောပြလို့မရတဲ့သဘာဝလုံးကိစ္စတွေနဲ့ကျွန်တော်ရှင်းဆောင်ရွက်ပေးနေတယ်တချို့ကိစ္စတွေကဟုတ်စုမြတ်ထွေးလေးကျေးဇူးရမ်းတင်ပါလေကျေးဇူးရမ်းတင်ပါလေတကယ်လို့ရောင်းထွက်လို့တူးရတူးပါဆက်မပေးဘူးဆိုလဲကျွန်တော်လည်းပဲညစ်နေတာမဟုတ်ဘူးလေလည်းပဲညစ်နေတာမဟုတ်ဘူးလေတဘာဝနုံနေပါနေတယ်တဘာဝနုံနေပါနေတော့အဲ့တဘာဝနုံဆိုရဲလက်ဆုပ်လက်ကင်ပြလို့မရတဲ့အရာကိုကျွန်တော်ကတက်တည်ထူဖို့အတွက်ကျွန်တော်အများကြီးစူးစမ်းနေရတာကျွန်တော်ခက်ခဲတယ်နော်ကျွန်တော်အရန်ခက်ခဲတယ်ဟုတ်ပြီနော်နှကားမင်းနဲ့နှကားမယ်တော်ဟာတူးပါဆန်တတ်မှတ်လိုက်တယ်နော်တတ်မှတ်လိုက်တယ်ပြိတ္တတို့လက်တွေ့ကြကြပြောရမယ်ဆိုရင်ကွာငကားမင်းနဲ့ငကားမေတော်ကကျွန်တော်တို့တူပါဆန်တတ်မှတ်လိုက်တယ်ဒါပေမဲ့ဒါကတဘာဝတုံကိစ္စတွေပါနေတဲ့အတွက်เนาะတချို့ကိစ္စတွေမှာပေါ်ပြလို့မရတဲ့အကြောင်းအရာတွေပါနေတယ်လူတိုင်းလဲယုံကြည်မှယုံမယ်လူတိုင်းလဲလက်ခံခြင်းမှလက်ခံမယ်လေလိုပေါ့ကွာကျွန်တော်တို့အောက်ဆီဂျင်လိုပေါ့အောက်ဆီဂျင်ရှိတယ်ဒါပေမဲ့ကင်လို့မရဘူးဒီလိုပဲဒီလိုစူပါနက်ချရယ်ကိစ္စတွေဟာလေရှိတယ်ပေါ်ပြလို့မရအောင်ဒါပေမဲ့ကျွန်တော်မောင်ဆိုင်ဝမ်အတက်နိုင်ဆုံးစ조사ပြီးကျွန်တော်တက်တည်ထူပြပေးနေတယ်ကျွန်တော်တက်တည်ထူပြပေးနေတယ်ရအောင်တက်တည်နဲ့တွားပေးနေတယ်ပြီးတော့ထောင်ချီဗျာလူပေါင်းထောင်ချီအောင်နေကြတာတအူးနှစ်ဦးတည်းအောင်လို့ကျွန်တော်လိမ့်နေဆိုရင်ထားလိုက်ပါပြိတ္တတို့နော်ပြန်ဖွင့်ပေးတအူးနှစ်ဦးတည်းအောင်လို့ပေါ့နော်တအူးနှစ်ဦးတည်းအောင်လို့ဆိုရင်ထားလိုက်တော့လူပေါင်းထောင်ချီအောင်နေတာလေဗျာဘာကြောင့်မိမိပိုင်ကြော်ကြီးကအဲ့လောက်ကြီးမုံရတာလဲကျွန်တော်ဘာလို့အဲ့လောက်မုံရတာလဲ
你连咪咪班教伊，教伊把路阿拉蒙啊啦嘞。明年过三万年，明年加嘛嘞，把阿牛爸们死哟。阿拉第六季的啊，等咱草皮青草路亚啦，对吗？大理啊，等咱草皮青草路亚啦，大理啊，要记牢，变大理啊，等咱草皮青草路亚啦，大理啊。不要记吧，不要记吧，教育明明那么的你来，过三万高难弄你那里，免疫力，过三万八杠里高难弄你那里，免疫力把弄个免那里，比如多巴山干啥嘛嘞？大概奥诺嘞，白人嘛白人啊，阿里奥内个个心里也看他，叫他们表布，白人白嘛白人的，路径在哪路？他看来表来没喏？那个阿对他奥诺人路径在哪路？他们都把山背下没出来个，不过他们的，他个他把万隆给啥？叫他们表表的不？他说表开呢，但叫他们表完了。他们没背进没水呢，压的叫他们爸妈没表，没背过来爸妈没表。背进来背，没背进来呢，给啥没修？喏，给啥没修？他们不过呢，他说安端呢，都呢不过加马罗，过过先保他罗，好了。大概给骗不啦？是万一什么必然的骗不啦？他跑遍路没压的，压的瓜他的压的啦。啊，他过三万个，但那时候得地里呢，路边里啦，过三万个，他们把路搞么面哪里？你来交易，秘密班交易，把路搞么面哪里？过三万哦，没那过三万的嘞，把人牛妈妈修，把身体吧踢开哪里？哦，啊，但线路线路漏你啦，路三万咋开呀？俺路漏你啦，说他哪来的？他们路条也八十年五百，踢开哪来？嚯啊！你要身边比哪位的？家里要把路片为哪家哪来？阿龙啊！啊，库那个嘞，都大叔嘞，你来钓在哪来？八江都把山修了嘞，仙山嘛嘞，没多阿那仙山山，啊，把仙山嘛嘞，八江都把山修了嘞，仙山嘛嘞，嘿。北京没北京的，他拉他的路白搞，他拉的路白搞，过夜医院接的，过年打的米的都看样你的，比度的过年打的米的，这到比度的都看样你的，过镇内呢八的米的呢，过偏酸北京的，过过年北京的，他蛮干到这啥呗，路旁掏那起来，后面你家的，阿娘阿姨的，过楼开的古多的，阿娘阿姨的，高哪里楼开大家的，交易把路再来再来，他们没标配哪里。我上完碰一张的嘛，可好给他的？碰一张的嘛，输给他的；单阿罗的输给他的；等三七鱼输给他的，交易表里，阿拉家交易表都没表他的。好的，顺便推阿拉表现呐，阿拉表现呐。没表现，啥个呀？没阿内呀的，跟啥没修？阿对，带开单哦，阿季节带开单哦。这家呢，叫那来外的苦到养你呗，叫那季节，皮皮胶等胶呢是啥路呗？啊，老狗啊，老呢丢的，丢昂老的丢来嘛，啊，打开说了是的，爸妈没打开看路线，爸妈没好得路呗，啊，打开看你养皮说，这苦苦到养天你皮说，这家呢，快点皮皮胶等，干嘛皮皮胶给的是啥？喏，对嘛，得地的，对嘛，得地的，阿妈罗扫墓了，地产昂了。对嘛，谁在那呢？拉路娃的，他哪里拉路娃的？他的呀，不露表么嘞？不认得的，不露表家么嘞？不露表家么嘞？啊？刚才些多都拉路了喏，多都拉路了喏，不认得的他不露表家么嘞？这干啥时候不露表家么嘞？这那领导罢了，你来秘密派交易，你来秘密派交易，我骗什么喏？我上回骗什么喏？他说给都给一个新过来拉路的零年路标路亚啦。对吗？昂路都拉路的。他零年啦。他昂路也零年啦，这能得地呢表的喏。单独比他不能得地，这能得地呢表的喏。啊那零年啦。他路也零路亚啦。没皮皮叫等于表的是啥呀？啊，老古啊，老年猪啊，老点卤蛋嘛，老点泡点卤蛋嘛，大开心的。啊，老当家的喏，爱吃咖喱呀，那就翻撇点转。啊，老古老年猪啊，老点卤蛋嘛，老点泡点卤蛋嘛，大开心啊，是的。
ဘာမှအတိုက်ခိုက်မခံရလို့ရှိရင်ဘာမှမဟုတ်သေးလို့ပဲရေးရဲလဲလဲတိုက်ခိုက်ခံရပြီဆိုရင်အဲ့ဒီလူအရာထင်လို့ပဲဆိုတော့ကျွန်တော်ဂုဏ်ယူတယ်ကြော်ကြီးအကြီးကျယ်တိုက်ခိုက်တဲ့အတွက်ကျွန်တော်ဂုဏ်ယူတယ်ကျန်တဲ့ဂျားလေးရလူတွေရပါဟမ်စွန်ကြီးဝိုင်းလောင်းကြတာဘာမှမသိညာမှမသိဘူးမသိဘာမသိစွန်ကြီးဝိုင်းလောင်းမှုချောင်းနေတာအားလုံးကဟာခွက်ကိုစောင့်ကြည့်နေတာကျွန်တော်ဘယ်နေရာမှာဟာမလဲကျွန်တော်ဘယ်နေရာမှာဟာမလဲကျွန်တော်ရဲ့ဟာခွက်ကိုစောင့်ကြည့်ပြီးစော်ဖို့ချောင်းနေကြတာဆရာပြောတာမှန်တယ်ကိုပါလဲဆိုတာပြဖို့လိုတယ်ဆိုလို့ညီမလာဦးပြန်ရောက်တော့တထေးအကြီးနဲ့စကားပြောလိုက်တာအခုတော့အားလုံးအဆင်ပြေသွားတယ်ဆရာကျေးဇူးပါချစ်ရင်ကျေးဇူးအရင်တက်ပါတယ်အဲ့ဒါပြောချင်တာလေဆရာပြောချင်တာเนาะဒီမှာเนาะဒီမှာเนาะအောင်နေသူတွေပြိတ္တတ်တို့ဒီမှာကြည်ပါဒါလေးဆိုချင်းချောက်လို့ရလားသူတို့ကိုယ်တိုင်လာတာလေပြိတ္တတ်သူတို့ကိုယ်တိုင်လာတာလေဒါကျွန်တော်ချင်းချောက်ပြီးတောင်းလို့ရလားပြည်သူအပေါ်မှာချင်းချောက်ပြီးတောင်းလို့ရလားကျွန်တော်ဘက်ကထိထိမိမိကျွန်တော်ပြန်ဖြေရှင်းပြီเนาะပြိတ္တတ်တို့ပြောကြပါဦးဘယ်လိုပြောမလဲကျွန်တော်ဘက်ကတတ်တည်တည်နဲ့အတိအကျเนาะအမှုဆန်စွာအမှုဆန်စွာကျွန်တော်တသက်တည်နေတိတိကျကျကျွန်တော်ပြန်ဖြည့်ရှင်းပြီနော်ဘယ်လိုလုပ်မလဲကြော်ကြီးဘယ်လိုလုပ်မလဲညီလေးကြော်ကြီးအကိုမိုက်မရိုင်းဘူးနော်တလုံးမအကိုမိုက်မရိုင်းဘူးညီကလေးကြော်ကြီးဘယ်လိုမင်းဘယ်လိုဖြည့်ရှင်းမလဲငါတသက်တည်နေပြပြီမင်းဘယ်လိုဖြည့်ရှင်းမလဲမင်းဘုရားဘာသာဆိုမင်းစိတ်ကောင်းထားစမ်းပါညီလေးရာစိတ်ကောင်းထားပါဟမ်နော်ဒီမှာနော်ဒီမှာဟမ်ဓာရီကဘာလို့အောင်တာလဲတဘာဝလွန်နေလीဓာရီကဟမ်ဓာရီကတဘာဝလွန်နေလीဒါချင်းချောက်လို့ရလားဒါငွေညစ်လို့ရလားဒါငွေညစ်လို့ရလားဟမ်ဒီမှာဒါငွေညစ်လို့ရလားပြောပါဦးဒါရီကငွေညစ်လို့ရလားပြိတ္တတို့ကျွန်တော်မေးတာဖြေပါအောင်ဒါရီကငွေညစ်လို့ရလားလိန်လို့ရလားဒါရီကတကယ်အောင်လို့လာတာကိုဒါငွေညစ်လို့ရလားပြိတ္တတွေဒါကိုဖြေပေးပါအောင်ဒီတက်တွေကိုဖြေပေးပါအောင်ဟမ်ကျွန်တော်ကိုယ်တိုင်ကဲရဲကဲရှင်ကိုယ်တိုင်တောင်ထူဆန်းရတဲ့အရာတွေကျွန်တော်ဆိုင်ဝဲကိုယ်တိုင်တောင်တခါတလေမှာအရန်ထူဆန်းတဲ့အရာတွေကြုံရတဲ့တကာလမှာအဲ့ဒါဒီပြိတ္တတို့ဘလို့ဖြေရှင်းမလဲကျွန်တော်တက်တည်နေပြနေတယ်နော်ကျွန်တော်တက်တည်နေပြနေတယ်နော်ကျွန်တော်လိန်ထားတာတခုမှမပါဘူးနော်အဲ့တော့ဒီမှာ USA ကလှူတာဟမ်ဒီမှာအမေရိကကလှူတာဒီမှာပြိတ္တတို့ဒါရင်ဆိုရင်ဘလို့လုပ်မလဲဒါလိန်တာလားဟမ်အမေရိကကနေလှူတာရွှေတစ်ချက်သားအောင်လို့လှူတာဂရိအတိုင်းသူတို့ပေးထားတဲ့ဂရိအတိုင်းပရိသတ်တို့ပြောပါအောင်ကျွန်တော်မေးတာတွေပြောပါအောင်ပရိသတ်တို့ဒါဘယ်လိုဖြေရှင်းမလဲပရိသတ်တို့ရေကျွန်တော်ပြောပါအောင်ပြောချပါအောင်တတိနဲ့ပြန်ဖြေရှင်းတယ်နော်ညီကလေးမိမိပိုင်းကြော်ကြီးလာမှာနော်လာအောင်ပါမမြင်နိုင်တဲ့အရာတွေလောကကြီးမှာအများကြီးရှိတယ်လေကျွန်တော်တို့ပရိသတ်တို့မမြင်နိုင်တဲ့အရာတွေမမြင်ရတဲ့အရာတွေလောကကြီးမှာအများကြီးရှိတယ်လက်ဆုပ်လက်ကင်ချပြလို့မရဘူးရှိတော့ရှိတယ်လက်ဆုပ်လက်ကင်တက်တည်နေပြောလို့မရတဲ့အရာတွေလောကကြီးမှာအများကြီးရှိတယ်လေဘာကြောင့်လူတယောက်တက်လာတာကိုတိုက်ခိုက်ချင်တာလဲဘာကြောင့်လူတယောက်အောင်မြင်လာတာကိုဘလိန်ချင်တာလဲဘာကြောင့်ရွှန်ရှာဆက်ဆုပ်ချင်တာလဲဘာကြောင့်အတိမတ်မပြုတ်ချင်တာလဲလူတယောက်ရဲ့စူးစမ်းမှုလူတယောက်ရဲ့အောင်မြင်မှုလူတယောက်ရဲ့ပါရမီလူတယောက်ရဲ့ကံလူတယောက်ရဲ့စံဘာလို့အတိမတ်မပြုတ်ချင်တာလဲငါတို့နိုင်ငံတချို့တချို့သောမြန်မာတွေကဘာလို့အဲ့လောက်အစိတ်ကြအောက်တန်းကြတာလဲလူတယောက်ကိုဘာလို့အပြစ်ဝိုင်းပြောချင်တာလဲအဲ့ဒီလူတယောက်ဖြူစင်စွာယက်တီနေတဲ့ဘဝတစ်ခုကိုဘာလို့အပြစ်ဝိုင်းပြောချင်တာလဲဘာလို့အပြစ်ရှာချင်တာလဲဘာလို့ကောင်းတဲ့အကွက်ကလေးတွေမတွေးပေးနိုင်တာလဲကျွန်တော်တို့မြန်မာလူမျိုးတချို့သောစိတ်ဓာတ်တွေကဖြူစင်ရိုးသားစွာတက်လာတဲ့ဘဝတစ်ခုကိုဘာလို့ရိုက်ချချင်တာလဲနော်အဲ့အောင်မြင်မှုတွေကဘာတွေလဲဒီတဘာဝတော့ဆက်ဆံအောင်မြင်မှုတွေကဘာတွေလဲပြိတ္တတို့ပြည်သူတွေဖြေပါအောင်ဗျာဖြေကြပါအောင်ကျွန်တော်လိန်စားနေတယ်ဆိုဖြေကြပါအောင်နော်ဒီလက်ဆုပ်လက်ကင်တွေကဘာတွေလဲပြိတ္တတွေဟမ်ကြော်ကြီးညီလေးမိမိပိုင်ကြော်ကြီးအကိုတိုက်ခိုက်တဲ့မိမိပိုင်ကြော်ကြီးလောကမှာမသိနိုင်တဲ့အရာတွေမမြင်နိုင်တဲ့အရာတွေအများကြီးနော်လောကမှာမမြင်နိုင်တဲ့အရာတွေကျွန်တော်ကိုယ်တိုင်တောင်အံ့ဩရတဲ့အရာတွေအများကြီးတော့
ကျေးဇူးတင်ပါတယ်လီအာရန်เนาะပြီးတော့ပြိတ္တတွေကျွန်တော်ပြောပြမယ်တစ်ချက်မင်းဖွင့်ပြီးဒီမင်းပိတ်လိုက်ပြိတ္တတွေကျွန်တော်ကိုဆိုင်ဝမ်ပြိတ္တတွေမင်္ဂလာပါကျွန်တော်ဖြည့်ရှင်းနေတယ်เนาะကျွန်တော်တူပါဆန်တောင်းတဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်ဖြည့်ရှင်းပေးနေတယ်เนาะကျွန်တော်ဟာအားလုံးချပြမယ်ကျွန်တော်ဒီထန်နိုင်ကြီးဖြစ်လာတာဒီထန်နိုင်ကြီးဖြစ်လာတာကျွန်တော်ရဲ့အကျိုးတရားအကြောင်းတရားတွေကြောင့်ဖြစ်လာတာပြိတ္တတို့ကျွန်တော်လှုပ်ယူထားတာမဟုတ်ဘူးအကုန်လုံးလာလူထားတာဒါတွေအကုန်လုံးဒီထန်နန်းတော်ကြီးတစ်ခုလုံးလာလူထားတာပြိတ္တတို့အဲ့ဒါဘယ်လိုလုပ်မလဲဒီအချိန်မှာဒါဖြစ်ရမယ်ဆိုရယ်ကန်ဆာတာပါလာတယ်ကျွန်တော်မှာကျွန်တော်ပြေးလို့မရဘူးပြိတ္တတွေကျွန်တော်ပြေးလို့မရဘူးဒီဟာပစ္စည်းတွေရှိတဲ့မြတ်3600ဘူးလောက်ရှိတဲ့ဒီတက်ခိုင်းအကုန်လုံးဒီအကုန်လုံးသူ့အချိုးတရားအကြောင်းကြားနဲ့လာလူကြတာလာလူကြတာကျွန်တော်အလူလည်းမခံဘူးလာလူကြတာဆရာကျမလူခြင်းနဲ့ကျွန်တော်လူခြင်းနဲ့အများကြီးပဲလာလူကြတာကျွန်တော်ဖြစ်ချိန်တန်လာတာလေလူတယောက်ရဲ့ဖြစ်ချိန်တန်လာတဲ့ကန့်ကျမကိုဘာကြောင့်ပလိန်ကြတာလဲဘာကြောင့်တိုက်ခိုက်ချင်ကြတာလဲဘာကြောင့်ရိုက်ချချင်ကြတာလဲကရုနိုင်ငံကတချို့တချို့သောစိတ်ဓာတ်တွေကဘာလို့လူတယောက်အညွတ်တလူလူနဲ့တက်လာတာဘာလို့အညွတ်ချိုးကျင်ရတာလဲတိတ်ဝမ်းနေစရာကောင်းတဲ့စိတ်ဓာတ်တွေပါလားတူပါဆက်တောင်းနေမမြင်နိုင်တဲ့အရာတွေနဲ့ပုပ်ကိုတောင်းတာလေကိုတောင်းတာမဟုတ်ဘူးပြီးတော့အဲ့ဒီရလာတဲ့ပတ်စံလည်းပုပ်ကိုအတွက်ပဲလှူတယ်သာသနာအတွက်လှူတယ်ကျွန်တော်အခု40ကျောင်းဆောင်ကြီးအခုကျွန်တော်အလူခံနေတယ်အဲ့ဒါတွေတိတလားဟမ်ပင်တိုင်းတစ်ချက်ဖြန့်ပေးပါလားအေးကြောင့်နဲ့နှစ်ယောက်အတူတူဖြန့်လိုက်ကင်ပြီးတော့အရေးကြီးလို့40ကျောင်းဆောင်ကြီးအတွက်40ကျောင်းဆောင်ကြီးအတွက်အခုကျွန်တော်တာသနာတာဝန်ထမ်းဆောင်နေတယ်တန်လင်ကတဲလက်ဆစေကြီးအတွက်ကျွန်တော်တာဝန်ထမ်းဆောင်နေတယ်မိမိပိုင်းကြော်ကြီးအဲ့ဒါတွေသိသလားကျွန်တော်အလူတွေခံပေးတယ်40ကျောင်းဆောင်ကြီးအတွက်ကျွန်တော်အလူတွေခံပေးတယ်ပြောပေးတယ်အမြုပ်ထွက်အောင်ကျွန်တော်ပြောပေးတယ်ဒီမှာဗနိုင်းနေထုတ်ပေးတယ်အဲ့ဒါတွေတိကြသလားဘာကြောင့်လူတယောက်အညွတ်တလူလူနဲ့တက်လာတော့ရိုက်ချချင်တာလဲငါတို့တိုင်းပြည်ကတချို့တချို့သောလူတွေကဒီမှာ40ကျောင်းဆောင်ကျွန်တော်တက်တည်နေရှင်းနေပြီနော်ပြိတ္တတွေကျွန်တော်တက်တည်နေရှင်းနေပြီနော်ကျွန်တော်လှုပ်နေတာကောင်းတာတွေလှုပ်နေအများကြီးလေဘာလို့မမြင်တာလဲမိတ်ဆွေတို့ဘာလို့မမြင်ပေးကြတာလဲဒီ40ကျောင်းဆောင်ကြီးတို့ကျွန်တော်တာဝန်ထမ်းဆောင်ပေးနေတာကျွန်တော်ကောင်းတာတွေလှုပ်ပေးနေတာဟဲ့တန်လင်ရစေဒီစေဒီတယ်လက်ဆစေဒီကျွန်တော်အလူခံပေးနေတယ်တယ်လက်ဆာဖြစ်နေတဲ့အတွက်အလူခံပေးနေတယ်40ကျောင်းဆောင်ကြီးအတွက်ကျွန်တော်အလူခံပေးနေတယ်စမ်းရီအေးမဟာစီကျောင်းတိုက်နော်အရှိတကုံမြို့နယ်မှာရှိတယ်အာဟုတ်ပါတကုံစိတ်ကမ်းမြို့နယ်မှာရှိတယ်စမ်းရီအေးသာသနာပြုမဟာစီကျောင်းတိုက်မဟာစီအုပ်စုနော်မဟာစီအုပ်စုကကျောင်းတိုက်ကျွန်တော်ကျောင်းတခါလုပ်ပေးနေတယ်ကျွန်တော်တာဝန်ယူပေးနေတယ်အဲ့ဒါလေးကြတော့ပြည်သူတွေမသိကြဘူးလားကျွန်တော်ဘာမဟုတ်တဲ့တူပါဆက်ဆိုတဲ့ပုပ်ကိုတောင်းတဲ့ဟာကိုဒက်လိုင်းထားပြီးတော့မှအပုတ်ချတိုက်ခိုက်တာလားကြော်ကြီးရပြီရပြီအဲ့တော့တူပါဆက်တောင်းတဲ့ကိစ္စမှာလေမေတော်နဲ့ပတ်သက်ပြီးတော့မှတူပါဆက်တောင်းတဲ့ကိစ္စမှာလေသဘောတူရင်လုံးသဘောမတူရင်မလုံးနဲ့လို့ကျွန်တော်ပြောပြီးသားရှင်းရှင်းလေးပဲသဘာဝလုံနေပါတယ်လीအဲ့ဒီချပြလို့မရတဲ့သဘာဝလုံနေကိုကျွန်တော်ကလက်စုပ်လက်ကင်နဲ့တက်တည်လောက်ရတာပင်ပန်းတယ်တော်တော်ပင်ပန်းတာဘာလို့လူတယောက်ကောင်းစားတာလူတယောက်အောင်မြင်တာလူတယောက်လမ်းကြောင်းမှန်မှန်နဲ့ရှောက်နေတာကိုဘာကြောင့်ရိုက်ချကျင်တာလဲငါတို့နိုင်ငံကတချို့တချို့သောပြည်သူတွေကဘာလို့ရိုက်ချကျင်ရတာလဲလူတယောက်ရိုးရိုးသားသားအောင်မြင်လာတာကြိုးကြိုးသားသားနဲ့အောင်မြင်လာတာကိုဘာကြောင့်ရိုက်ချကျင်ကြတာလဲပင်လယ်ရေသမုတ်တရားကြီးကျွန်တော်တို့တယောက်တည်းတောက်လို့မရဘူးလေဗျာလူတိုင်းစူးစမ်းခွင့်ရှိတယ်လေပင်လယ်ရေသမုတ်တရားကြီးဆိုတာတယောက်တည်းတောက်လို့မရဘူးလူတိုင်းစူးစမ်းလို့ရတယ်ကျွန်တော်တို့လူတိုင်းဖြစ်ခွင့်ရှိတယ်ကျွန်တော်စူးစမ်းလာတာလीပြီးရင်ပုံကိုယ်တွေရဲ့ပုံစံရကျွန်တော်ရဲ့အကျိုးပေးပါရမီအရကျွန်တော်ဓာတ်နဲ့တိုက်ဆရာဖြစ်လာတယ်ဘေးရင်ဆရာဖြစ်လာတယ်ဟုတ်ပြီအဲ့ဒီဟာကိုဖြစ်ပြီဆိုပြီးသွားတယ်အောင်းမင်းနေလားကျွန်တော်ပညာပြန်သင်ရတယ်နော်ကျွန်တော်ခုပညာပြန်သင်ရတယ်ကျွန်တော်ပညာသင်ကာလနှစ်နှစ်ကျော်လာပြီမပြီးသေးဘူးပညာသင်နေတာပညာသင်နေတာမပြီးသေးဘူးကျွန်တော်ပညာသင်နေတာမပြီးသေးဘူးဘာပြောတာရှိအောင်တစ်ချက်ဝင်ပြောပြီးငါ့ကိုလူတွေကဘယ်လိုပြောမလဲသူတို့ကကြံဒါတိုက်ခဲ့ရယ်ဆိုတော့သူတို့အောင်မြင်ဖို့လည်းသူတို့တိုက်ခဲ့တာဘယ်လိုမျိုးပေါ့နော်ဘယ်လိုပြောမလဲအာတိုက်ပြီးပြောလို့ပြောတတ်ဘူးပေါ့နော်သူဒီဟို viewer များအတန်ရှင်ရဖို့အတန်ရှင်ရဖို့တယ်ပြီးသူကသူ
မျက်နှာသူမြက်ခွက်အောင်လို့သူမခေါ်ပြပေးနဲ့သူလူကတိုက်ခိုက်နေကိုရမောတခြားလူတွေတခြားလူတွေအများကြီးသူတိုက်ခိုက်နေရအများကြီးပဲအများကြီးပဲသူလိုက်ပြီးတော့သူလိုက်ပြောပြောနေရအာသူကသူကတော့ကွာမြန်မာနိုင်ငံကတော့သူမဟုတ်တော့ဘူးသူကဆောင်းသူနေမယ်အပြည့်တော့သူကဒီ ambassador ကသူဝင်ဝင်ရအောင်လို့သူလုပ်နေအဲ့ဒါပြောချင်တာဒီကဒီရတဲ့သူဝင်ဝင်เนาะအဲ့ဒါကိုလည်းပြောမှာအခုသူကကျွန်တော်အဲ့လိုတိုက်ခိုက်လိုက်တဲ့အတွက်သူလူကြည့်များတယ်အဲ့ဒါလာမှာเนาะအခုလာမှာကျွန်တော်ခန်းထဲသွားမယ်ဟိုပြောပြီးပြီเนาะနောက်တစ်ချက်ကျွန်တော်အခန်းထဲသွားမယ် viewer များပါ viewer များရင်ဘာဖြစ်လဲဆိုပြဿနာကြောင့်ထပ်ရှင်းပြီးမယ်เนาะအဲ့တော့မိမိပိုင်ကြော်ကြီးတအားတရားလွန်တယ်ညီလေးကြီးเนาะမတို့မြန်မာနိုင်ငံသူနိုင်ငံသားအချင်းချင်းကွာဟုတ်လားအားလုံးဟမ်ဒီမှာအခက်ခဲတွေအလုံးစုံဖြစ်နေကြတာအားလုံးကကြက်ကြက်တက်တက်ခက်ခက်ခဲခဲရင်ဆိုင်ဖြတ်တန်းနေကြတာမင်းမို့လို့လောက်ရတယ်ကွာမိမိပိုင်ကြော်ကြီးနော်ကျွန်တော်အားလုံးကိုရှင်းပြပေးမယ်နော်ဟိုဖုန်းလေးပြန်ယူခဲ့ပါဦးနော်အဲ့တော့အဲ့လိုတိုက်ခိုက်လိုက်တဲ့အတွက် viewer တက်လာတယ်ကျွန်တော် Facebook မှာအဲ့လိုတိုက်ခိုက်လိုက်တဲ့အတွက် viewer တက်လာတယ်viewer တက်တော့ဘာလဲဘာဖြစ်လဲဆိုတော့ Facebook မှာ monetization ဆိုတာရှိတယ်เนาะ monetization ဆိုတာပတ်စံရတယ် Facebook ကနေပတ်စံပြန်ပေးတာကျွန်တော်တို့เนาะကျွန်တော်တို့ Facebook ကနေပတ်စံပြန်ပေးတာ monetization ဆိုတာเนาะသူ့ video ပြန်ဖွင့်ပြမလို့ဒါကအရင်တော့တိုက်ခိုက်ထားတဲ့ဗီဒီယို၊သူအရင်တော့တိုက်ခိုက်ထားတဲ့ဗီဒီယိုအရင်ဆုံးပြန်ဖွင့်ပြမယ်နော်။ဒါကမင်းကအလုံးတွက်နေလို့မအောင်ဟမ်။ဒါအရင်တော့တိုက်ခိုက်ထားတာ။မြန်မာနိုင်ငံမှာအပေါ်ဆုံးပြပါဆိုရင်တော့ငကားပဲဖြစ်မယ်တင်တယ်။ပြီးတော့အဲငကားလိုက်ကလာတဲ့လူတွေပေါ့နော်။ငကားနဲ့ပဋ္ဌာန်းဆက်ဆိုလားဘာဆိုလားရှိတဲ့လူတွေပေါ့။နော်။အဒီတယောက်ကတော့မြင်မှုကြလိမ့်မယ်တင်တယ်။အဆိုင်ဝမ်းသူကဘယ်မှာလို့ပေါ်လာလဲဆိုတော့ဒီကောင်ကနည်းနည်းလူသိလာတာအဲတယ်လီနောကိစ္စကျွန်တော်လည်းတယ်လီနောကိစ္စလို့ပဲသိတော့တယ်ပေါ့နော်ဒါပထမဖိုင်ရတော့ရှင်မင်းမသိတော့ဒါပထမဖိုင်ပြိတ္တတိဒါပထမဖိုင်နော်ဘယ်ရောက်သွားခုနအဝယ်မှတ်လိုက်တာအခုအသက်ဆက်ဆက်ဖိုင်ကိုပြမယ်အဲ့ဒါအရင်တော့တိုက်လွန်ခဲ့တဲ့6လလောက်ကတိုက်ခိုက်တာနော်ကြော်ကြီးကိုကြည့်ရတာငကားနဲ့ပတ်သက်ပြီးခံစားချက်ရှိပုံရတယ်သူ့ကိုကြည့်ရတာလीနဂားနဲ့ပတ်သက်ပြီးသူဒီတော်တော်မုန်းနေပုံရတယ်လာပြီးအခုလက်ဆက်ဆက်တိုက်ခိုက်တာလွန်ခဲ့တဲ့6လလောက်ကတခါတိုက်ခိုက်တယ်အခုတခါတိုက်ခိုက်တယ်အခုကတော့တော်တော်ဆိုးသွားတယ်အဲ့တော့ကိုယ့်ကိုအောင်းတဲ့အချိန်မှာတိတ်တိတ်လေးနဲ့လူကျင်တလောက်လှူပြီးတော့ဒုဗ္ဗာဆံမလူပဲနဲ့တိတ်တိတ်လေးနေတဲ့ဟာတွေကအပူစာဖြစ်သွားမှာနော်ပတ်ဆံအပူစာဖြစ်သွားမှာကဲကျွမ်းကျင်တာဗျာကုပစ္စည်းအိမ်ချမ်းမြေကိုပိုင်တဲ့ချမ်းကိုပိုင်တဲ့မြေကိုပိုင်တဲ့အိမ်ကိုကိုယ့်ကိုရောင်းထွက်သွားတာတော့မှသူ့မလှူလို့ရှိရင်အဲ့ပတ်ဆံအပူစာဖြစ်မှာအဲ့ဒါတိုက်တဲ့စကားလေအဲ့ဒါတိုက်တဲ့စကားဘာကြောင့်တိုက်ရတာလဲဆိုတော့အကြောင်းပြချက်ပြောမယ်အဲ့လိုတိုက်တဲ့စကားလုံးကိုသုံးမှဇန်ညုံးလို့ခေါ်တာပေါ့ပရိသတ်တို့နားလေလွင်အောင်ပြောမယ်ဆိုဇန်ညုံးလို့ခေါ်တယ်ဇန်ညုံးလူနာလူစောင့်မြင်ကတဲ့စကားလုံးကိုသုံးရမယ်လူစိတ်ဝင်စားတဲ့ psychology စိတ်ပညာသဘောတရားကိုသုံးရမယ်အဲ့ကြလို့ရှိရင်လူတွေကအမုန်းတရားပွားမယ်လူတွေရဲ့တဏ္ဍာမှာတဏ္ဍာမှာအမုန်းတရားပွားပြီးတော့မှကျွန်တော်အထင်လွဲရမယ်အထင်လွဲတော့မှ comment တွေမှတ်မယ် comment တွေမှတ်မယ် comment တွေမှတ်မယ် comment မှတ်တော့မှ Facebook ရဲ့ ego return ဆိုတဲ့ဤပညာရှိတယ်TikTok မှာလည်းထုံနီး၎င်းမယ် YouTube မှာလည်းထုံနီး၎င်းမယ် Facebook မှာလည်းထုံနီး၎င်းမယ် Facebook ရဲ့ ego return ဆိုတဲ့ AI နီးပညာเนาะ artificial intelligence ဆိုတဲ့ AI နီးပညာအရ comment များများမှတ်လို့ရှိရင် viewer တက်တယ်ပေါက်တယ်သူ့ရဲ့ post ပေါက်တယ်အဲ့လိုပေါက်လို့ရှိရင်ဒီကြော်ကြီးက Facebook ကပေးတဲ့ monetization ဆိုတဲ့ပတ်စံရတယ်ဒေါ်လာရတယ်အဲ့ဒီဒေါ်လာကမြန်မာငွေနဲ့တွက်မယ်ဆိုရင်တလကို300နဲ့180ချားမှဝင်တယ်ပြိတ္တတွေဒါပဲအဖြေရရှင်းတယ်ဒါပေမဲ့ तू လောက်တဲ့လောက်ရက်က तू တပားကိုနင်းပြီးတော့မှ तू ကပတ်စံရှာတာ तू တပားရဲ့ချွေးနဲ့သွေးနဲ့ရင်းထားတဲ့ဘဝ तू တပားရဲ့ဟလာတိရသမာဓိဂုံနဲ့တိဆောက်ထားတဲ့ဘဝဘဝတွေပါတယ်ဘဝတွေရင်းထားတာ तू ကတော့လွယ်တယ်နော်ဘုထွက်သွားတာတော့မှသူ့မလှူလို့ရှိရင်ပတ်စံအပူစာဖြစ်မှာတဲ့ share တဲ့သူနော်ဒီမှာဘယ်လောက်ရှိတယ်ဆိုတော့ကျွန်တော်ကြည့်မယ်နော် share တဲ့သူက reaction က 4.3 reaction က 4.3k ရှိတယ် comment ပေါင်းက335ရှိတယ် share တဲ့သူပေါင်း319ရှိပြီးတော့မှ viewer ပေါင်း48
给说了连在写等于记他的。比如啊连在写等于记他的啊龙爷的 three 哈瓦嘎都点他了。龙爷的 three 哈瓦嘎都点他了。说了这种不能带流先表来的。喏 ,Facebook 也得保的呀 ,TikTok 也得保的呀 ,YouTube 也得保的呀。提得保的呀的啊够龙啊够那娘娘慢路线不棒的。阿拉姑一个人单路口的这种在哪里带他了喏娘姨。他里有哪里我的就能在哪里带他了。喏啊后来就能在哪里带你的 ,Facebook 在哪东东站的就能在哪里带你的。喏啊喏阿拉姑一个人给我带开幕的我刚回不得就能在哪里带他了。喏一个人单路口的阿拉姑。喏比较心里地的你他妈比较心里把里面。喏一个人单路口的光那娘娘慢路线哎一个人单个哎 ,Bosco, 八昂路边的多啊。八昂路边的。那弟弟呢？对，他来宣传回来没？喏，弟弟呢？阿里一个人单说嘞 ，AI 你别讲啊，喏 ，artificial intelligence 说嘞 ，AI 你别讲，人也多个 ，Facebook 被批评 ，YouTube 被批评 ，TikTok 被批评，干嘛喵喵慢路线？阿里不报的，阿里不报路线 ，view 啊 ，one million 交路线 ，monetization 也罢了呀 ，Facebook 个赔了吧 ，YouTube 个赔了吧 ，TikTok 个赔了吧，不算也罢的。阿罗，提纲的罗路苗个，阿拉个乌地他啦吧，阿拉个乌地他啦吧，蓝昌镇那么度假屋，这春晚南阳也标配到嘛，阿诞生下来，九娃下来，这春晚连冠没一冠，该啥呢？阿诞生下来，这春晚这秋到，咱那那边这么标屋，这春晚这秋到，米利亚利亚嘞，不爱下来，不爱下来是吧？阿里莫尼来谁先啊？下来不算下啦，喏。看机就是这么来过。喏这车这车到 media 里没水路比度路就能保护度大把卡来标配来没。咪咪白交易给上午偏先言呢喏卡来保护度大把标来没。这车这车到 media 里个他连呢我直接破比多嘛接受度 media 七样肉的阿里带给不上压把那边。接受度阿里点来的 video 的保底技术度1 million 交流线 ，any account 办线 ，monetization 路靠的 ，Facebook 个背的不散 ，YouTube 个背的不散 ，TikTok 个背的不散，为嘛嘞呀？阿拉人嘛为呢专门说，等底下困难时呢，那样子嘛是嘛嘞？现在这到人嘛人家说你的，现在。这车这车到你妈那样个塞里里个，阿里 monetization 呢一点你了吧？阿里 monetization 呢刚为你了吧？阿里 monetization 呢一年为你了吧？怎么样？现在个宝宝嘛，阿里 Facebook 个背的不散 ，YouTube 个背的不散 ，TikTok 个背的不散呢一点你比强大你的 YouTube 的个宝宝便宜呗？多你妈逼的后来我被背他了。你妈逼嘛，阿拉搂搂没呀？男人家嘛，阿拉搂搂呀嘞。提纲交易啊，阿里不有都多你啦，哪来米啦？不得得的，这个得的呢先啦喏，得的呢先啦喏，都也是原则的。这都他妈的共产主义，这都人他妈的，喏，都也是原则个，咪咪牌交易也是原则个，都伢也不得拿六十万啥子的，不得拿有多破没？阿拉三个逻辑变伢都考嘞。喏 ,psychology 变压都考嘞喏谁变压谁变压哈家婆高嘞喏那个的你还是嘞喏谁变压哈家婆高嘞喏这样谁变压你不会压他啦喏这样 psychology 你不会压他啦如果你谁变压我现在都不会压啦这样啊喏啊喏第一教育的教育的路没有帮嘞你还是现在这就在 online 老干嘛教育路没有但是下你的路的名字是你没有种的泡你了都是 video 的你没有种的泡你了这次我跑出来泡的这次我车个人那种东东的泡的这次我拍下来的下来的泡的我没有泡你了把路的所以南洋家的路的一个的 Facebook 的 Internet 的 YouTube 的背的 Monetization 的靠的不算文文的你妈我家等我压的起皮压了对的对阿拉有来的，阿里也接着我们皮肤啊，在那路，阿咪阿一路的，在那路吃下到没水面，阿里也接着我们皮肤在那路路的喏。
ော်ကြီးဆိုရင်တရားကိုအားလုံးမဲ့အဲ့ဒါသူ့ရဲ့ရည်ရွယ်ချက်ပဲကျွန်တော်ပြန်ပြီးတော့သူ့ကိုဖော်ကောင်လှုပ်လိုက်ပြီနော်ကျွန်တော်သူ့ကိုပြန်ပြီးဖော်ကောင်လှုပ်လိုက်ပြီနော်သတင်းမီဒီယာတွေဖြတ်လိုက်ပါဦးကျော်ကြီးကိုဖော်ကောင်လှုပ်လိုက်တဲ့စိုင်းဝမ်းဆိုပြီးတော့ပြန်ဖြတ်လိုက်ပါဦးသတင်းမီဒီယာတွေကျော်ကြီးကိုဖော်ကောင်လှုပ်လိုက်ပြီနော်ကျော်ကြီးရဲ့အထက်ရှင်ဟာအဲ့ဒါပြည်သူတွေရဲ့စိတ်ဝင်စားမှုဒီကောင်ကယူတယ်ယူပြီးသွားလို့ရှိရင်သူ့ကွန်မန့်များများတက်အောင်လှုပ်တယ်အဲ့ဒီကွန်မန့်ကိုနီးပညာအားဖြင့် ego return လို့ခေါ်တယ်အဲ့ဒီ ego return ကကွန်မန့်များများပေးတယ်ဆိုအဲ့ဒီ live ပေါက်တယ်အဲ့ဒီ video ပေါက်တယ်ကွန်မန့်အကြီးကျယ်ပေးလို့ရှိရင်အဲ့ဒီတင်တဲ့ video ပေါက်တယ်ဗျာပေါက်တယ်ဗျာအဲ့လိုပေါက်တဲ့အတွက် 1 million ထိသွားတယ်ဆိုရင်အဲ့ဒီပေါက်တဲ့ reaction ပတ်ဆံရတယ်ဒါသူ့နီးလမ်းပဲသူလိုချင်တဲ့ point ပဲဒါပေမဲ့ तू တက်ခိုက်နေတာကလူတယောက်ရဲ့တိတ်ခါလူတယောက်ရဲ့ကိုချင်းတိတ်ခါအနစ်နစ်လာလာတိဆောက်ခဲ့ရတဲ့ပညာအချိန်အယမ်းမှိုင်တိုင်းလုံးလေပြိတ္တတွေအယမ်းမှိုင်တိုင်းလုံးလေပြီးတော့ဂျားထဲမှာဘာမှမသိညာမှမသိစိုးကြီးဝိုင်းလောင်းချင်တဲ့အဖွဲ့ရလဲတတ်တတ်ရှိတယ်ဂျားထဲမှာဘာမှမသိညာမှမသိစိုးကြီးဝိုင်းလောင်းချင်တာဘာပြဿနာမှမသိဘူးဂျားထဲမှာဝင်ဆဲတာစိုးကြီးဝိုင်းလောင်းတာအဲ့လိုပြိတ္တကတတ်တတ်ရှိတယ်เนาะဒါပေမဲ့အခုတယောက်မှဆဲတဲ့သူတတ်မလာရဲ့အတွက်ရိုတေလေးစားသွားတယ်ပြည်သူပြိတ္တတွေကိုကျေးဇူးတင်ပါတယ်ကျေးဇူးဥပကတင်ပါတယ်ဒါကျွန်တော်မှန်နေတယ်လို့ကျွန်တော်ယူဆပြီကျွန်တော်ပြောတာအခုတနင်္ဂနွေလောက်ရှိသွားပြီလုံးဝတိုက်ခိုက်တဲ့သူတတ်မလာဘူးကျွန်တော်မှန်နေတယ်လို့ယူဆတယ်ဒါเนาะကျွန်တော်လည်းတက်တည်တည်နဲ့ချပြတယ်လीပြိတ္တတွေเนาะအဲ့တော့လူပေါင်းထောင်ထဲချီကျွန်တော်လိမ့်နေတယ်ဆိုရင်ဒီထောင်ထဲချီကဘာလို့ဖို့ထားတာလဲပြိတ္တတည်းเนาะပြောမနေပါနဲ့တူတို့ကပတ်ဆံရဖို့လုံမှာပဲတွေ့လားပြည်သူတွေနားလဲွားပြီနားလဲွားပြီပြည်သူတွေနားလဲွားပြီအဲ့တော့ကျွန်တော်တို့အားလုံးကဒီလိုမျိုးတကောင့်သားတွေเนาะဒီလို page တွေအများကြီးရှိတယ်เนาะပြိတ္တတည်းကျွန်တော်တခါတည်းချစ်ခင်စွာနဲ့ကျွန်တော်ပညာပေးပေးလိုက်တာဒီလိုပြိတ္တတည်းအများကြီးရှိတယ်ကျွန်တော်တို့ဒေယူဆက်ရမှာကဘသူ comment အောက်မှာမှကွန်မန့်မပေးဖို့အရေးကြီးတယ်ကျွန်တော်တို့ကွန်မန့်ပေးပြီးလို့ရှိရင်အဲ့ဒီကွန်မန့်ပေးအောင်လို့စိုက်ကိုသုံးထားတာဘလို့စိုက်ကိုလဲဒေါသတွေပွားများစေတဲ့အမုန်းတရားတွေပွားများစေတဲ့စိုက်ကိုသုံးထားတာအဲ့ဒီစိုက်ကိုကိုသုံးမှလူတွေကအဲ့ဒီစိုက်ကိုကိုသုံးမှကျွန်တော်တို့ကွန်မန့်မှတ်မှာကွန်မန့်မှတ်မှာကွန်မန့်မှတ်မှာပတ်ဆံရမှာဒါပဲဖြည့်ရှင်းတယ်အဲ့တော့ကျွန်တော်ဆက်ကြည့်အောင်အတူဆိုလို့ရှိရင်အဲ့ online မှာလူတော်တော်တည်တယ်လူတယောက်เนาะအဲ့လိုလူတယောက်ကတော့အဲ့လိုမျိုးလုပ်နေရเนาะတခြားလူတွေဆိုလို့ရှိရင်ဘယ်လောက်ထိတောင်အဲ့လိုနည်းနည်းနာနာဖြစ်နေပလဲစဉ်းစားကြည့်เนาะအဲ့ဒါကလူစိတ်ဝင်စားစေတဲ့စကလုံးဇညွန်းပေါ့တနည်းအားဖြင့်ဆိုရတော့ဇညွန်းပေါ့ဆံမာလေးကသူ့ဗီဒီယိုတွေကိုမကြည့်ဘူးတဲ့ပူလောင်လုံးလို့တဲ့တွေ့လားပြိတ္တတွေတောင်ပြောနေတယ်တွေ့လားအေဂျန်တော့အရာတွေသူ့ဗီဒီယိုအားလုံးသိပါတယ်ပြည်သူတွေအုံနောက်ရှိသောပြည်သူတွေပညာတတ်သောပြည်သူတွေသိပါတယ်သူဗီဒီယိုကြည့်ကြည့်လိုက်အတိုက်ခိုက်တယ် ਨੇ ထုံမွန်နေတာအေးချမ်းချင်းတရားဆိုတာရှိသလားကျွန်တော်ဒေါင်းစီစီပြန်ဖြည့်ရှင်းနေနော်ဆဲဆိုချင်းတလုံးမှမပါဘူးနည်းနည်းတက်တက်ကြွကြွပြောတတ်တာလေကျွန်တော်အချင်းဖြစ်တဲ့အတွက်နားလည်ပေးပါကျွန်တော်ကမားကတ်တင်းသမားဖြစ်တဲ့အတွက်တက်တက်ကြွကြွပြောတတ်တယ်စကားပြောရင်အဲ့ဒါတော့နားလည်ပေးပါမိလာပြီမလားအဲကွန်လေးဖွင့်ပေးပါလားနော်ငေါတော့ကြီးထိုင်နေတယ်ဒီမှာပြောရတာချွေးတွေစီစီကိုကြားလို့နော်အဲ့တော့နော်သူကလူစိတ်ဝင်စားစေမဲ့စကလုံးအမုန်းပွားစေမဲ့စကလုံးဆဲကျင်စေမဲ့စကလုံးစိုက်ကိုတွေတုံးတာနော်အဲ့ဒါစိုက်ကိုနော်အဲ့နီးပညာနော်ဒီ post ပတ်ဖို့အတွက်နီးပညာနော်တချို့ဆယ်လီတွေတုံးတယ်ကွာဂျန်ဖြစ်တဲ့ပုံစံနဲ့ဟမ်တချို့ဈေးရောက်တဲ့ဆယ်လီတွေနာမည်တက်မပြောတော့ဘူးမကောင်းတဲ့အတွက်ဟမ်တချို့ဈေးရောက်တဲ့ဆယ်လီတွေပြိတ္တတွေတွေ့ဘူးတယ်မလားလုံးဝဂျန်မဲဖြစ်တာလို့ပြီးတော့ဘာမှလည်းမဟုတ်ဘူးကြည့်တဲ့သူများအောင်လို့ကွန်မန့်များအောင်လို့အဲ့ဒါ ego return နီးပညာအဲ့လိုကွန်မန့်များမှာ post ကပေါက်တာဒါပဲပြင်းမဲကိစ္စဗာလေးမှတ်ပေးပါဟဲ့လားပန်းမွင့်လေးမှတ်ပေးပါအဲ့ဒါကွန်မန့်များအောင်လုပ်တာလေကွန်မန့်များအောင်လုပ်တာလေဟဲ့လားဟိုစကတ်ထားဝတ်မဲနိုင်မဲစကတ်ထားဝတ်မဲကွန်မန့်နေမှတ်ကြတယ်ကွန်မန့်နေမှတ်ကြတယ်တွေ့လားကျွန်တော်တို့ပြိတ္တတွေဟမ်ရိုးသားတဲ့လူကြီးတွေပါတယ်ဒီထဲမှာတခါလေးတင်ပေးလိုက်တယ်ဆရာဆိုင်ဝမ်နော်ကွန်မန့်နေမှန်းကြတယ်ကွန်မန့်နေမှန်းကြတယ်နော်ခရမ်းအပြာအနီးအဝါကွန်မန့်နေအဲ့ဒီကွန်မန့်တက်လေလေအဲ့ဒီ like ကပေါက်နေပဲအဲ့ဒါပညာပဲ digital ရဲ့ပညာပဲ
တော့ကျွန်တော်တို့အားလုံးသတိထားရမှာကဘယ်သူတွေဘလို့ပဲပြောပြောကိုယ့်ရဲ့ emotion တွေကိုထိန်းရပါ comment တော့မမှတ်ပါနဲ့လူချင်းမင်းတို့မှတ်လိုက်တဲ့ comment ကအဲ့ဒီ account ပိုင်ရှင်ကိုပတ်စံရအောင်လုပ်ပေးတာပါနော်လူချင်းမင်းတို့မှတ်လိုက်တဲ့ comment ကအဲ့ဒီ account ပိုင်ရှင်ကိုဝင်ဝင်အောင်လုပ်ပေးတာပါ monetization ဆိုတဲ့ Facebook ကရော YouTube ကရော TikTok ကရောပတ်စံပေးပါလေပေါက်လာရင်ပတ်စံပေးပါလေအဓိကအသက်ဒီ social media အားလုံးရဲ့အသက်ဒီ comment မှာ comment ပေးတာများလာရင် i post ကပေါက်ပြီအဲ့တော့မှတ်ထားလိုက်ကျွန်တော်တခါလေးပညာသင်ပေးလိုက်တာမိမိဘိုင်ကြော်ကြီးတိုက်ခိုက်နေတဲ့အချိန်မှာကျွန်တော်တခါလေးပညာသင်ပေးလိုက်တာပရိသတ်တွေကိုမတိသေးတဲ့ပရိသတ်တွေအများကြီးပါတယ် comment များများပေးလीအဲ့ဒီ post ပေါက်လीပဲအဲ့တော့မှတ်ထားလိုက်အသေးမှတ်ထားလိုက်ပြီးရင် Facebook ကရော YouTube ရော TikTok ကရောကျွန်တော်တို့မြန်မာငွေတလားတလားသိရာနဲ့ချီပြီးရှာလို့ရတယ်အဲ့ဒါကို monetization လို့ခေါ်တယ်။ပတ်စံရှာလို့ရတယ်။ဘလို့ရှာလို့ရလဲဆိုတော့တင်တန်းတက်မှရမယ်။တင်တန်းတက်မှပတ်စံရှာလို့ရတယ်။သိန်းကိုယာနဲ့ချီပြီးဝင်တယ်။မြန်မာငွေသိန်းနေရလားဝင်တယ်။ဗီဒီယိုတပုတ်ပေါက်သွားရင်မြန်မာငွေသိန်းနေရလားဝင်တယ်။တပုတ်သေးနော်။လူချင်းမင်းတို့တင်လိုက်တဲ့ဗီဒီယိုတပုတ်သေးပေါက်သွားရင်သိန်းနေရလားဝင်တယ်။ဒါကြောင့်ဒီကောင်လူမျိုးတွေကလူစိတ်ဝင်စားစီတွေစကားတွေကိုထုံးနှပ်ပြီးတော့ psychology သဘောတရားအရာစိတ်ပညာသဘောတရားအရာပေါက်အောင်လုပ်တာသူတို့ဗီဒီယိုပေါက်အောင်လုပ်တာဒါပဲသူတွေဆိုလို့ရှိရင်ဘယ်လောက်ထိတောင်အဲ့လိုနက်နက်နာနာဖြစ်နေပလဲစဉ်းစားကြည့်တွေးကြည့်ခါရောက်နေမယ်နော်ဒါသူဆိုလို့ရှိရင်ဒါ live stream ပြီးတော့ပြောနေတာอืมကျွန်တော်တတိပေးတယ်နော်နော်ကျွန်တော်တတိပေးတဲ့အထဲမှာရှင်းရှင်းလေးပဲပေးထားတဲ့ဂရိအတိုင်းနက်နက်နဂါမလဲစားတယ်ဒါကတချို့ကိစ္စတွေကကျွန်တော်ပြောပြတာပြောရခက်တယ်လို့ကျွန်တော်ပြောပြတာပြောရခတ်တဲ့ကိစ္စကိုကျွန်တော်ကလက်ဆုပ်လက်ကင်ပြအောင်ကျွန်တော်စူးစမ်းနေတာမလွယ်ဘူးเนาะကျွန်တော်အတွက်ပြဿနာတွေမလွယ်ဘူးပေါ်ပြလို့မရတဲ့စူပါနက်ထရယ်တဘာဝလုံးကိစ္စတွေကိုကျွန်တော်လက်ဆုပ်လက်ကင်တက်တင်နေပြအောင်ကျွန်တော်စူးစမ်းနေတာပြလဲပြနိုင်နေတယ်ဒီမှာလူပေါင်းတစ်ထောင်ကျော်အောင်မြင်ထားတယ်ဒီမှာစည်ရင်ဒီမှာစည်ရင်လူပေါင်းတစ်ထောင်ကျော်အောင်မြင်ထားတယ်အဲ့ဒါဘယ်လိုပြောမလဲဒီမှာစည်ရင်စောင့်တယ်အောင်မြင်တဲ့လူတွေရဲ့စည်ရင်စောင့်တယ်အဲ့ဒါဆိုရင် तू ဘယ်လိုပြောမလဲဒီကြော်ကြီးဘယ်လိုပြောမလဲပြန်ဖြည့်ရှင်းနေเนาะကြော်ကြီးကျော်ကြီးပြိတ္တတွေပါရင်ပြောလိုက်ပါကျော်ကြီးပြန်ဖြည့်ရှင်းနေနော်ပြန်ဖြည့်ရှင်းနေနော်မလုပ်ပါနဲ့ညီလေးရေတခြားနီလန်းနေရှိပါတယ်အောင်မြင်ဖို့ရတော့တခြားနီလန်းနေရှိပါတယ်ညီလေးအဲ့လိုမလုပ်ပါနဲ့နော်အဲ့လိုမလုပ်ပါနဲ့လားနော်အဲ့တော့နော်တူပါဆန်ကိစ္စမှာအိမ်ချမ်းမြေငကားအဋ္ဌထံနဲ့ပတ်သက်ပြီးတူပါဆန်ကိစ္စမှာကျင်နဲ့ရင်ကတ်မကျင်နဲ့ရင်မကတ်နဲ့မကျင်နဲ့လို့မကတ်တဲ့သူတွေလည်းအများကြီးပဲမပေးချင်လို့တူပါဆန်မပေးချင်လို့မကတ်တဲ့သူတွေလည်းအများကြီးပဲပေးချင်လို့ကတ်တဲ့သူတွေလည်းအများကြီးပဲအခုကြော်ကြီးတင်လိုက်တော့မှကျွန်တော်မက်ဆေ့ချာမှာကျွန်တော်အိမ်ချမ်းမြေရောင်းချေလို့ပါဆိုပြီးကျွန်တော်ကိုပလိမ့်ဖို့လူတွေဝင်လာတာအများကြီးပဲဒါတွေကျွန်တော်နတ်ကြောကနတ်နေပြီကြော်ကြီးတင်လိုက်တော့မှယောက်ျားလေးတွေကျွန်တော်ကိုဘယ်တော့မှယောက်ျားလေးတွေအာမပေးဘူးကျွန်တော်ရဲ့ပရိသတ်တွေကမင်းကလေးဖန်တွေကအမာခံယောက်ျားလေးတွေကကျွန်တော်ဘယ်တော့မှအာမပေးဘူးကျွန်တော်အခုကြော်ကြီးလေးတင်လိုက်ရောကျွန်တော်ရဲ့ messenger မှာအိမ်ချမ်းမြေရောင်းချင်လို့ပါစိတ်ဝင်စားလို့ပါဆိုဝင်လာတာယောက်ျားလေးတွေတပုံကြီးပဲဝင်လာတာတိုက်ခိုက်ချင်လို့အကုန်ဘန်းထုတ်ပလိုက်တယ်အဲ့လောက်ကတော့သဘောပေါက်တယ်ကိုရီးကညံပြေးတယ်မအောင်ဆိုင်းဝမ်းအဲ့လောက်မအောင်ဟမ်ဒီစားတဲ့တနက်နဲ့လာချင်းချောက်သွားတာရှိသေးတယ်သတိထားနေတော့လေတပ်ပစ်မယ်ဟန်ကြည့်တာသတိထားနေတော့လေတပ်ပစ်မယ်ချင်းချောက်သွားတယ်အတိုက်ခိုက်တယ်နော်အတိုက်ခိုက်တယ်စပယ်ရှယ်တိုက်ခိုက်တာနော်အတိုက်ခိုက်တယ်အဋိဋ္ဌံလည်းဝင်နေတာဟုတ်တစ်ဖက်မှာအဋိဋ္ဌံအကြီးကျယ်ဝင်နေတာအတိုက်ခိုက်တယ်စပယ်ရှယ်တိုက်တာနော်မာနကမနောတိုက်ကြီးစပယ်ရှယ်တိုက်တာနော်ကျွန်တော်ကိုရိုက်ချတာနော်စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာလဲစေဖို့အတွက်ရိုက်ချတာနော်ကျွန်တော်ကိုကျွန်တော်လည်းတောက်ခံထားတယ်စပယ်ရှယ်တောက်ခံထားတယ်နော်ကျွန်တော်ရှင်းပြလိုက်တော့ပြည်သူတွေရှင်းသွားပြီမလားနော်အဲ့တော့ဆက်ကြည့်မယ်ဗီဒီယိုနော်นัดดิไก่รู้ชิงอ่ะไอ้ปะสันขณะเวต้องมาทุกข์ยอมมาเนาะอะกริไตติสสาไตกริเปียไม่ลงเนาะนัดดินกาดิสอกริเนี่ยหนีตาเนาะงอกูล่ะอะเราจะบอกว่าไม่แม่นอูล่ะนัดดินกาดิสอกริดิดิฟันเตยดิหละอเมโลอะอเมโลได้ดิอะอมะโลอดอโลอโกโลอาโกดาลิสุมหารินัดดิลิตัวอะไอ้โลลงนี่ล่ะจาบีเดตุ่ยล่ะปริตัตดิตุ่ยล่ะจ่อยี้โหตุ่ยล่ะไอ้โลลงนี่ล่ะจาบีเดติมาตลอดเตียหล่นน่ะเนาะดีกรีเนาะจ่อยีจ่อยีตลอดเตียหล่นน่ะญัตนาอำมันเนี่ยไม่หุบเพเนี่ยจนเราญัตนาอำมันเนี่ยเนาะจนเราอลินเนี่ยหลูเนา
ကျွန်တော်ကအလင်းထဲကလူမျက်နှာအမှန်နဲ့သူကအမောင်ကလူမျက်နှာဖုံးထားတယ်အာ तू မဟုတ်လို့ဗော तू မျက်နှာဖုံးထားကြတယ် तू မဟုတ်လို့ဗောပြိတ္တတွေရှင်းနေပြီညာရှင်းနေပြီ तू မျက်နှာဖုံးထားကြတယ် तू မဟုတ်လို့ဗော तू အကျန်ရှိလို့ဗောပြိတ္တတွေရယ်ဟုတ်တယ်မလားအဲ့တော့ကျွန်တော်ပြောတာလည်းရှင်းရှင်းလေးကျွန်တော်ဒီနော်ဘေးရင်ဆရာကျွန်တော်ဒီအကြမ်းမြင်ဆရာဓာတ်နဲ့တိုက်အကြမ်းမြင်ဆရာကျွန်တော်ဒီလုပ်ငန်းနဲ့ထပင်းစားတယ်ဒီလုပ်ငန်းနဲ့အဟောပြောနဲ့ကျွန်တော်သွားတယ်ကျွန်တော်လူပေါင်း600နီးပါးဟောပြီးသွားပြီလူပေါင်း600နီးပါးကျွန်တော်ဘေးနဲ့ဟောပြီးသွားပြီအစ်စ်ပြေလို့လဲလာနေကြတယ်နော်ဒီနေ့အထိလဲအောင်နေတယ်ဒီနေ့ဆိုနှစ်ဦးအောင်နေဒီနေ့အထိလဲအောင်နေကြတယ်အာမချယ်ရီလေးမှတ်နေမချယ်ရီမှတ်နေနော်အဲ့တော့ကျွန်တော်တို့ဒီတန်တတိုက်လိုင်းကမင်းမာဂရီလူမာတစ္ဆာလေးအားလုံးဟုတ်တယ်နော်အဲ့တော့ဒီအခက်ခဲကိုပြင်လည်ရင်ဘာလို့ပေးပါမယ်လို့ပုံကိုဂရီပေးလိုက်တာလေဒီအခက်ခဲကိုပြင်လည်လို့ရှိရင်ဘလောက်လူပါမယ်ဆိုပြီးတော့မှဂရီပေးလိုက်တာလေဂရီပေးလိုက်တာလေအဲ့တော့လူတွေကတချို့じゃခတ်တယ်နော်ကိုအခက်ခဲじゃပြင်လည်ခြင်းじゃねကိုပြန်ပေးဖို့じゃတော့အရန်နှမျောじゃတာပဲကြောက်เสียလဲကောင်းတယ်တချို့လူတွေကိုခက်ခဲကြတော့ပြေလည်ခြင်းကြတယ်သူများကိုပေးဖို့လှူဖို့တူပဆန့်ကြတော့မပေးခြင်းကြဘူးနော်အဲ့တော့ပြီးတော့ရိုးရိုးရှင်းရှင်းလေးအတင်းအာရမတောင်းထားတာလည်းမဟုတ်ဘူးနော်ဒီလိုတော့ဆုတောင်းရတယ်ဒီလိုတော့အဋိဌာန်ရတယ်ဒီလိုတော့ဆုတောင်းရတယ်အောင်သွားရင်တူပဆန့်ကြော့ရတယ်အိမ်ချမ်းမြေကိုပြောတာနော်ကျန်တဲ့ကိစ္စတွေပြောတာမဟုတ်ဘူးကျန်တဲ့ကိစ္စတွေပြောတာမဟုတ်ဘူးနော်အိမ်ချမ်းမြေနဲ့ပတ်သက်ပြီးတော့မှအောင်သွားရင်စမ်းသက်ပါစမ်းသက်ကြည့်ပါစတဲ့ကြည့်လို့အောင်းဝါရင်တူပါဆန့်ကြော့ရတယ်အဲ့ဒါဒဏ္ဍာအတွက်သုံးတာဒဏ္ဍာအတွက်သုံးတာနော်အဲ့ဒါဒဏ္ဍာအတွက်သုံးတာအဲ့ပဆန်ကဆော့မနာလို့လားအရန်ပေါ်လင်သွားပြီအဖြေကကျေးဇူးတင်ပါတယ်ဝင်းရံနေသူအားလုံးကျေးဇူးရမ်းတင်ပါတယ်အဖြေအရန်ပေါ်လင်သွားပြီနော်အဖြစ်အရန်ပေါ်လင်သွားပြီတစ်ချက်ပဲကျွန်တော် request လုပ်တယ်လူတယောက်ရိုးသားစွာစူးစမ်းနေတာကိုနော်လူတယောက်ရိုးသားစွာစူးစမ်းနေတာကိုမတိုက်ခိုက်ချင်ကြပါနဲ့လားဟမ်မတိုက်ခိုက်ချင်ပါနဲ့လားမင်းခန့်အကောင့်ပိုင်ရှင်က200ခန့်လုံးလိုချင်တယ်ပေါ့တဲ့ဟဟပဲရမယ်တဲ့ချမ်းမှချမ်းသာပါစီပို့ပြီးတိုက်ခိုက်နိုင်ပါစီသူတဘာကိုပို့ပြီးတော့မှမုတ်ချိုးမြင့်စုပြောနိုင်ပါစေလို့ဆုတောင်းပေးပါတယ်။ဖမ်းလိုက်တာလား။နော်။ပို့ပြီးတိုက်ခိုက်နိုင်ပါစေ။နော်။အဲ့တော့တူပါဆန့်လိုချင်တာကိုလိုတူပါဆန့်တောင်းတာကိုမကျေနပ်တဲ့သူတွေရှိတယ်။ဒါကတော့ကျွန်တော်နော်မပြောလို့ဘူး။နော်။အဲ့တော့ဒီအိမ်ချမ်းမြေကိစ္စနဲ့ပတ်သက်ပြီးတော့မှကျွန်တော်ရှင်းပြပေးမယ်။ယုံကြည်ရင်လုံးမယုံကြည်ရင်မလုံးနဲ့။အောင်သွားလို့တရာရှိရင်လူတရာမရှိရင်မလူနဲ့ရိုးတယ်နော်ကျွန်တော်ပြောပြပြီနော်ရှင်းရှင်းလေးနော်ပေးမလားမပေးဘူးလားလို့ကျွန်တော်ချိန်ချောက်ထားတာမပါဘူးနော်တကယ်လို့ကိုပေးထားတဲ့ဂရီအတိုင်းကိုကအောင်ရင်လူပါမယ်လို့ကိုကပေးထားတယ်ပြောထားတယ်အဲ့ဒါအောင်လို့မလူတာကတော့အမှကိုတမိုင်းနဲ့ကိုပဲနော်ဘာလို့ဒီကြားထဲမှာလဲအဲ့လိုအစင်မပြေတဲ့အတွက်ဂရီအတိုင်းဂရီပေးထားတယ်ပြိတ္တတို့အောင်သွားတယ်မလူဘူးပฏิကြံဆောင်နေတယ်ဘဝပြတ်သွားတဲ့သူတွေပြန်လာတောင်းပန်တာတပုံကြီးပဲခြားမပြနဲ့လို့တောင်းပန်ထားတဲ့အတွက်ခြားမပြတာဂရိပေးထားတယ်ပြိတ္တတွေကျွန်တော်ဓာဏံကပုံကိုယ်တွေကိုဂရိပေးထားတယ်ပေးထားတဲ့ဂရိအတိုင်းအောင်သွားတယ်အောင်သွားပြီးတော့မှမလူတိတ်တိတ်လေးနေတယ်တိတ်တိတ်လေးနေတယ်ကျွန်တော်ဘာမှမဖြစ်ဘူးကျွန်တော်လည်းမသိလိုက်ဘူးတို့အောင်သွားတာကျွန်တော်လည်းမသိလိုက်ဘူးတို့ပြောမှကျွန်တော်သိမှာလေသူတို့ပြောမှကျွန်တော်သိမှာပြည်သူဆိုတာသူတို့လာပြောမှကျွန်တော်ကသိတာလေအောင်တယ်မအောင်ဘူးဆိုတာသူတို့မပြောဘဲနဲ့ကျွန်တော်မသိဘူးလေဟုတ်တယ်နော်အဲ့တော့သူကစောင့်ကြည့်နေတာနော်ကြော်ကြီးကစောင့်ကြည့်နေတာနော်ကျွန်တော်ရဲ့ live တွေသူကစောင့်ကြည့်နေတာနော်လွန်ခဲ့တဲ့6လလောက်ကကျွန်တော်တိုက်ခိုက်တာနော်အခုတစ်ခါပြန်တိုက်ခိုက်တာညီလေးကြော်ကြီးစိတ်ဓာတ်အောက်တန်းကျလွန်နေညီလေးကြော်ကြီးစိတ်ဓာတ်အောက်တန်းကျလွန်နေတိုက်ခိုက်တာကြီးကမင်းယောက်ျားတယောက်ကွာတခြားစူးစမ်းမဲ့နီးလန်းနေအများကြီးရှိပါတယ် Facebook ကပေးတဲ့ monetization လိုချင်တိုင်းမင်းဘာကြောင့်အဲ့လိုတိုက်ခတ်ရတာလဲပြီးတော့နိုင်ငံခြားမှာနေတာ तू က
เนาะอะတော့တောင်းတယ်တောင်းလို့ပြည့်သွားတယ်တော့စကားပြန်ဆက်မယ်ပြည့်သွားတယ်ပြည့်သွားတဲ့အပေါ်မှာမပေးတဲ့အပေါ်မှာကျွန်တော်လည်းမသိလိုက်ဘူးเนาะတို့ဟာနဲ့တို့ဓာတ်နှန်းကိုပြန်လာတောင်းမှန်တယ်ဆရာနဲ့ကျွန်မအဋ္ဌကအောင်ပြီးတော့မှာတဲ့မလှူလိုက်မိတဲ့အတွက်ကျွန်မဘဝပြတ်ပါတယ်တဲ့ကျွန်မဓာတ်နှန်းကိုပြန်လာတောင်းမှန်ပါတယ်ဆိုပြီးတော့မှာเนาะဟုတ်တယ်မမချောစုအဲ့ဒါပြောတာလीเนาะကျမတန်တန်းကိုပြန်လာတောင်းပန်ပါလေဆိုပြီးတောင်းပန်တဲ့သူတွေတပုံကြီးရှိတယ်ဒါပေမဲ့ကျမကိုလိုင်းပေါ်မတင်ပါနဲ့လို့တောင်းပန်ထားတာဖြစ်တဲ့အတွက်လိုင်းပေါ်မှာတင်လို့မရဘူးချပြလို့လည်းမရဘူးခရီးအတိုင်းမလှတဲ့အတွက်ခရီးအတိုင်းမပေးတဲ့အတွက်ဟုတ်တယ်စုံမုံလေးအဲ့ဒါပြောနေတာတိုက်ခိုက်ပြီးပွဲရှာတာကျွန်တော်တို့ကကိုယ့်လူကိုပဲလှုပ်တာဘသူမှမတိုက်ခိုက်ဘူးကိုယ်ဆိုင်ဝိုင်းကိုကြည့်လိုက်လေကုသိုလ်နဲ့ဖျားနဲ့တရားနဲ့ကုသိုလ်နဲ့နေတာဘသူမှမတိုက်ခိုက်ဘူးဒီကလေးကတစ်ချိန်လုံးတိုက်ခိုက်နေတာသူများကိုသူ့အကောင့်မှာကြည့်လိုက်တစ်ချိန်လုံးတိုက်ခိုက်နေတာပြိတ္တတွေသူ့အကောင့်ကိုကြည့်လိုက်နော်တပါမဆွေတို့အဲ့ဒါအဲ့လိုမလုပ်ကြနဲ့နော်အင်ချမ်ပီအောင်တဲ့လူတွေဂရိအတိုင်းတစ္ဆာအတိုင်းသူ့ပါဆန်ခရော့ရမှာနော်မခရော့ကျင်မှုမတထားဘူးဆိုရင်အစကလေးကမလုံနဲ့မခရော့ကျင်မှုမတထားဘူးဆိုအစကလေးကမလုံနဲ့ပေါ့နော်ကျွန်မမပေးနိုင်ဘူးလို့မလုပ်တဲ့သူတွေအများကြီးအဲအဲဒီခုနကထိုင်နေတာဟိုဘက်ကခုံပေးမှထိုင်နေရတော့အခုချင်းလေးချင်းချောက်ဗောဒီမှာနတ်ပုံနေငကားပုံနေဗောဗီဒီယိုလာရိုက်ပြီးတော့တခါဒီဟာလေးကိုပြပြီးတော့နောက်မှပြောနေချင်းချောက်တယ်တဲ့ဒါအကြောက်တရားချင်းချောက်တယ်တဲ့လူတွေရဲ့အကြောက်တရားကိုချင်းချောက်တယ်တဲ့ကျွန်တော်ချင်းချောက်ထားတာပါလားဗျာပါလားကျွန်တော်ချင်းချောက်ထားတာပါလားကျွန်တော်ကြောင့်အောင်မြင်နေတဲ့သူတွေဘယ်ရောက်ကုန်ပြီလဲဝင်မတ်မအောင်တခေါက်မဲ့ကျွန်တော်မေးခြင်းနေကျွန်တော်လှုပ်ပြီးလို့အောင်မြင်နေတဲ့သူတွေဘယ်ရောက်ကုန်ပြီလဲကြက်ပြောက်ငက်ပြောက်ပြောက်ကုန်ပြီလားလူပေါင်းတထောင်ကျော်ရုံလုံးလို့မကြည့်ဘူးတဲ့ကိုစားဝိုင်းရေးစုပ်ပုံလေးကျေးဇူးတင်ပါတယ်ကျွန်တော်ကောင်းတာလုပ်နေရတယ်အများကြီးပါကျွန်တော်ကုသိုလ်တွေလုပ်နေတာအများကြီးပါခொနီယာသားသမီးကိုခေါ်အားတွေပေးနေတာအများကြီးပါနော်ကျွန်တော်ရဲ့မက်ဆေ့ချာမှာတရက်တရက်နဲ့ကျွန်တော်လူတွေကိုခொနီယာသားသမီးရေးစိတ်ထက်ကြနေတဲ့ခொနီယာသားသမီးတွေဒုက္ခရောက်နေတဲ့ခொနီယာသားသမီးတွေစိတ်ထက်တည်ကြနေတဲ့ခொနီယာသားသမီးတွေကျွန်တော်ခေါ်အားတွေပေးနေတာတွေအဲ့ဒါတွေပြည်သူတွေမမြင်ဘူးလားခொနီယာသားသမီးတွေမမြင်ဘူးလားကြော်ကြီးပြောတဲ့စကားကိုပဲယုံကြတာလားဆိုင်ဝမ်တပွားလုံးစာပေးဆက်ခဲ့တဲ့အရာတွေကိုမမြင်ကြဘူးလားဟမ်ဒီမှာစေတနာကောင်းကောင်းနဲ့မက်ဆေ့ချာမှာလာပြောတဲ့ပြည်သူအကုန်လုံးရဲ့ခံစားချက်တွေကိုနားထောင်ပေးတာတွေအကြံဉာဏ်ပေးပေးတာတွေခွန်အားပေးပေးတာတွေမမြင်ကြဘူးမလားနိုင်ငံသားရောက်နေပြီစိတ်တက်ကြပြီးတော့ဗျเนาะတေးချင်းစိတ်ပေါက်နေတဲ့သူတွေကျွန်တော်ခွန်အားပေးပေးတာတွေမမြင်ကြဘူးမလားအထူးသဖြင့်ကြော်ကြီးညီလေးမမြင်ဘူးမလားလွန်လွန်းနေကြော်ကြီးတော်တော်လွန်တာတော်တော်တရားလွန်တာကြော်ကြီးเนาะသူပြပြီးတော့နောက်ကပြောနေတာလူတွေရဲ့ဒါအကြောက်တရားကိုကင်ပြီးတော့ဝင်ညစ်တဲ့သဘောပါပဲเนาะအဲ့ဒါအာစိုက်ကိုသူတွေကအာစိုက်ကိုသုံးတာအဲ့ဒါစိုက်ကိုသုံးတာကိုချန်ကိုမြေကိုပြစီကိုကကိုကြိုးစားမှုနဲ့ကိုရောင်းလို့ရောင်းနိုင်ရထွက်မှာပဲဗျာကိုကြိုးစားလို့ထွက်တာပဲအေးတွေ့လားအဲ့တိုက်ဟမ်အဲ့တိုက်ခိုက်တဲ့စကားလေကိုချန်ကိုမြေကိုအိမ်ကိုကြိုးစားရင်ကိုထွက်မှာပဲလေကြိုးစားလို့မထွက်ဘဲနဲ့ကိုတကားတိတ်ချန်ကတ်မှာထွက်သွားတာအများကြီးလေအများကြီးအမလေးအများကြီးလေဟမ်ကိုတကားတိတ်ချန်ကတ်မှာထွက်သွားတာအများကြီးလေကြော်ကြီးကြည့်စီဖို့ပြမယ်တသိနဲ့ပြန်ပြမယ်နော်ကြော်ကြီးကြည့်စီဖို့နော်ကိုချံကိုအိမ်ကိုရနော်ကိုချံကိုအိမ်ကိုရဟဟလာဒီကောင်ကဘာကရော့ဆရာလိုလဲပေါ့ဟဟလာอืมပြမင်းခဏလေးလာမင်းတော့တက်တည်တဲ့အောင်သွားတာကဲတက်တည်နဲ့ကဲကြော်ကြီးကြည့်ပါကြော်ကြီးကြည့်နေမို့ဆာဆိုင်ဝမ်းတို့ကကွန်ဒိုစတားစီတီကကွန်ဒိုကြီးရောင်းထွက်သွားတာဒါကြီးမာတော့မှတ်တိုင်တစ်ခုပေါ့နော်ဒါကိုဆိုင်ဝမ်းဖြတ်တန်းခဲ့တဲ့ထဲမှာလည်းအရင်တော့ကလည်းကြီးမာတော့ဟာတွေလည်းရှိခဲ့ပါတယ်အောင်ခဲ့ပါတယ်ဒါပေမဲ့အခုကြော်ကြီးကြည့်နေမို့ပါ
ဒါကြီးမားဆုံးတဲ့ကကြီးမားဆုံးတော့တခုလို့လည်းပြောလို့ရပါတယ်ပေါ့เนาะဒါဒီနေ့မှာဆိုလို့ရှိရင်လေဒါဆရာရဲ့ဒါဓမ္မမိတ်ဆွေနဲ့အတူတူဖြေကြားပေးတာပေါ့เนาะဒါဒါ Star City ရဲ့ဒါပိုင်ရှင်ဖြစ်ပါတယ်ကကိုကိုရဆက်တန်တန်ကိုလာရောက်ပြီးတော့ပြင်ရင်မေးတယ်အချားမြင်ရင်တွတ်တယ်တွတ်တာတွေလည်းမဝဝကွယ်တွေမှန်လို့ဆရာရဲ့ခွတ်တီတီကြီးပဲခွတ်တီတီကြီးပဲပေါ့เนาะအဲ့လိုမျိုးပြောကြားပြီးတော့မှဒါတိတ်ထန်လေးကိုတင်ကြားပေးလိုက်တာပေါ့เนาะငကားတိတ်ထန်လေးကက်ကြည့်ပါတရားလေးကိုထွက်သွားအောင်ဆရာလည်းဆရာရဲ့တန်တန်ကနေပြီးတော့မှပြတ်တာပို့မယ်တခြားကိုဆူတောင်းပေးမယ်ငကားမဲတော်စီမှာတောက်လျှောက်နှမိုးနှစားတိုက်မယ်လို့ဆိုတလအတွင်းမှာထွက်သွားတာပေါ့ရောင်းထွက်သွားတာပေါ့တလခွဲပေါ့နော်ကဲပရိသတ်တွေကြည့်ကြပါတတ်တယ်နော်ကြော်ကြီးကိုပြလိုက်ပါအလောင်းနဲ့ဒါအခုလိုပေါ့ခက်ခဲနေတဲ့အချိန်လေးမှာပေါ့ဆရာနော်လူတိုင်းကအားလုံးဟိုငွေကြေးအားလုံးတွက်ချက်ခက်ခဲနေကြတဲ့အချိန်လေးမှာဒါကျမဟိုပေါ့ကိုဒီငကားမဲတော်ကြီးနဲ့ဒီကြော်ကြီးကိုပြလိုက်ပါနော်ဆရာရဲ့ဒီငကားပန်းဝါနွားတို့ပေါ့နော်ငကားဒိတ်ထန်လေးစာတွေ့ပြီးတော့ live ကနေပြီးတော့မှအဲ့ဒါကျမအဲ့ဒါလေးရိုးရိုးကြီးကြီးနဲ့ပေါ့နပါစတိုင်းတွေ့ပြီးတော့မှတန်းနှန်းကိုရောက်တာပေါ့နော်တန်းနှန်းရောက်တယ်ရောက်ပြီးတော့မှကျမဒီပန်းဝါနွားတို့ဆက်ပြီးတော့ပေါ့နော်ဟိုရိုးရိုးကြီးကြီးနဲ့ဒိတ်ထန်ပြီးတော့ကြော်ကြီးကိုပြလိုက်ပါနော်ဒီဗီဒီယိုပြလိုက်ပါအောင်မြင်ခဲ့တဲ့အတွက်ပေါ့ဒါဆရာအောင်ကျမဒီအဲ့ဒါရတနေနေတကွာပေါ့နော်ဆရာကျမဒီနေ့ကတော့ဂတိအတိုင်းလာပြီးလာပြန်ကြောတာပါရှင်နော်စိန်နယ်လာရဲ့ဘဘိုးမျိုးစိန်ရှင်နာသူစီအောင်ဘိုးတော်ကြီးကိုလာမှာပဲဖြစ်ပါသူ1500နေပြီမာဒါဆရာဆိုင်ဝမ်းစီကိုဒါပြင်လာမေးတဲ့ဓမ္မမိတ်ဆွေပေါ့နော်အဲ့ဓမ္မမိတ်ဆွေကဆရာဆိုင်ဝမ်းအခုဒါငကားတထောင်မဲ့တော်နဲ့ပတ်သက်ပြီးတော့မှဝိတုပက္ခငကားမင်းကြီးနဲ့ပတ်သက်ပြီးတော့မှငကားဒိဋ္ဌာလေးတွေကိုတနိုင်ငံလုံးစီးပွားလက်လာပါတွေဒါဖွင့်လန်းအောင်ဒါဝေကြီးလက်လာပါတွေပြည်လျောင်ဒိဋ္ဌာလေးဒါ support လုပ်နေတယ်ပေါ့နော်လမ်းညွန်နေတဲ့ဟာမှာဒိဋ္ဌာတော်ကြီးအောင်သွားတာပေါ့နော်ဝန်တာဆရာအင်မတန်ကောင်းတဲ့ထူးဆန်းသော supernatural ကိစ္စဆိုရင်လည်းမမအောင်ပေါ့နော်ငကားဒိဋ္ဌာကြီးအောင်သွားတယ်အောင်သွားတာအောင်နာကိုမှရိုးရိုးအောင်တာမဟုတ်ဘူးဆရာဆိုင်ဝမ်းတို့ကကွန်ဒိုစတားစီတီကကွန်ဒိုကြီးရောင်းထွက်သွားတာဒါကြီးမာတော့မှတ်တိုင်တစ်ခုပေါ့နော်ဒါကိုဆောင်ဝမ်းဖြတ်တန်းခဲ့တဲ့ထဲရမှာလေအရင်တော့ကလေကြီးမာတော့ဟာတွေလေရှိခဲ့ပါတယ်ဟုတ်ပါတယ်ဒါအဲ့တော့မောင်ကျော်ကြီးကတိုက်ခိုက်ဆရာမရှိတော့အပြစ်ရှာပြီးတော့မှလူတွေစိတ်ဝင်စားစေမယ့်အရာစိတ်ပညာပေါ့ psycho လို့ခေါ်တာပေါ့လူတွေစိတ်ဝင်စားစေမယ့်အရာစကလုံးတွေတုံးပြီးတော့မှ तू ကပွဲရှာmonetization ရကြင်လို့ viewer ရကြင်လို့ share ရကြင်လို့ပွဲရှာတာပွဲရှာတော့မှ viewer တက်မယ် viewer တက်တော့မှ monetization ရမယ် Facebook ကပေးတဲ့ပတ်စံသူရမယ်ဒါပဲပွင့်ရထားပဲเนาะကောင်းတဲ့အရာတွေကြတော့ तू ပြောလေစိုင်းဝမ်းရဲ့ဘဝမှာကောင်းတဲ့အရာတွေအများကြီးလေအများကြီးလေဟမ်လေးတဲ့ចောင်းဆောင်ကြီးကိုအခုတာဝန်ယူပြီးတော့မှအလူခံပေးနေတယ်တန်လင်းမျိုးမှာတဲလက်စာဖျားစီတီကိုတာဝန်ယူပေးနေတယ်အလူခံပေးနေတယ်မြောက်တီကိုเนาะပွဲတွေလူတိုင်းလူတိုင်းမြောက်တွေကိုတီလေးတွေကိုသွားကျွေးတယ်အပင်မန်းခံလူပင်မန်းခံပြီးသွားကျွေးတယ်အများကြီးလေကိုဆိုင်ဝဲကုသူကောင်းမှုတွေလုပ်နေတာလူတွေကိုခုနှစ်ရသားသမီးတွေကိုကဲတင်နေတာအများကြီးလေဘာလို့မပြောတာလဲကြော်ကြီးယောက်ျားတယောက်ဖြစ်ပြီးကြော်ကြီးဘာလို့မပြောတာလဲဟမ်လူတွေ noisy ဖြစ်စေမယ့်အရာလူတွေအမုန်းတရားပွားစေမယ့်အရာအမုန်းတရားပွားမှသူวิดีโอปอกแม่อย่าโจจ่อจ่อยี้อ่ะฮะอจี้เจตักไข่ตาเตี่ยวแท้ตักไข่ตาบ่ป่ะอูมาอายีเนี่ยตูตักไข่ทาล่ะอายีเว้ยเตี่ยวแท้บ่ห่อบูพ้งญี้โหรองตักไข่ตาอะคูก็รอปู่พี่รอมาดาจีบาซงเนี่ยก็จีบาซงตอนตะคูโหลเลยเปียวโหลยาบาเนาะดาทีนี้มาสมมุติเช่นเลยดาเสียเยดาธรรมมิตรสุยเนี่ยอดุดูผีจ้าไปดาบ่เนาะดาดาสตาร์ซิตี้เยဒါပိုင်ရှင်ဖြစ်ပါတယ်ခါကိုကိုရဆက်တန်တန်ကိုလာရောက်ပြီးတော့ပြင်ရင်မေးတယ်အချားမြင်ရင်တွတ်တယ်တွတ်တာတွေလည်းမဝဝကွယ်တွေမှန်လို့ဆရာရဲ့ခွတ်တီတီကြီးပဲခွတ်တီတီကြီးပဲပေါ့နော်အဲ့လိုမျိုးပြောကြားပြီးတော့မှဒါဒိဋ္ဌာန်လေးကိုတင်ကြားပေးလိုက်တာပေါ့နော်ငကားဒိဋ္ဌာန်လေးကက်ကြည့်ပါတရားလေးကိုထွက်သွားအောင်ဆရာလည်းဆရာရဲ့တန်တန်ကနေပြီးတော့မှမြေတာပို့မယ်တခြားကိုဆူတောင်းပေးမယ်ငကားမဲတော်စီမှာတောက်လျှောက်နှမိုးနှစားတိုက်မယ်လို့ဆိုတလအတွင်းမှာထွက်သွားတာပေါ့ရောင်းထွက်သွားတာပေါ့တလခွဲပေါ့နော်အလုံးပေါင်းလိုက်နော်စာပြီးတော့ဆိုတော့တလာခွဲလောက်နဲ့ဒါအခုလိုပေါ့ခက်ခဲနေတဲ့အချိန်လေးမှာပေါ့ဆရာနော်လူတိုင်းကအားလုံးဟိုငွေကြေးအားလုံးတွက်ချက်ခက်ခဲနေကြတဲ့အချိန်လေးမှာဒါကြော်ကြီးကြည့်နော်ဟိုကိုဒီငကားမဲတော်ကြီးနဲ့ဒီကြော်ကြီးကြည့်နော်ဒီမှာဆရာရဲ့ဒီငကားကြော်ကြီးကိုပြလိုက်ပါနော်ဒီတက်တဲ့ကြော်ကြီးကိုပြလိုက်ပါကျွန်တော်တက်တဲ့ပြနေတယ်နော်ပြည်သူကိုလိမ်စားနေတာဘလောက်တောင်ရှိနေပြီလဲဆိုတော့အမုန်းတရားပွားအောင်ဖြန့်ဝေတဲ့ကြော်ကြီးနိုင်ငံသားမှနေတယ်ဒီမှာမဟုတ်ဘူးဒီမှာမဟုတ်ဘူးနိုင်ငံသားမှနေတယ်ကြော်ကြီးက
ไทยมาล่ะเกาหลีมาล่ะญี่ปุ่นมาล่ะเบมาแล้วไม่รู้จอยနိုင်ငံเจ้ามาနေดิเนาะဒီมาจอยကိုပြလာไอ้ตัตติปี่ดูเตี่ยวก็ฐานนั้นมามีเดียเนี่ยตะกว่าตัตติถูท้าล่ะเนาะปี่ดูเตี่ยวก็ดาเตี่ยวပဲရှိနေတယ်เนาะชิบะถั่วเยတယ်ปี่ดูดิအများကြီးပဲฐานนั้นကိုลาหลู่ดาအများကြီးပဲအများကြီးပဲลาหลู่ท้าล่ะအများကြီးပဲဟမ်ลาหลู่ท้าล่ะตุปะสัตลาหลู่ท้าล่ะအများကြီးပဲมนาโลดาယောက်จ้าဖြစ်ပြီมนาโลดาจอยอ่ะเนาะမင်းယောက်ျားဖြစ်ပြီးတော့မှမင်းတခြားနီးလန်းနဲ့မင်းစူးစမ်းသမ်းမှာเนาะညနာကလည်းမပြရင်ဟမ်ညနာကလည်းမပြရင်မြန်မာနိုင်ငံပြန်လာရင်တက်ခံရမှာဆိုလို့ထင်တယ်ညနာကလည်းမပြရင်ဦးเนาะဒီမှာတက်တည်နေပြည်သူတယောက်ကတက်တည်နေလိန်နေတယ်ဆိုရင်ဒီပြည်သူတွေကဒီလိုထွက်ပြောမလားနော်ဒီမှာတိုက်ခါရှိတဲ့ဒါဆိုစတားစီစီကွန်တိုပိုင်ရှင်ကိုတိုင်ကထွက်ပြောသွားတာတထင်းပညာတတ်တထင်းဟမ်စတားစီတီကွန်ဒိုပိုင်ရှင်တထေးကိုတိုင်ပညာတတ်တထေးအစ်စ်တန်းဂုံတရေရှိလူကြီးမိဘကထွက်ပြောသွားတာခိုင်မာတဲ့အတွက်ယုံကြည်တဲ့အတွက်မီဒီယာမှာဓာတ်နှမ်းမှာမီဒီယာနဲ့တကွထွက်ပြောသွားတာကဲညနာကြီးနဲ့မီဒီယာရှေ့မှာဖြည့်သွားတာတတိုင်းတပြည်လုံးတွေ့အောင်ဖြည့်သွားတာဘလို့ပြောမလဲကြော်ကြီးတိုက်ခိုက်တာအရန်လွန်လွန်နေယောက်ျားတယောက်ရဲ့စိတ်ဓာတ်ဖြစ်ပြီးတိုက်ခိုက်တာအရန်လွန်လွန်နေနော်သူများတို့တိုက်ခိုက်ချင်းငန်းကြီးလေးကြော်ကြီးငန်းကြီးလေးမင်းမျက်နှာလေးမင်းမျက်နှာဖုံးရင်ချွတ်လိုက်အောင်မင်းဘသူလဲဆိုတာမင်းမျက်နှာဖုံးရင်ချွတ်လိုက်အောင်နော်ကိုဆောင်ဝမ်းကိုဆောင်ဝမ်းရဲ့မျက်နှာနဲ့အလုလုနေတာကိုဆောင်ဝမ်းကနော်ဆက်ပြမယ်နော်တက်တည်ဆက်ပြမယ်ပန်းဝါတော်တို့ပေါ့နော်ငကားဒိတ်ထန်လေးစတွေ့ပြီးတော့ live ကနေပြီးတော့မှအဲ့ဒါကျွန်မအဲ့ဒါလေးရိုးရိုးကြီးကြီးနဲ့ပေါ့နောက်ပါစတိုင်းတွေ့ပြီးတော့မှတန်းတန်းကိုရောက်တာပေါ့နော်တန်းတန်းရောက်တယ်ရောက်ပြီးတော့မှကျွန်မဒီပန်းဝါနွားတို့ဆက်ပြီးတော့ပေါ့နော်ဟိုရုံရုံကြီးကြီးနဲ့ဒိတ်ထန်ပြီးတော့လုပ်ခဲ့တာနေပြီးတော့မှဒါအောင်မြင်ခဲ့တဲ့အတွက်ပေါ့ဒါဆရာအောင်ကျွန်မဒီဟုတ်ပြီဆရာတရားတန်းတန်းနဲ့တကွာပေါ့နော်ဆရာအောင်ကျွန်မဒီနေ့ကတော့ဂရိအတိုင်းလာပြီးတော့ပြန်ခရော့တာပေါ့နော်ဟုတ်ပါလား15ပါဟုတ်တင်ထားမှာဟုတ်ကဲ့ရှင်ဟုတ်ဒါကောဗရာမလို့လေးဆူတောင်းခဲ့တာလဲဆိုတာတော့အဲ့လိုတော့မဟုတ်ပါဘူးဒါဟိုကျမရဲ့ယုံကြည်ချက်ကလည်းဒါဟိုပါပေါ့ကိုဒီအဆက်ဆက်ပေါ့နော်ကိုဒီအဆက်ဆက်ပေါ့ဆရာတို့ကျမတို့လည်းဒါပထမဆက်ရှိလို့စုံကြတာပေါ့လူပေါင်းများစွာထဲမှာဆိုတော့အဲ့တော့ကျမအဓိကအဲ့ဒါလေးကိုပဲယုံကြည်လိုက်တာပြီးတော့ကျမတို့ကစီးပွားရေးမှာကြတော့ဘာသာတရားမဖက်လို့လည်းမရဘူးမှန်ပါတယ်ကိုကိုဆောင်းရှောက်တဲ့ဒီနှာခေါင်းနဲ့မျက်ကိုစောင်းနှက်ကအစာပေါ့နော်ဒီပုံကူသူပုံကူမြက်တွေရဲ့အဆောင်ရှောက်ကိုလည်းယူပါတယ်ဆိုတော့လေကျမတတ်ဝင်ယုံကြည်တယ်ပေါ့နော်တကယ်ရှင်တဲ့စိတ်နှလုံးထဲရနေပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ကျမအဲ့ဒါလေးကိုတေချာစိတ်ညှို့ပြီးဒိတ်ထန်ပြီးတော့မှာဆက်ကတည်းကပေါ့နော်ယုံကြည်တယ်ထွက်ပြီးဆိုစိတ်နဲ့ဝင်လောက်တာကျမပဲဆွေးရဆရာကျမကတော့ထွက်ပြီးဆရာပါပါအောင်ကျမယုံနေကျမယုံကြည်ထွက်ဖို့လုပ်တာဆက်ကတည်းကနော်အဲ့ဒါကြောင့်နောက်လေဒါဆရာလည်းသူလည်းအိမ်ချမ်းကြီးပေါ့နော်တွားနေတာတော့ကရင်ဝင်ပြီဆိုတော့နောက်ထပ်လဲဒီလိုမျိုးအင်ချမ်းမြင်းနဲ့ပတ်သက်ပြီးတော့ရောင်းဝယ်ချင်တာရှိရင်လဲဆက်ဆက်လဲဆက်သွယ်လို့ရတယ်ဒါနှစ်ယောက်ပေါင်ပေါ့နော်ကိုဆရာတပည့်နှစ်ယောက်နောက်လာမယ်ဒီ project ဒီမှာပေါ့နော်ဒါဆိုလဲဒါရောင်းဝယ်လုပ်တတ်တဲ့ခံဖြစ်သွားတာပေါ့နော်ဒါနောက်ထပ်ဝယ်ရောင်းဝယ်ရောင်းစားနောက်ထပ်လုပ်ဦးမှာဆရာတပည့်နှစ်ယောက်တက်တွဲပြီးတော့မှာပုံကူရဲ့ပါဝါကိုသုံးပြီးတော့မှာပထမ်းဆက်ပါတဲ့သူတွေကိုစွဲခေါ်ပြီးတော့မှာတွားဦးမှာပေါ့နော်နောက်လာမယ်ဟာလေဆိုလို့ရှိရင်လဲဝယ်ဝယ်ချင်တာလေးပဲဖြစ်ဖြစ်ရောင်းချင်တာလေးပဲဖြစ်ဖြစ်ဆက်ပြီးတော့လမ်းရမယ်ခီးတွေအင်ချိန်တွေနဲ့ပတ်သက်ပြီးရှိပါသေးတယ်ဆိုတော့ပြီးတော့ဒီအင်ချိန်မြေမှာလည်းကျွန်တော်တို့တွေကဒါဒီတိုင်းတွားနေတာမဟုတ်ဘူးဒါတကယ်ကို license နဲ့ဟုတ်ကဲ့ဟုတ်မှတ်ပုံတင်ဒီအသင်းဝင်မှတ်ပုံတင်တဲ့ကွာကျွန်တော်တို့တရားဝင်ပေါ့နော်အလုံးလောက်တာပါဟုတ်ဟုတ်လောလောဆယ်ကတော့ရုံအထိုင်နေနေတော့မဖွင့်ဖြစ်သေးဘူးဒါနောက်ပိုင်းတော့ဒီဆက်ဆိုင်ရဲ့ဒီတန်တန်းနဲ့ပဲရုံထိုင်လုံးချင်လဲလုံးမယ်ညှိနှိုင်းရမှာပေါ့နော်ဒါတိုင်မြင်ကြမှာပေါ့နော်အဲ့တော့လောလောဆယ်မှာတော့တွားနေတဲ့လမ်းကြောင်းလေးကတော့ဒါ license ခြံပြီးတွားတာပေါ့ဟုတ်ပါတယ်ဆရာတရားဝင်တွားတာပေါ့ဟုတ်ဆောင်းဆောင်းလက်ကိုမကြောက်ကြည့်ပါအချောင်းချစ်ဖြစ်လဲဆိုတော့အဲ့ဒါလေခုနကကျမပြောခဲ့ပြီပေါ့နော်အချိန်တန်တော့ပထန်းဆက်လို့ပဲကျမယုံကြည်ရေပေါ့ဒီလိုမျိုးပဲဟို Facebook မှာ user တွေလည်းအများကြီးဒီလိုမျိုးအဲတွေ့နေတဲ့သူတွေ LINE ကိုတွားနေတဲ့သူတွေအများကြီးပဲ
လို့ influencer တွေဟုတ်တယ်ဟုတ်တယ် public influencer တွေအများကြီးရှိကြတယ်မှာဒါကျမကတော့ဒါသူကသူအချိန်တန်လို့ရေဆက်စုံလို့သွားတွေ့ကြတယ်လို့ပဲကျမထင်တယ်ပေါ့နော်အဲ့လိုတကူးတကားကြီးတော့သွားချီတာမျိုးတော့မဟုတ်ဘူးရှာတာတော့မဟုတ်တွေ့ရင်းနဲ့ပေါ့နော်အဲ့လိုလေးဖြစ်သွားတာပါပြီးတော့ဒါနောက်ထူးခြားချက်ကကြတော့ဒါကျမလည်းအချိန် limit တစ်ခုလုပ်ပြီးတော့ပေါ့နော်အမေဆုံးပြီးနောက်ပိုင်းမှာကျမအလူလေးပေါ့အဲ့လိုလှုပ်ချင်တယ်လို့ရည်ရွယ်ထားတဲ့အချိန်မှာအဲ့ဒီချက်အဲ့ဒီအချိန်လေးမှာလှုပ်ချင်တယ်လို့ရည်ရွယ်ထားတဲ့အချိန်မှာဒါမတိုင်ခင်လေးမှာပြေသွားတယ်ဆိုတာဒါလည်းတကယ်ထူးခြားချက်ပဲနော်ပြီးတော့ဒါဝယ်တဲ့လူကလည်းဒီလိုမျိုးကျမလိုပဲရောင်းနေကြတဲ့လူတွေကြားထဲမှာမတီးလို့အချိန်မှာဒါကျမကိုရွေးချယ်ပြီးဝယ်သွားတာကြာကျမရဲ့ဒီကူကံကထူးခြားချက်တော်တော်ကိုပေါ့နော်ကံဆိုတာတစ်ခုထူးခြားမှုပေါ့ဒီနေ့တောင်ဒါ तू ကလှမ်းပြီးတော့မှတပ်ပုံမဲကြည့်ပြီးတော့ तू လိုက်တော့မဟုတ်ဘူးပေါ့နော်တပ်ပုံမဲကြည့်တော့လေဘူးချင်ပါလေချင်ပါလို့လေဟိုဟာဒိတ်တယ်အောင်ဆိုတော့ဒါကြီးကိုဝမ်းပါပါရှာအကျဉ်းဝါရလေနော်အဓိကတော့ဒါမိခင်ပေါ့ဒီဓမ္မမိတ်ဆွေရဲ့မိခင်ရဲ့ဖျားတဲ့ခြင်းနဲ့ကုသိုလ်တဲ့လှုပ်ခြင်းနဲ့ဆန္ဒလေးကိုအမိပေါ့ရဲအမိကိုဖြစ်သွားတဲ့ဟာမှာတော်တော်ကိုစူပါနက်ထရယ်စွန့်အင်တစ်ခုလို့တော့ဒါနှစ်ယောက်စလုံးကဆရာတပည့်နှစ်ယောက်ဆိုတာလက်ခံရတယ်ပေါ့ဟာလေမျိုးပေါ့ဘာအဲ့တိုင်ကကြာဆရာစီမြောက်ခင်တွေကအဲကျမစပြီးတော့တင်ကလေးကငကားတိတ်ထန်လုပ်ပြီးတော့တင်လာဟုတ်ကဲ့အတူစရာကျော်ကြီးကြည့်နော်ကျော်ကြီးငါတက်တင်နေပြနေတယ် appointment အကြောင်းအကျိုးယူရတာဆိုတော့လေအဲ့ဟုတ်ကဲ့ပါရှင်ဆရာကကိုယ့်ရဲ့ငကားတိတ်ထန်တာပေါ့အောင်မြင်ဝိုင်းလေးမှာဒီကအကြီးမားဆုံးဖြစ်မှာပေါ့တခြားသူရောဘလို့ဟုတ်အမေဝိုင်းမှာဘယ်လိုဟာလေးတော့ပါလဲ။ဒါပေါ့ဟုတ်ဟုတ်အကြီးမားဆုံးတော့မဟုတ်ဘူးဒါအကြီးမားဆုံးတွေတဲ့ကတခု။အဲ့ဒါဆာဆိုင်ဝမ်းဒီဟာလုံနေတာကဆာဆိုင်ဝမ်းဟိုသူရဲ့ live တွေကိုကြည့်ဘူးတဲ့ချစ်ရတဲ့ဓမ္မမိတ်ဆွေတွေဆိုရင်တိပါပါ။တရက်တလ2023ကနေပြီးတော့မှဆာဆိုင်ဝမ်းကငကားနဲ့နတ်နဲ့ကိုင်ပြီးတော့ငါသာသနာပြုတ်ပြီးဟေးဆိုတော့ live ဆိုတော့တရားဝင်ကြီးညာခဲ့ဘူးတဲ့အဲ့ live တော့ဖူတီဖြတ်မချသေးဘူးပေါ့နော်။ရှိတော့အဲ့ဒီကနေပြီးစပြီးတော့သာသနာပြုတ်ခဲ့တာမှာဒါတရက်တလ2023ကနေသာသနာပြုတ်လာတာဒီနေ့ဆိုရင်တရက်နော်12လအရောင်ရောက်ခဲ့ပြီပေါ့နော်တရက်12လ2024ကိုတော့ဝင်ကြတော့ပဲတနေ့ပြည့်ပြီပေါ့ဒီတနေ့တွဲမှာသာသနာပြုတ်ခဲ့တဲ့လူအိမ်တော်စုပေါင်း625ဦးဟုတ်လား653 653ဦးပေါ့နော်အားလုံးပေါင်း653ဦးအိမ်တော်စုပေါင်းရှိသွားပြီအဲ့ဒီ653ဦးအိမ်တော်စုထဲမှာတိန်တောင်ချီအောင်နဲ့ဓမ္မမိတ်ဆွေတွေ6000ပေါင်းတောင်ပေါင်းအဆင့်အောင်နဲ့ဓမ္မမိတ်ဆွေတွေအဲပြီးလို့ရှိရင်ခြံအကြီးရောင်းထွက်သွားတဲ့ဓမ္မမိတ်ဆွေတွေပြီးလို့ရှိရင်ဖော်ပြလို့မရတဲ့ခြားပြလို့မရတဲ့နောက်ွယ်ကအောင်မြင်မှုအကြီးစားကြီးတွေအများကြီးပဲဖြစ်နေပါဒါအကြောင်မလို့ဒီဒီကွန်ဒိုတိုက်ခန်း15ရောင်းထွက်သွားတဲ့ဟာဆိုလို့ရှိရင်အကြီးမားဆုံးတွေတွေကတခုအပါဝင်ဖြစ်ပါတယ်အားလဲအားရတယ်ပေါ့နော်ဒီဟာနဲ့ပတ်သက်ပြီးတော့ဟုတ်ဒီရလေးရောင်းပေါ်လို့ရှိရင်ပေါ့မလုပ်ချင်တဲ့စီကိုရှိရတာပေါ့အဲ့လိုဟာရှိရတာကလို့ပေါ့ကျမအတိတ်ကတော့ဒီကမိအတွက်အလှူကိုလည်းထပ်ပြီးလုပ်ပေးချင်တာရဲ့ဒီငကားဒီငကားမင်းနဲ့ငကားမေရောတာသနာလူချင်တာเนาะတာသနာပြုချက်အထန်းဆက်တွေအဓိကတော့အဲ့ကြည့်ရချက်ပါလေရှင်ဟုတ်အဲ့ဒါတော့ပြောပြလို့မရတာဒီဝက်ချက်ပေါ့အဲ့ဒါတော့ဒီဝက်ချက်ပါခွင့်လုပ်ပေးပါဘလောက်အမောက်နဲ့ခရော့လိုက်တာလဲဆိုတာကတော့အဲ့တော့တချို့တွေကြတော့တော်တော်များများရှိကြရပါတော့အဲ့ကြောက်အောင်သွားတဲ့တညံမနေ့ကမန္တလေးကမနက်ကပ်ပြီးညနေချက်ချင်းအောင်တာအဲကြောက်ဖြတ်လိုက်တဲ့အချိန်မှာတော့ကတ်ချလိုက်တဲ့အချိန်မှာချက်ချင်းအောင်သွားတာပေါ့နော်အဲ့ဓမ္မမိတ်ဆွေဆိုလို့ရှိရင်ဆရာကြီးသူမျိုးကိုပဲပြောပြပါပေါ့နော်နာမည်လည်းမပြောနဲ့သူဘယ်လောက်လူသားလဲဆိုလည်းမပြောပါနဲ့တဲ့ဆိုတော့ဟိုဘယ်တော့သူတို့ဘက်ကလည်းဒါ respect ပြန်ထားပေးရတာပေါ့အဲ့လိုလူတွေလည်းနောက်ွယ်မှာတိတ်တိတ်လေးအောင်ပြီးတိတ်တိတ်လေးလာလူနေတဲ့သူတွေလည်းအများကြီးပါနော်အဲ့လောက်ဆိုရပြီရှင်နေနော်ဒါတက်တည်ပြရနော်ပြည်သူတွေအဲ့လောက်ဆိုရပြီရှင်နေနော်ပြည်သူခရီးသားသမီးတွေကျွန်တော်မိမိပိုင်းကြော်ကြီးရဲ့တိုက်ခိုက်မှုမှာကျွန်တော်ဖြည့်ရှင်းတာနော်ကျွန်တော်ဘက်ကတက်တည်အထောက်ထားနေတယ်အကုန်ပြင်ဆင်ပြီးတော့မှတိဆောက်ထားတာနော်ပေါ်လို့ရှောလို့ကျွန်တော်တိဆောက်ထားတာမဟုတ်ဘူးပညာတွေတင်ထားတယ်ဆရာလင်းတိုင်းညော့တင်တန်းမှာနော်ဘွေဓုကုံဓု73နော်တနည်းကြော်ကြော်တင်ထားတဲ့ certificate 73ခု73စင်အောင်ထားတယ်ဆရာလင်းတိုင်းညော့တင်ပေးတဲ့ပညာတွေ73စင်အောင်ထားတယ်နော်ပြီးရင်အမေဆရာမယရနာနတ်မိမေရဲ့နော်ဒီဌာနတိုက်ပညာတွေကိုနှစ်နှစ်ကျော်နီးပါတင်ထားတယ်ပညာတွေတင်ထားတယ်ပြီးထပ်ပြီးတော့လည်းပညာတွေတင်နေတုံးပဲမရက်ဘူးပညာတင်တာကအဲ့တော့ကျွန်တော်ဒီလောကမှာပြိတ္တတို့ကျွန်တော်တိဆောက်ထားတဲ့ကာချာကတမန်ကရှန်ကကျွန်တော်တိဆောက်ထားတာမဟုတ်ဘူးတေးသေးချာချာဘောင်းနေကနားတွေစီးတွေမြင်းနေနဲ့တေးသေးချာချာတရားဝင်တိဆောက်ထားတာเนาะတ
တရားဝင်တိဆောက်ထားတာเนาะအဲ့တော့ကြော်ကြီးညီလေးကြော်ကြီးမယုံပါနဲ့စိတ်ကောင်းထားအများကြီးမရှင်းပြတော့ဘူးเนาะဒါလို့ဆိုရင်သဘောပေါက်ပြီပညာတက်တယ်ပညာရှိတယ်ဒါလို့ဆိုသဘောပေါက်ပြီဒါလို့ဆိုသဘောပေါက်သွားပြီเนาะဒါလို့ဆိုသဘောပေါက်သွားပြီအခက်เนาะတော့တိတ်ဒီခိုင်ခိုင်လုံလုံနေတဲ့ဒီမှာအောင်နေအောင်နေသူတွေစိတ်ရင်းเนาะဟိုပါလေဟိုပါလေပြပါဦး list တွေပြပါဦးအောင်နေဟိုကွန်ကွန်ပျူတာလောကွန်ပျူတာလောရဲ့ list တွေပြမယ်အာ folder တစ်ခုနဲ့ကျွန်တော်စောက်အောင်မယ်တိစောက်အောင်မယ်เนาะစစ်ပဲပဲเนาะအောင်ထားတဲ့သူတွေကိုကျွန်တော်ကွန်ပျူတာလောပြန်ပြန်ပေးတယ်ကျွန်တော်ကနော်အဲ့ကွန်ပျူတာလောတော့ဓာတ်ပုံဆိုင်မှာအတ္တကြာလို့ဟိုကျွန်တော်ဟာနဲ့ကျွန်တော်တင်ထားတယ်ဟုတ်ဓာတ်ပုံဆိုင်မှာအတ္တအချိန်နေအရန်ကြာလို့နော်မဟုတ်လीအများကြီးလိုချင်တာလीနော်မဟုတ်လीခါတိုင်းလောက်ထားရမရှိဘူးလားဒီပါလीအများကြီးပဲဒီမှာနော်အောင်တဲ့သူတွေရေဒီမှာဒီလိုမျိုးနော်အေးအေးအဲ့ဒါပြောချင်တာဒီမှာအောင်ထားတဲ့သူတွေကျွန်တော်ဖြတ်ပိုင်းလေးပြန်ပေးတယ်အောင်လို့ကျွန်တော်လှူတဲ့ခုနှစ်ရက်သားသမီးတွေငကားဒိဋ္ဌအောင်ပြီးတော့မှလှူဒန်းကြတဲ့ခုနှစ်ရက်သားသမီးတွေဒီမှာเนาะဒီမှာအများကြီးပဲဒါကျွန်တော်စစ်ပဲပဲချပြတာတက်တည်စစ်ပဲပဲချပြတာเนาะကျွန်တော်ကွန်ပျူတာမှတ်တမ်းတော့ပြန်ပေးတာကျွန်တော်ဘက်ကကွန်ပျူတာမှတ်တမ်းတော့ပြန်ပေးတာအရင်တော့ကျွန်တော်ဓာတ်ပုံဆိုင်မှာအတ်တယ်ဓာတ်ပုံဆိုင်မှာအတ်တယ်เนาะအချိန်တအားကြာတယ်စောင့်ရတယ်เนาะအချိန်တအားကြာတယ်စောင့်ရတယ်အဲ့တော့ကျွန်တော်စိတ်မရှိတော့လို့ကျွန်တော်ကလည်းကျွန်တော်ကွန်ပျူတာပညာကိုမနေ့ကခေါ်တင်လိုက်တယ်ကွန်ပျူတာတင်နှန်းဆရာခေါ်တင်လိုက်ပြီး Photoshop ကျွန်တော်ဟာနေကျွန်တော်အခုလုပ်တယ်မြန်းနေဘတ်ဘတ်ဘတ်အခုချက်ချင်းပို့တာမကြဘူးချက်ချင်းပို့တာဒီမှာအောင်နေသူတွေနော်အဲ့တော့ဒါလောက်ဆိုရင်တတ်တည်ခိုင်လုံပြီလို့ထင်ပါတယ်နော်ပရိသတ်တို့အဲ့တော့တစ်ဖက်ကလည်းခုံယူပါပဲကျွန်တော် level တစ်ခုတန်းတစ်ခုရောက်လာတဲ့အတွက်ကျွန်တော်တိုက်ခိုက်ခံရတာပြီးတော့အထိတ်ထန်နေဝင်နေတဲ့အတွက်တိုက်ခိုက်ခံရတာမနှက်ဖြန်ဆိုရင်လည်းကျွန်တော်အထိတ်ထန်တော်ကြီးတစ်ခုဝင်တော့မယ်မနှက်ဖြန်ဆိုရင်ကျွန်တော်17ရက်အထိတ်ထန်တော်ကြီးဝင်တော့မယ်အဲ့တော့အဖြတ်လာတယ်လို့လည်းကျွန်တော်ထင်တယ်အဋိဋ္ဌံတော်ကြီးဝင်တော့မယ်အဲ့တော့ကြော်ကြီးပိုင်မိမိကိုကျွန်တော်ကြင်ညာလိုက်တယ်ကြော်ကြီးပိုင်မိမိစိတ်ကောင်းထားပါညီလေးလူဘွားတူတူလေးနော်ကြော်ကြီးစိတ်ကောင်းထားကျောင်းကလေးထွက်မှာပဲဗျာကိုစူးစမ်းလို့ထွက်တာပဲဘယ်ဟာပဲဖြစ်ဖြစ်ဒါရီရဲ့အကူအညီပါစရာအကြောင်းမရှိကိုစူးစမ်းလို့ကိုလိုက်ရောင်းလို့ကိုစူးစမ်းမှုနဲ့ကိုရတဲ့ရလက်ကိုဒါရီကိုတော့လောက်တော့ကိုမဆန်ကိုတော့ဒါမျိုးချင်းချောက်ခံနေရတော့မစားရတော့တဲ့ပုံစံဖြစ်လာလိမ့်ကြည့်တယ်နော်သူကဆောင်မပေးနိုင်တဲ့တွေ့တဲ့ကျမဒီဒိတ်ချံဦးတဲ့ကျမမလုပ်ဘူးတဲ့အဲ့လိုစိတ်ခေါ်တဲ့သူတွေလည်းရှိတယ်ကျွန်တော်ကြုံရတယ်ဒါတော့သူ့ထိုက်နဲ့သူ့ကံပဲလေသူမလုပ်ချင်မလုပ်နဲ့ပေါ့ရှင်းရှင်းလေးပဲထိန်ချောက်နေသူကဆောင်မပေးနိုင်တဲ့တွေ့တဲ့မလုပ်ဘူးတဲ့ဒိတ်ချံဦးမလုပ်ဘူးတဲ့ရတယ်ကျေးဇူးတင်ပါတယ်ဆရာဆိုပြီးတော့မလုပ်တဲ့သူတွေလည်းရှိတယ်ဒါကတော့သဘောပဲလေဟုတ်တယ်လေကျွန်တော်ပြောတာမမှန်ဘူးလားကျွန်တော်ပြောရှင်းရှင်းလေးပဲလေကျွန်တော်ဓာတ်နဲ့တိုက်ဘက်ကသူ့ပါဆန်တောင်းနေမလုံနိုင်မပေးနိုင်မလုံနဲ့လေရှင်းတယ်လေအဲ့တော့ဘာလို့ကြားရဖြင့်နာနေရတော့ကြော်ကြီးကြော်ကြီးဘာလို့ကြားရဖြင့်နာနေရလုံနိုင်တဲ့သူဟာအောင်နေအောင်နေအတွက်လေခုနကမီဒီယာနဲ့လည်းခြားပြပြီးပြီနော်အခုလည်းထပ်ပြီးဒီမှာအများကြီးတော့ဒါဓာတ်ပုံရိုက်ခွင့်မပေးတဲ့ဓမ္မမိတ်ဆွေတွေရှိနေလို့အများကြီးတော့အများကြီးတော့လာတာအများကြီးတော့ဓာတ်နှန်းကိုလာခရော့တာအများကြီးတော့ကြော်ကြီးစိတ်ကောင်းထားဘဝကတူတူလေးနော်ဒီမှာနောက်တူနော်ဒီမှာနောက်တူဒီမှာနောက်တူအောင်တာတဏ္ဍာကိုလာကြတော့တာเนาะမိန်းမကမယုံဘူးမိန်းမကမယုံဘူးမယုံကြည်ပဲနဲ့ကတ်လိုက်တာအောင်းွားတာအဲ့ဒီအော်ပြီးတော့မှဓာဏ္ဍာမှာเนาะအဲ့ဒီအော်ပြီးတော့မှမိန်းမကမယုံဘူးအဲ့ဒီအော်ပြီးတော့မှမိန်းမကမိန်းမရောလင်မယားတောင်လုံးအဲ့ဒီအော်ပြီးတော့မှဓာဏ္ဍာကိုလာကတ်တာဒီထက်လည်းတတ်တည်မချပြနိုင်တော့ဘူးမရှင်းပြနိုင်တော့ဘူးเนาะအဲ့တော့ရှင်းရှင်းလေးအိတ်ချမ်းမြေရောင်းတယ်ငကားဒိတ်ထန်ကတ်တယ်အိတ်ချမ်းမြေရောင်းထိုးဖို့ငကားဒိတ်ထန်ကတ်တယ်เนาะအောင်သွားရင်တူပါဆန်လှူရတယ်မလှူချင်မကတ်နဲ့ရှင်းတယ်လေဒါကရှင်းရှင်းလေးလေကက်ဖန်တိတ်လေနော်ဒန်ဒတ်တိုက်ဆိုတာကက်ဖန်တိတ်လေနော်ကြော်ကြီးမင်းတော်လှုပ်ရှားတက်သေးတာမဟုတ်ဘူးလားဟမ်မင်းတော်လှုပ်ရှားတက်သေးတာမဟုတ်ဘူးလားလူတွေအမုန်းပွားအောင်လူတွေဒေါသမဖြစ်ဖြစ်အောင်ပြည်သူတွေဒေါသမဖြစ်ဖြစ်အောင်အမုန်းမပွားပွားအောင်စိုက်ကိုတွေတုံးစကလုံးတွေနဲ့ရန်တိုက်ပြီးတော့မှမင်းတော်မော်နီလိုက်ဇေးရှင်း Facebook ကပေးတဲ့ပတ်စံရချင်လို့viewer ရချင်တော့မင်းတောင်တိုက်ခိုက်သေးတယ်မဟုတ်ဘူးလားကြော်ကြီးရဲ့ဟမ်ကိုချင်းစာစမ်းမှာကြော်ကြီးရဲ့ဟမ်ယောက်ျားတံမဲကွာညီလေးကြော်ကြီးဟာနော်ယောက်ျားကြီးတံမဲဟမ်
ยาวใจแต่ไม่ความมีเสียเสียหลังเก่าเนี่ยกูเปล่าอะไรหมดปุ๊กกูว่าเปล่าอะไรเนาะปุ๊กกูว่าเปล่าอ่ะตุ๊บ่าแซ่ลูว่าไหมเนาะอ่ะเอาแน่ดูดิอ๋องาติ้งตะทองเอาหน่าเว้ยงาทองเราเป็ดไปไล่มั้ยอ๋องาติ้งตะทองเอาว่าล่ะตะติ้งเราเป็ดไปไล่มั้ยเนาะไอ้หลุลุไม่อยากอูเนาะปุ๊กกูไม่อยากอูไม่อยากปุ๊กกูอ่ะไอ้หลุไม่อยากปุ๊กกูอ่ะปาสนิกเนี่ยดองน่ะเนาะปอตี้ๆတော့မဟုတ်ปาสนิกเนี่ยดองเลยปุ๊กกูဒီတိုင်းသစ္စာတိုင်းခရီးတီးရမယ်เนาะခရီးမတီးလို့ရှင့်နှက်ไก่လို့ရှင့်ဘဝပြတ်မယ်เนาะတေးချင်းဆုံးနဲ့တေးကုန်လိမ့်မယ်เนาะနှက်ไก่လို့ရှင့်ချင်းချောင်းတယ်ပြီတော့အဲ့ဒါအမှန်တရားပဲလေအဲ့ဒါအမှန်တရားပဲလေအဲ့ချင်းချောက်တာမဟုတ်အဲ့ဒါအမှန်တရားပဲကျွန်တော်ကိုယ်တိုင်စမ်းသပ်ထားတာလေအဲ့ဒါအမှန်တရားပဲလीဟုတ်တယ်နော်ဒါပေမဲ့တခုတော့ရှိတာဗောလောကကြီးမှာလက်ခံတဲ့သူရယ်လက်မခံတဲ့သူရယ်နှစ်ပိုင်းရှိတယ်လို့ပြောပြီးသားကျမတို့ကတော့ဝိပဿနာလိုင်းမဲဆိုရယ်လူဟာတတ်တတ်တခဏတတ်တတ်ကျွန်တော်ကျမတို့ကတော့ဓာတ်နဲ့တိုက်လိုင်းမဲဆိုရယ်လူဟာတခဏတတ်တတ်အဲ့တော့ကိုချိုက်တာကိုလုပ်လीဘဝမှာကိုချိုက်တာကိုလုပ်လीဘယ်သူမှမထိခိုင်းနေလीကျွန်တော်လောက်ရက်ကလည်းအိမ်ချမ်းမြေနဲ့ပတ်သက်ပြီးတော့မှငကားတိတ်တန်ကတ်တယ်အောင်သွားရင်တူပါဆက်လှူရတယ်မပေးနိုင်ရင်မလှူဘူးပေးနိုင်ရင်လှူတယ်ပေးနိုင်တဲ့သူတွေကလှူကြတယ်လေအဲ့တော့ဘာတွေနှစ်ဦးနှစ်ဖက်အဆင်ပြေတာဘာတွေဖင်နာကြတာတော့ဂျားတွေကဝင်တိုက်ခိုက်တဲ့သူတွေကလည်းဘာတွေဖင်နာကြတာတော့ကြော်ကြီးကလည်းဘာဝင်ပြီးဖင်နာတာတော့ဟမ်ဒီဘက်ကပုံကောမဖော်ပြနိုင်တဲ့တဘာဝတော်စွမ်းအားတွေနဲ့နော်မဟာသမယတုံမှာနော်နေပါဦးမဟာသမယတုံစာအုပ်ပေးစမ်းနော်ဟုတ်ဝိုင်းလေးကျေးဇူးတင်ပါတယ်ဝိုင်းလေးကျေးဇူးတင်ပါတယ်နော်မဟာသမယတုံမှာနတ်နဂါကလုံးကုံမန်ဆိုမင်းမသိဘူးလားကြော်ကြီးဒီကောင်နဂါတွေတော်တော်မုန်းနေတာနေမှာပုံစံကြည့်ရတာကြော်ကြီးနဂါတော်တော်မုန်းနေနေမှာ तू ကနဂါတိုက်ဖြတ်ရေးနေမှာ तू ကတေချာလားနဂါတိုက်ဖြတ်ရေးဆိုကြဲကွာမာနက်မာနက်အတွေးအကြီးကျုံမဲနေမှာမာနက်ရဲ့အစီကံကြော်ကြီးဒီမာနက်ရဲ့အစီကံနော်မိမိကြော်ကြီးဒီမာနရဲ့အစီကံတည်ကြတာကတော့ဟမ်ဒီမဟာသမယတုတ်တော်ထဲမှာနော်မဟာသမယတုတ်တော်ထဲမှာဟမ်နတ်နဂါကလုံးကုံးမှဆိုကြော်ကြီးမသိဘူးလားဟလားဒီမှာမဟုတ်ပထမ်းမှာနော်ပထမ်းစာအုပ်မှာဟမ်နာမည်ကြီးလေးပါလေဟမ်နော်ပြပါဦးမယ်ကြော်ကြီးကိုနော်ဒီမှာကြော်ကြီးဗုဒ္ဓဘာသာဗုဒ္ဓဘာသာလားဘာလားတော့မသိဘူးဟမ်ဒီမှာနော်တထရထဝိဓုတကဝိဓုပက္ခကုဝေရာဟုသောနော်နမင်းကြီး၄ပါးဆိုကြော်ကြီးမကြဘူးလားကြော်ကြီးမကြဘူးလားဟမ်ဒီမှာငါတို့ရဲ့အထွတ်မြတ်အထွတ်မြတ်စာအုပ်ဘုရားစာအုပ်ပဋ္ဌာန်းစာအုပ်ဟမ်ဒီမှာဟမ်တထရထဝိဓုတကဝိဓုပက္ခကုဝေရာဟုသောနမင်းကြီး၄ပါးဟမ်မသိဘူးလားကြော်ကြီးဟမ်ကြော်ကြီးမသိဘူးလားထားအောင်ဘုရားဘာသာမဟုတ်ဘူးလားကြော်ကြီးเนาะတော်တော်ဆူဆူဝါးเนาะဒီမှာအခုငါဓာတ်နံမှာရှိတာကဝိဓုပက္ခเนาะငါဓာတ်နံမှာငါ့ကိုစောင့်ရှောက်နေတာကဒီမှာညီလေးကြော်ကြီးเนาะကိုဆောင်ဝန်းကိုစောင့်ရှောက်နေတာဝိဓုပက္ခဒီမှာဝိဓုပက္ခเนาะအခုတို့တော်တော်များတာကြော်ကြီးอ่ะကြော်ကြီးလို့အကောင်ကအခုတို့တော်တော်များတာတော်တော်အခုတို့များတာเนาะပဋ္ဌာန်းလေးပါလေပြန်လေ့လာအောင်မဟာတမယတုတ်လေးပါလေပြန်ဖတ်အောင်ကြော်ကြီးတော်တော်ဆူဆူတော့ကြော်ကြီးနိုင်ငံသားမှာနေပြီတော်တော်ဆူဆူเนาะသူများကဗလိန်တာဗလိန်တာအကြီးကျယ်အချင်းချောင်းနေပြီတော့ပွင့်လင်းလေးပွင့်လင်းနေလာဆိုတာနဲ့ချိန်ညာလိုက်ကြယ်เนาะအဲ့တော့ကိုလိုချင်တော့ကကြတော့ရချင်တော့ကကြတော့ရအဲ့တော့ထပ်ပြီးတော့လဲချိန်ညာမယ်เนาะငကားထိတ်ချာနဲ့ပတ်သက်ပြီးတော့မှာเนาะချိန်နှက်တဲ့သူတွေအဆင်ပြေတဲ့သူတွေကကတ်ကြည့်ကြည့်เนาะမချိန်နှက်ဘူးအဆင်မပြေဘူးဆိုရင်မကတ်နဲ့လူတိုင်းကကိုယ်စန္ဒနဲ့ကိုယ်သွားကြတာဟုတ်ပြီเนาะကျွန်တော်ပြောတာရှင်းရှင်းလေးပဲပြဿနာကိုယုံကြည်တယ်ကိုအားကိုးတယ်ကိုချက်တယ်ဆိုကတ်လုတ်ကိုသဘောတူတယ်ဆိုလုတ်ကိုသဘောမတူဘူးယုံလည်းမယုံကြည်ဘူးလက်လည်းလက်မခံဘူးဆိုရင်မလုံနဲ့ဗလင်းစရာအကြောင်းမရှိဘူးလေအဲ့ပုံမှာဗလင်းစရာအကြောင်းမရှိဘူးလေကိုကကော်ဖီကြိုက်တယ်ကိုကော်ဖီမကြိုက်တဲ့တော့ကော်ဖီကြိုက်တဲ့သူစမိတ်ကတ်တယ်လို့ပြောစရာအကြောင်းမရှိဘူးလေကိုကချောကလက်ကြိုက်တယ်ချောကလက်မကြိုက်တဲ့သူအပြစ်ပြောလို့မရဘူးလေကြော်ကြီးကငကားမုံတိုင်းငကားစောက်ယူပါလို့ပြောလို့ရလားဟုတ်တယ်နော်ကို့အကြိုက်နဲ့ကိုရှင်တန်ကြတာမဟုတ်ပါလား
လူကြီးမင်းတို့ရဲ့စိတ်ကြိုက်ဘဝကိုတော့လာပြီးဖြတ်စည်းလို့ရှိရင်လူကြီးမင်းတို့ခံစားတတ်လားဒါလိုပဲလေဒါလိုပဲလေနော်ဟုတ်ပြည့်ပြည့်ဝင်းလေးညီမလေးဆရာကို messenger မှာလာတောင်းပေးပါလားတခြားလေးတင်ပေးမယ်ကတ်တဲ့ပုံစံနော်အဲ့တော့တခါတည်းပြပြတသားနော်ကြော်ကြီးကိုဖြည့်ရှင်းတဲ့ပွဲမှာတခါတည်းကြင်ညာတယ်ငကားတိတ်ထောင်ကိုစမ်းတတ်ပါစမ်းတတ်ပါစမ်းတတ်ပြီးမှလူကြီးမင်းတို့ကိုယ်တိုင်ကြုံမှလက်ခံမှာဒါပဲကျွန်တော်အပြတ်ပြောတာအိမ်ချမ်းမြေတူပါဆန့်ယူပါတယ်ကျင်နိုင်ရင်ကတ်မကျင်နိုင်ရင်မကတ်နဲ့ရိုးပါတယ်ဗျာရှင်းရှင်းလေးကိုလက်ခံနေကျမယုံကြည်တယ်ဆိုကတ်ကြည့်ကြည့်စမ်းတတ်စမ်းတတ်ကျွန်တော်အတင်းမတောင်းဘူးကျွန်တော်အတင်းမတောင်းဘူးအောင်တော့ရင်ကိုယ့်ကိုဂရိအတိုင်းတစ္ဆာအတိုင်းကိုယ့်ကိုလှူရိုးရိုးလေးပဲအဲ့ဒါမနာလို့မဖြစ်နဲ့လေဘာလို့ကြားရမနာလို့ဖြစ်ကြတာလဲကံကရှင်ကယုံကြည်လို့ကတ်တယ်ဒီဘက်ကဆရာတို့သူကအစီပြေလို့အောင်မြင်တဲ့လက်ခံနေအဲ့တော့ဂျားတွေကဘာလို့ဖိနေဝင်လာကြတာလဲဘာလို့မနာလို့ဖြစ်ကြတာလဲအထူးသဖြင့်ကြော်ကြီးကြော်ကြီးနဲ့အပေါင်းပါများမနာလို့ဓာကြီးကကြောက်စရာကြီးမိမိကြော်ကြီးနော်အရှမ်းမနာလို့ဖြစ်တာကြီးကကြောက်စရာကြီးနော်ကြော်ကြီးရဲ့မနာလို့ဖြစ်မှုကြီးကကြောက်စရာကြီးနော်မိမိကြော်ကြီးနော်မြတ်ခွတ်တော်မပြရဲတဲ့မိမိကြော်ကြီးမျက်နာတော်မပြရဲတဲ့မိမိကြော်ကြီးနော်မျက်နာတော်မပြရဲပဲနဲ့လူတကာကိုလိုက်တိုက်ခိုက်နေတဲ့မိမိကြော်ကြီးကိုလိုချင်တော့ကျတော့နော်ရချင်တော့ကျတော့ရပြအောင်ပါဆရာတော်ဘုရားတပါးကိုတိုက်ခိုက်ထားတာပြအောင်မယ်နေအောင်ကိုလိုဒီနေ့မှမပြောမယ့်အကြောင်းဒီဗီဒီယိုကတော့ကျွန်တော်ဆဲခံရမယ့်ဗီဒီယိုလားမသိဘူးကနမနိုင်မှာအဲ့လိုငကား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 ဖြစ်တဲ့ကိစ္စကပုံကြီးတွေပါတဲ့ကိစ္စတွေပါတယ်။အဲပုံကြီးတွေကိုယ်တိုင်ကနဂါးနဂါးလုပ်နေကြတာပေါ့နော်။တွေ့လား။တွေ့လား။ဒီမှာကနာမည်ကြီးတဲ့ပုံကြီးပါပဲ။အားလုံးလည်းသိကြလိမ့်မယ်။အဲနော်အုပ်လိုက်ဆရာတော့ဆိုတော့ဒီမှာတွေ့လားပရိသတ်တွေတွေ့လား။တိတ်ပြီးတော့ဟိုကတဘောမကြအောင်ဘာလို့တဘောမကြလဲဆိုတော့သူကတရားဟောတာဟုတ်ကဲ့ကျော်စင်လေးရပါတယ်။လူငွေထည့်လို့ရပါတယ်။ဟိုတက်ပြီးပြလုံးထုတ်နေတယ်လို့ပဲ။ဒါမှကျွန်တော်ဘာမှမပြောဘူး။ကျော်စင်လေးကိုလိုက်ပေးလိုက်ပါအောင်။လူအများကသူ့အချားရရတယ်ဟိုကလူလို့ရတယ်နော်ကျော်စင်လေးမပြောဘဲညိနေခဲ့တယ်အခုကျတော့မဟုတ်လားတော့အဲသူခန့်ကျော်စီသွားတယ်တော့အခုသူခန့်ကျော်စီသွားပြီးတော့ဒီမှာနွားဦးတိုက်ဆရာတော်တိုက်ခိုက်ထားတယ်နော်အရှင်ဘုရားနွားဦးတိုက်ဆရာတော်ဘုရားကိုတိုက်ခိုက်ထားတယ်ဟဲ့နွားဦးတိုက်ဆရာတော်ဘုရားဆိုဂုံနဲ့တိုက်ခါနဲ့နေတာနော်နွားဦးတိုက်ဆရာတော်ဘုရားဆိုဂုံနဲ့တိုက်ခါနဲ့နေတာနော်အဲ့တော့သူကနွားဦးတိုက်ဆရာတော်ဘုရားကိုတိုက်ခိုက်လိုက်တော့သူ view ကဘယ်လောက်ရသွားလဲပြိတ္တတွေတခါလဲရှင်းပြတာနော်ကျွန်တော်ရှင်းနေတာနော်နော်သူဘယ်လောက်သူပြောပါဘလောက်ရသွားလဲကြည့်မယ်ကျွန်တော်တို့နော်နွားဦးတိုက်ဆရာတော်ဖျားကိုတိုက်ခိုက်လိုက်တာနော်ကျွန်တော်တို့တန်ဃာတော်ကိုတိုက်ခိုက်တာပါကြော်ကြီးကနော်ကျွန်တော်စိုက်ကိုသုံးပြီပြန်သုံးပြီနော်နော်ကျွန်တော်စိုက်ကိုပြန်သုံးပြီနော်စိုက်ကိုစကားပါပြီနော်တန်ဃာတော်ဖျားကိုတိုက်ခိုက်တာဒီမှာကြည့်ဘလောက်ရလဲအဲ့ဒီတန်ဃာတော်ကိုတိုက်ခိုက်လိုက်တဲ့ viewer မှာ 19k ရတယ် 3.6 comment ရတယ် share တဲ့သူက900ကျော်တယ်viewer 1 million ကတ်တော့မယ်ဒီမှာ400 469 1 million တသန်းပြေတော့မယ်တဝက်ရောက်ပြီတသန်းပြေဖို့တဝက်ရောက်လာပြီเนาะတသန်းပြေဖို့တဝက်ရောက်လာပြီဒီနွားဦးတိုက်ဆရာတော်ဖျားကိုတိုက်ခိုက်ထားတာเนาะမမိုက်ရိုင်းလုံးဦးလားကြော်ကြီးရေမမိုက်ရိုင်းလုံးဦးလားเนาะကြော်ကြီးမမိုက်ရိုင်းလုံးဦးလားဒီမှာ share တဲ့သူအများကြီးပဲအမုန်းတရားတွေပွားများနေတယ်ကြော်ကြီးเนาะပြည်သူလူထုတွေမအေးမချမ်းဖြစ်နေတဲ့အချိန်မှာเนาะအမုန်းတရားပွားအောင်ဖြန့်ဝေနေတဲ့ကြော်ဤเนาะဟုတ်တယ်ဝိုင်းလေးရေမှန်ပါတယ်เนาะပြည်သူတွေခက်ခဲကြက်တဲနေတဲ့အချိန်မှာအမုန်းတရားတွေဖြန့်ဝေနေတဲ့ကြော်ဤเนาะ Facebook ကလည်းဒီလိုကောင်မျိုးကြတော့เนาะဟိုမလုပ်ဘူးအရေးမကြီးဘူး Facebook ကเนาะအဲ့တော့ तू อ่ะဒီ post ပါဆိုရင် viewer ပေါင်း400ကျော်ရသွားတယ်1 million ထိဖို့တဝက်1 million ထိဖို့တဝက်ဆိုတော့ तू monetization သူရပါတယ် तू ပတ်စံဝင်သွားတယ်အဲ့ဒီ video post တော့ तू ပတ်စံဝင်သွားတယ် monetization အတွက် Facebook ကနေသူ့ရဲ့သူ့ကိုပေးတဲ့ပတ်စံက300နီးပါးရပါတယ်အဲ့လိုမျိုး video တစ်ပုတ်ပေါက်လို့ရှိရင် Facebook ကသူ့ကိုပေးတဲ့ပတ်စံကပရိသတ်တွေပြည်သူတွေခွတရသားသမီးတွေသူ့ကိုပေးတဲ့ပတ်စံ Facebook ကပေးတဲ့ပတ်စံ300မြန်မာငွေ300ရတယ် तू အထက်ရှင်းရှာတာနော်ရှာခြင်းတခြားကိစ္စနဲ့ရှာပါနော်အဲ့တော့လူကြီးမင်းတို့ကျွန်တော်ကဝင်မြပေးခြင်းတာကပညာရက်ကိုဝင်မြပေးခြင်းတာကကိုယ့်ရဲ့ comment ကိုသူများအောက်မှာဝင်မရေးမိစေနဲ့နော်
ကျွန်တော်ချစ်ခင်စွာနဲ့ပညာသင်ပေးတာပါလူချင်းမင်းတို့ကျွန်တော်ပညာသင်ပေးတာပါကိုယ့်ရဲ့ comment ကိုရှောင်လို့တော့အဲ့ဒီကိုကြည့်လိုက်တဲ့ video အောက်မှာ comment တော့မပေးမိစေနဲ့အဲ့ဒါ ego return နည်းပညာလို့ခေါ်တယ်နော် artificial intelligence AI နည်းပညာရဲ့ ego return နည်းပညာလို့ခေါ်ပါတယ်နော် comment များများပေးလေပေါက်လေအဲ့ဒီ video ပေါက်နေပြီကြော်ကြီးကအဲ့ technique ကိုတုံးထားတာအဲ့ဒီပညာကိုတုံးထားတာကြော်ကြီးကဟုတ်ပြီနော်အဲ့တော့လူချင်းမင်းတို့ကျွန်တော်တို့အားလုံးဘသူအောက်မှာမှ comment ဝင်မရင်းမိစေနဲ့ကွန်လူချင်းမင်းတို့ comment ဝင်ရေးလေလေအဲ့ဒီပို့ကပေါက်နေပြီအဲ့ဒါ psycho သဘောတရားပဲအဲ့ဒါကိုမှတ်ထားပါလူချင်းမင်းတို့မှတ်ထားလိုက်ကျွန်တော်သင်ပေးတာကျွန်တော်တက်တဲ့ပညာကိုသင်ပေးတာတီးပြီးသားတက်ပြီးသားတွေတော့ကြော်သွားပေးပါမတီးသေးတဲ့မတက်သေးတဲ့900သားသမီးပြည်သူတွေကိုကျွန်တော်ပြောပြပေးလိုက်တာ Facebook တော့ TikTok ရောเนาะကျေးဇူးတင်ပါတယ်ဟုတ်မျက်နှာလေးကလိုးနေလို့သဘောကျပါတယ်ကျေးဇူးတင်ပါတယ် TikTok ရော Facebook ရော YouTube ရောအဲ့ဒီသဘောတရားပဲ comment လုံးဝမပေးမိစေနဲ့ comment ပေးလိုက်တာနဲ့လူကြီးမင်းတို့ comment ပေးလိုက်တာနဲ့အဲ့ဒီ post ပေါက်ပြီအဲ့ဒီ post ပေါက်ပြီအဲ့လိုပေါက်လို့ရှိရင်အဲ့ဒီ character ရှင်ပတ်စံဝင်ပါတယ်ဗျာလူကြီးမင်းတို့ကအဲ့ဒီ character ရှင်ပတ်စံဝင်အောင်လုပ်ပေးတာပါဗျာမြန်မာငွေကျပ်300နီးပါးရပါတယ်နော်ဟုတ်ကဲ့ဝိုင်းလေးရေမန်လေးလာရင်ပြောမယ်လीမြန်မာလေးဝိုင်းလေးကျေးဇူးတင်ပါတယ်ဝိုင်းလေးဟုတ်ကိုသောင်းမန်လေးလာရင်ပြောမယ်နော်ဝိုင်းလေးတစ်ချက်မှတ်ထားပြီနော်မင်္ဂလာပါလို့ဟိုင်းထားလိုက်နော်အဲ့တော့ဒီလိုမျိုး monetization ရစေတဲ့ post တွေကိုများများတင်ရင်ဒီကောင်ကပတ်စံဝင်လीပဲအဲ့တော့ကျွန်တော်တို့ကနော်ဘယုတ်ဒုက္ခရက်တည်နေတဲ့ကောင်ကိုကျွန်တော်တို့က comment မှတ်စရာအကြောင်းမရှိဘူးဒါပြည်သူတွေကိုမသိတဲ့မတတ်တဲ့ဘ ഹു တုတ္တတွေကျွန်တော်ဝေမျှပေးတာပါကျွန်တော်တို့ comment များများမှတ်လीလीviewer ပေါက်နေလေ viewer ပေါက်နေလေအဲ့ဒီ character ရှင်ကပတ်စံဝင်နေလေပဲ Facebook TikTok YouTube ပတ်စံရပါတယ် monetization လို့ခေါ်တဲ့ပတ်စံရပါတယ်ဒါပေမဲ့မြန်မာနိုင်ငံကိုပိတ်ထားတယ်မြန်မာနိုင်ငံတခုလည်းပဲမရတာပါမြန်မာနိုင်ငံကိုပိတ်ထားပါတယ်ကျန်တဲ့နိုင်ငံတွေအကုန်ရတယ်เนาะကျန်တဲ့နိုင်ငံတွေအကုန်ရတယ်အဲ့ဒါမြန်မာပြည်ကိုပဲပိတ်ထားတာအဲ့ဒီ monetization ကနိုင်ငံခြားမှာပဲလုပ်လို့ရတာဒီမှာလုပ်လို့မရဘူးမြန်မာနိုင်ငံမှာပိတ်ထားတယ်လုပ်လို့မရဘူးFacebook ကလုတ်ထားတာ Facebook ကမြန်မာပြည်ကိုပိတ်ထားတာနိုင်ငံခြားမှာပဲလုတ်လို့ရတယ်ထိုင်းမှာဆိုလုတ်လို့ရတယ်เนาะတချို့မြန်မာနိုင်ငံကဆယ်လီတွေအဲ့ဒီဟာရတဲ့ဝင်ဝင်နဲ့ချမ်းသာတာပါကျွန်တော်ပြောလိုက်ပါပြီဆယ်လီတွေရဲ့လျှို့ဝှက်ချက်ကိုကျွန်တော်ချပြလိုက်ပါပြီကျွန်တော်လည်းမကြခင်မှာအဲ့လိုတိဆောက်ဖို့ကျွန်တော်เนาะဖန်တီးနေတယ်ကောင်းရကောင်းကြောင်းနဲ့เนาะတိဆောက်ဖို့ကျွန်တော်ဖန်တီးနေတယ်ဟုတ်ပြီလားကျွန်တော်ကိုဆိုင်ဝမ်းလည်းအဲ့ဒီ Facebook TikTok YouTube ကနေပေးတဲ့monetization ပတ်စံနဲ့ကျွန်တော်ရက်တီဖို့ကျွန်တော်ခုဖန်တီးနေပြီကျွန်တော်စူးစမ်းနေပြီနောက်ွယ်မှာကျွန်တော်ပြင်ဆင်နေပြီကျွန်တော်အမှုပညာနဲ့ပတ်သက်ပြီးပြောတာเนาะကျွန်တော်ရဲ့အမှုပညာနဲ့ပတ်သက်ပြီးတော့မှ Facebook ကပေးတဲ့ monetization ကိုလိုချင်တဲ့အတွက်ကျွန်တော်ဖန်တီးနေပြီကျွန်တော်စူးစမ်းနေပြီဒါပဲအဲ့ဒါကိုလူချင်းမင်းတို့အကုန်လုပ်လို့ရတယ်ဒီကောင်မီမီကျော်ကြီးလုပ်နေတဲ့အတိုင်းပဲလူတိုင်းလုပ်လို့ရတယ်เนาะဒါကြောင့်မြန်မာနိုင်ငံကဆယ်လီချမ်းသာနေတာအဲ့လားအလားလူချင်းမင်းတို့အလားဒါကြောင့်လူချင်းမင်းတို့ comment မမှန်ညနေရွှေတကားဆရာတော်ကိုလည်းတိုက်ခိုက်ထားသေးတယ်အဲကြံအလားမသိဘူးတော့ရွှေတကားဆရာတော်ကိုလည်းတိုက်ခိုက်ထားသေးတယ်ပြိတ္တတွေလွန်လွန်းသွားပြီဟမ်ရွှေတကားဆရာတော်ကိုလည်းတိုက်ခိုက်ထားတယ်အဲ့တော့စဉ်းစားကြည့်လိုက်တော့ပြိတ္တတွေကအုံနောက်ရှိပါတယ်ဗျာပညာတတ်ပါတယ်ပြိတ္တတွေယနေ့ခေတ် generation ပြိတ္တတွေကနော်လုံးဝစဉ်းစားတတ်တဲ့ပြိတ္တတွေပါနော်ဒီမှာနွားဦးတိုက်ဆရာတော်ကိုလည်းတိုက်ခိုက်ထားတယ်เนาะဒုံတေရှိကြီးမြတ်လာတဲ့နွားဦးတိုက်ဆရာတော်ဖျားကိုလည်းတိုက်ခိုက်ထားတယ်เนาะဟုတ်ပါရွှေတကားဆရာတော်ဖျားဆိုတယ်အမတန်ဂုံတေကြီးမြတ်တော်ဆရာတော်ဖျားတိုက်ခိုက်ထားတယ်เนาะဆိုတော့စဉ်းစားကြည့်လိုက်တော့เนาะစဉ်းစားကြည့်လိုက်တော့အဲ့တော့တော်တော်ဆူဆူပါပဲเนาะအဲ့တော့ကျွန်တော်လည်းမကြခင်မှာစူးစမ်းနေတယ် monetization Facebook ကပေးတဲ့ပတ်စံနဲ့ရက်တီလို့ရအောင်300နီးပါးလောက်ရတယ်viewer တက်လေပတ်စံများလေပဲ Facebook ကြည့်တဲ့သူများလေပတ်စံများလေပဲတချို့ဆိုရင်3,000ကျော်လောက်ရတယ်မြန်မာနိုင်ငံကဆယ်လီတွေအဲ့ဒီ Facebook ကပေးတဲ့ပတ်စံ TikTok ကပေးတဲ့ပတ်စံ YouTube ကပေးတဲ့ပတ်စံနဲ့3,000ချီဝင်နေတဲ့သူတွေအများကြီးပဲ3,000နဲ့ချီပြီးဝင်နေတဲ့သူတွေအများကြီးပဲတချို့ကားအကောင်စားတွေစီးနေတဲ့ဆယ်လီတွေတွေ့တယ်နော်တချို့တိုက်အကောင်စားနေချင်းညာချင်းတိုက်အကောင်စားပိုင်သွားတဲ့ဆယ်လီတွေတွေ့တယ်နော်တွေ့တယ်เนาะအဲ့ဒါအဲ့ဒီ Facebook ကပေးတဲ့ပတ်စံနဲ့ရတာပါเนาะ Facebook ကပေးတဲ့ပတ်စံနဲ့ရတာပါဒ
တချို့တဝက်ကတော့တို့ကိုယ်တိုင်စ조사လို့ရတာတချို့တဝက်ပတ်စံကတို့နေချင်းညချင်းချမ်းသာသွားတာအဲ့ဒီ Facebook ကပေးတဲ့ပတ်စံ YouTube ကပေးတဲ့ပတ်စံ TikTok ကပေးတဲ့ပတ်စံနဲ့တို့နေချင်းညချင်းချမ်းသာသွားတာပါအဲ့ဒါပဲအဲ့ဒါပဲဟုတ်တယ်ဖြူပြအောင်လေးကဆွေးနွေးခြင်းပွင့်လင်းမြင်တာကဆွေးနေတဲ့မျက်နှာဖုံး effect မတုံးတဲ့လေးလေအဲ့ဒါကိုပြောတာမျက်နှာဖုံးပါလို့တုံးထားတာလေဘာလို့မျက်နှာဖုံးတုံးထားတာလဲရှင်းရှင်းလေးပဲပြင်းပြပိုင်ကြော်ကြီးဟုတ်ပြီနော်နကပေါ်တယ်ဆိုလို့တော့မှာသူသူသားလူတွေလာကြည့်နေကြတာဒီမှာမှာနကပါတာလည်းပါလေနကရဲ့ပါလေအရာလားပါလားအပိယပိယဘိုင်းရလားနကရဲ့ဘိုင်းရတွေတင်းတင်းရှားရှားနေမှာတော့မှာနကရဲ့ဘိုင်းရတဲ့ကဲနကလူတာတာနကတူကလေနကကိုတော်တော်မုန်းနေတဲ့ပုံပဲတိလားအဲ့ဒီအရာမျိုးကျွန်တော်မြင်ဘူးလေအမြင်ကကျုံပေါ်သားတွေဆိုရင်ပို့ပြီးတော့တိတယ်အဲ့ဒီအရာမျိုးကဘလို့လဲဆိုတော့ဒီလိုရေရက်နှစ်ဖက်ပါတဲ့အကောင်လေရေအဆက်တွေမှာနေတဲ့ကောင်ပါကောင်လေတချို့ကငပြန်မွေးလို့ခေါ်ကြတယ်တချို့ကငပြန်ပိုးလို့ခေါ်ကြတယ်ဘလို့ခေါ်ကြလဲမြဲအဲ့လိုအကောင်သွားထားလို့ရှင်လေအဲ့လိုရတယ်ဒါတော့ပါကောင်သွားထားလဲတော့မသိဘူးအဲ့အကောင်သွားလို့ရှင်အဲ့ကျွန်တော်ကနားလဲသွားတာကနော်ဒါသက်တည်ပြတာနော်အဲ့တော့ပြိတ္တတ်တို့ကျွန်တော်နားလဲသွားတာကနော်မိမိပိုင်းကြော်ကြီးဒီတော့ဒါကိုအချိန်ပေးပြီးလုပ်နေတယ်ဆိုတာကသူ့ရဲ့post လူကြည့်များဖို့လိုတယ်လူကြည့်များဖို့အတွက်ကအမုန်းစကားဖြန့်ဖို့လိုတယ် Facebook ကပြီးတော့အမုန်းစကားဖြန့်တာတိတ်ကိုပေါက်တယ်ကွာသိလား Facebook ရဲ့ technology ရနည်းပညာရကအမုန်းစကားဖြန့်ဝင်လို့ရှိရင်ပို့ပေါက်တယ်သတိထားကြည့်ကြည့်လူကြည့်မင်းတို့သတိထားကြည့်ကြည့်ဖះเจ้าတရားเจ้าတင်းနဲ့ဖះရှိခိုးကြည့်ကြည့်ဘယ်သူမှမကြည့်ဘူးဘယ်သူမှမကြည့်ဘူးဗလီစိတ်တာလေးတင်ကြည့်ကြည့်ဘယ်သူမှမကြည့်ဘူးစောက်ချီးစောက်ပတ်တွေဆဲကြည့်လိုက်ချက်ချင်း viewer 400 500တက်သွားစေရမယ်လူကြည့်မင်းတို့ကြည့်ကြည့်လိုက်စောက်ချီးစောက်ပတ်တွေတက်ဆဲတဲ့ like ဆိုရင် viewer 400 500 1k တက်သွားပြီပရိစိတ်ပြတာတို့ဂုံတော်တွေရွတ်ပြတာတို့ဂုံတော်တွေပွားပြတဲ့ like ဆိုလို့ရှိရင်ကြီးတဲ့သူ2ယောက်3ယောက်ပဲရှိတယ်အဲ့တော့ဘာကိုပြလဲဆိုတော့ Facebook ရဲ့ eco return အရ Facebook ရဲ့ကာချာအလုပ်လုပ်တဲ့ပုံစံကအမုန်းစကားဖြန့်ဝေတဲ့နေရာမှာဆရာကြီးပဲ Facebook ကအမုန်းစကားဖြန့်ဝေတဲ့နေရာမှာဆရာကြီးပဲနော်အဲ့ဒါကိုဝင်ပြရင်းနဲ့အဆုံးသတ်ပါတယ်ကျွန်တော်တက်တည်နေတဲ့ချပြလိုက်ပါတယ်အဲ့တော့ငကားအတိတ်ထံနဲ့ပတ်သက်ပြီးတော့မှချစ်ရတော့ခေါင်းရသားသမီးများစမ်းသတ်ကြည့်ပါကတ်ကြည့်ပါကတ်ကြည့်ပါစမ်းသတ်ပါအရင်စမ်းသတ်ပါလက်မခံနိုင်အောင်ကျွန်တော်ကိုဆိုင်ဝမ်ဆရာဆိုင်ဝမ်ပြောတာကိုလက်မခံနိုင်အောင်လူကြီးမင်းတို့အရင်ကိုယ်တိုင်စမ်းသတ်ပါစမ်းသတ်ပြီးတော့မှလူကြီးမင်းတို့အောင်သွားပြီဆိုတာကျွန်တော်စီ join ပါလာပါနော် join ပါလာပါနော်အဲ့တော့အိမ်ချမ်းကြီးကလွဲလို့ထပ်ပြောမယ်နော်အိမ်ချမ်းကြီးကလွဲလို့ကြံတဲ့ကိစ္စတွေကြိုက်တယ်လို့ကြော်ကြိုက်တယ်လို့ကြော်အောင်သွားရင်ကြိုက်တယ်လို့ကြော်စေတနာရှိတယ်လို့ကြော်အောင်သွားရင်နော်အိမ်ချမ်းကြီးကလွဲလို့အိမ်ချမ်းကြီးအောင်သွားရင်တော့အိမ်ချမ်းကြီးနဲ့ပတ်သက်ပြီးဒိဋ္ဌံတင်လိုက်တယ်အောင်သွားရင်တူပါဆန်ကြော်ရပါတယ်နော်ຢာလဲခြိနိုင်ပါတယ်ဆယ်လဲခြိနိုင်ပါတယ်စိတ်ကျင့်နိုင်ရင်လုပ်လို့ရတယ်သဘောတူရင်လုပ်လို့ရတယ်တဘောတူလို့အောင်နေကြတဲ့သူတွေလည်းအများကြီးပဲဒါပေမဲ့ကိုယ့်ရဲ့ကံနဲ့တော့စိုက်တာပေါ့ကိုယ့်ရဲ့အတိတ်ကအကုသို့ကုသို့နဲ့တော့စိုက်တာပေါ့ကျင်နိုင်ရင်လုံးမကျင်နိုင်ရင်မလုံးနဲ့ရိုးရှင်းနေချင်းချောက်ထားတာတခေါမှမပအောင်ကိုကျင်နိုင်ရင်လုံးမကျင်နိုင်ရင်မလုံးနဲ့ရိုးရှင်းနေခွာတိလားရှင်းရှင်းလေးပဲကျင်နဲ့လို့လုတ်တယ်ကျင်နဲ့လို့အောင်တယ်ကျင်နဲ့လို့လာကြတော့လေကျွန်တော်ချင်းချောက်ထားတာမပအောင်တကယ်လို့အောင်ရသားနဲ့တူပါဆက်မပေးဘူးရတယ်ကျွန်တော်ဘာမှမပြောဘူးဘာမှမပြောဘူးပုံကုန်နဲ့သူ့ရဲ့ဈာရရကိစ္စတွတ်တူရှင်းတချို့တဘာဝလုံးကိစ္စတွေကပေးထားတဲ့ဂရိအတိုင်းမလုပ်လို့ရှင်းဘဝပြတ်တယ်ထပ်ပြောမယ်ဘဝပြတ်တယ်ကြုံဘူးလို့ကြုံဘူးလို့နော်ကျွန်တော်ကြုံဘူးလို့ပေးထားရင်ပေးထားတဲ့ဂရိအတိုင်းမလုပ်ဘူးဆိုရင်ဘဝပြတ်တယ်စီးပွားကြတယ်စီးပွားတွေကြတယ်ဒုက္ခတွေဖြစ်တယ်ဘဝတွေပြတ်တာဂရိအတိုင်းမလုပ်လို့ရှင်းအဲ့တော့ကျွန်တော်သတိပေးတယ်နော်ပုံမှန်ကတော့ပုံကိုယ်လေးပြောတဲ့ပုံမှန်ကတော့တူပါဆန်ကြောရတယ်တူပါဆန် give and take ကြောရတယ်ဂရိအတိုင်းသို့တော့အောင်သွားလို့ကျမကတော့မပေးနိုင်ဘူးကျမတက်နိုင်ကြတော့ပဲလှူမယ် it's okay ရတယ်ကို့သဘောကို့မနှောကို့ကိုဂရိမတီလို့ခံရလို့ရှိရင်ကို့အပြစ်ပဲလေဒါကျွန်တော်ပြောတာလိန်ထားလို့လားလိန်တာပါလို့လားချင်းချောက်တာလည်းမပါဘူးမချင်းချောက်တာလည်းမပါဘူးကျွန်တော်ပြောတော့တာမှန်မှန်ကန်ကန်ပြောတော့တာလေတစ်ဖက်တည်းမကြည့်ရအောင်လူဆိုတစ်ဖက်တည်းမကြည့်ရအောင်ဟမ်ချင်းချောက်သွားတာလေအဲ့တော့ကျွန်တော်ပြောပြီးတာလွတ်လပ်တော့ကျွန်တော်တို့เนาะလူတယောက်ရဲ့
လွတ်လပ်တဲ့အခွင့်အရေးမှာလူတိုင်းကြိုက်တာလုပ်ပိုင်ခွင့်ရှိတယ်အဲ့ဒါကိုတွားပြီးတော့ရှာရှည်ခွင့်မရှိဘူးလူတိုင်းကကိုကြိုက်တာကိုလုပ်နေကြတာနော်လူတိုင်းကကိုကြိုက်တာကိုလုပ်နေကြတာအဲ့ဒါကိုတွားပြီးရှာရှည်လို့မရဘူးမင်းဘာကြောင့်အဖြူဝတ်တာလဲမင်းဘာကြောင့်အဝါသုံးတာလဲရှာရှည်လို့မရဘူးသူ့ဘဝနဲ့သူပဲကျင်နိုင်ရင်လုပ်အကျင့်နိုင်ရင်မလုပ်နဲ့အစင်ပြေရင်ပတ်သက်အစင်မပြေရင်မပတ်သက်နဲ့ဒါပဲလေကျွန်တော်နဲ့အစင်ပြေလို့လာပတ်သက်ကြတယ်အစင်ပြေလို့လာပတ်သက်ကြတယ်အောင်ကြတယ်ဒါပဲလေအဲ့တော့ဂျားလေးကဘာလေးဖြစ်နာကြတာလေဘာလေးမနာလို့ဖြစ်ကြတာလေဂျားလေးကဟမ်ဒီမှာထောင်ထဲချီပြီးအောင်ကြတာလေဒီမှာအများကြီးပဲလေဒီမှာအောင်ကြတာလေစည်ရင်နေနေလေကိုဆိုင်ဝါကစည်ရင်နေနေလေဒီမှာအောင်ကြတာလေဘာလို့ဂျားလေးကကျင်တက်လို့ပတ်သက်တယ်ကျင်တက်လို့အောင်တယ်ဘာလို့ဂျားလေးကဖြစ်နာကြတာလေနော်အဲ့တော့ကျွန်တော်ပြောချင်တာမိမိပိုင်းကြော်ကြီးနဲ့အပေါင်းပါများတခြားသောမနာလို့သူများဘဝမှာစိတ်ကောင်းထားပြီးပါစိတ်ကောင်းထားပြီးပါနော်တော့စစ်ဖြစ်တဲ့သူတွေနဲ့မပေါင်းပါနဲ့။နာစစ်စစ်ဖြစ်တဲ့သူတွေနဲ့မပေါင်းပါနဲ့။ရှောင်ပါ။เนาะအခုလိုမျိုးကြော်ကြီးလိုမျိုးတော့စစ်ဖြစ်နေတဲ့သူတွေနဲ့မပေါင်းပါနဲ့။เนาะလူဆိုတာတူရာစုတာเนาะစကားလေးတစ်လုံးအဆုံးသတ်ခံပြီးပြောလိုက်အောင်မယ်။လူဆိုတာတူရာစုတာเนาะသူ့အောက်မှာသူနဲ့အစင်တန်းသူတွေပဲတွားစုနေတာ။ထိတယ်เนาะစကားလေးကကြော်ကြီးရဲ့အောက်မှာကြော်ကြီးနဲ့အစင်တန်းသူတွေတွားပြီးတော့စုနေတာ။ဒါပဲရုပ်ရှင်နေနော်ဟုတ်ဝိုင်းလေးကြီးကျေးဇူးရမ်းတင်ပါတယ် recommend ပေးတဲ့အတွက်ကျေးဇူးရမ်းတင်ပါတယ်နော်လူဆိုတာတူရာစုမှာပဲတန်ဖိုးတူရာတန်ဖိုးလာမှာပဲတန်ဖိုးတူရာတန်ဖိုးလာမှာပဲဒါပဲအဲ့ဒါကိုမနာလို့ဖြစ်စရာမလိုဘူးသူ့ဖန်ကိုဖန်လူစရာမလိုဘူးကိုလမ်းကြောင်းတဲ့ကိုရက်တီကြတာအားလုံးကတိုက်ခိုက်စရာမလိုဘူးကိုတိုင်းစူးစမ်းတိုက်ခိုက်တယ်ဆိုတာနေရလူတယ်ဆိုတာကိုအရေးချင်းကိုမယုံလို့သူများကိုတိုက်ခိုက်ပြီးမှကိုကနေမိတက်တယ်ဆိုတာကနော်သူများကိုတိုက်ခိုက်ပြီးမှကိုကနေမိတော့တက်တယ်ဆိုတာကိုအရေးချင်းကိုမယုံကြည်လို့အလားကိုအရေးချင်းကိုယုံကြည်တဲ့သူတွေကသူများကိုနေမိတော့မှကိုကမတက်ဘူးနော်ကိုအရေးချင်းကိုယုံတဲ့သူကသူများကိုနေမိတော့မှကိုဘောကမတက်ဘူးကိုအရေးချင်းကိုယုံတဲ့သူတွေကတန်မိုးတူရာတန်မိုးစုတာနော်အဲ့ဒါကိုပြောရင်းနဲ့ကျွန်တော်လိုက်ပိတ်ပါတယ်ကျွန်တော်တက်တည်ပြပြီးသွားပြီနော်အဲ့တော့ဒီချင်းမင်းတို့လည်းပညာတွေလည်းပေးသွားတယ်။ငကားတိတ်ချာနဲ့ပတ်သက်ပြီးတော့မှအစင်ပြေတယ်ဆိုကတ်ပါ၊ယုံကြည်တယ်ဆိုကတ်ပါ၊စမ်းတတ်ပါ။ကိုယ်တိုင်လက်မခံနိုင်အောင်မယုံနဲ့အောင်စမ်းတတ်ပါ။နော်အိမ်ချမ်းမြေနဲ့ပတ်သက်ပြီးတော့လည်းအောင်သွားရင် 2% ကတော့ရပါတယ်။ကျင်တတ်မှလုံးမကျင်တတ်ရင်မလုံနဲ့ကျွန်တော်ဘာမှမပြောဘူး။ဘာမှမပြောဘူး။အောင်သွားလို့မလူနိုင်ဘူး။အောင်သွားလို့ကျမ 2% မလူနိုင်ဘူး။ရတယ်ကျွန်တော်ဘာမှမပြောဘူး။ဒီချင်းမင်းတို့အစင်ပြေပြီးပြီ။ဒါမဲ့ပုဂ္ဂိုလ်ကတတ်မှတ်ထားတာတော့2%အဲ့တော့ဂရိအတိုင်းတစ္ဆာအတိုင်းအိမ်ချမ်းမြေအောင်သွားလို့မလူဘူးဆိုရင်တော့ကိုထိုင်နေကိုကန်ဆိုတာကျွန်တော်မှားလားကျွန်တော်ကဓာတ်ဆရာနတ်ဆရာလေးကျွန်တော်မှားလားအဲ့ဒါကျွန်တော်ဘက်ကကျွန်တော်ပြောတာကျွန်တော်မှားလားဟမ်အောင်သွားလို့ဂရိအတိုင်းတစ္ဆာအတိုင်း2%မလူဘူးဆိုကိုထိုင်နေကိုကန်လေနတ်ကန်ရင်ကိုထိုင်နေကိုကန်လေဒါချိတ်ချောက်တာလားဒါဟာချိတ်ချောက်တာလားကျွန်တော်ကနတ်ဆရာဓာတ်ဆရာလေကျွန်တော်ချိတ်ချောက်တာလားဟမ်အမှုပညာရှင်ဆယ်လီနော်အမှုပညာရှင်ဆိုကိုဝါသနာပါလို့ကောက်ကိုအမှုပညာရှင်လို့တတ်မှတ်ထားတာနော်ကိုဝါသနာပါလို့ကောက်ကိုအမှုပညာရှင်လို့တတ်မှတ်ထားတာရှင်းရှင်းလေးနော်ဆက်ပြီးတော့လေစူးစမ်းအောင်ပါနော်အဲ့တော့အမှုပညာနော်မော်ဒယ်တရုတ်ဆောင်နော်ဓာတ်ဆရာနတ်ဆရာစီပွားရေးသမားဒါပဲလေကျွန်တော်ဘက်ကလည်းကျွန်တော်ပြန်ကြည့်ရအောင်မယ်လေအဲ့တော့လောကကြီးမှာစိတ်ကောင်းထားကျင့်နိုင်ရင်လုံးမကျင့်နိုင်ရင်မလုံးနဲ့ဒါပဲလေရိုးရှင်းပါလေကျွန်တော်တို့ကပြိတ္တတည်းရယ်စိတ်ကောင်းထားဒါလေးပဲဒါလေးပဲမှာကျင်တယ်စိတ်ကောင်းထားနော်ထပ်ပြီးမဖြည့်ရှင်းတော့ဘူးเนาะကျွန်တော်ဘယ်ကိစ္စဘလို့ပဲတက်လာထပ်ပြီးမဖြည့်ရှင်းတော့ဘူးเนาะเนาะကျွန်တော်တက်ပြစ်မယ်လို့တော့ချင်းချောက်ခံရတယ်เนาะကျွန်တော်တက်ပြစ်မယ်လို့တော့ချင်းချောက်ခံရတယ်เนาะเนาะဒီမှာကြည်စံပုံနဲ့တက်ပြစ်မယ်လို့တော့ချင်းချောက်ခံရတယ်เนาะတက်ပြစ်မယ်လို့တော့ချင်းချောက်ခံရတယ်တွေ့လားเนาะကျွန်တော်ဘာမှလုပ်နေတာမဟုတ်တဲ့အတွက်ကျွန်တော်ဒီမဟုတ်တာဘာမှလုပ်နေတာမဟုတ်တဲ့အတွက်ကျွန်တော်လိပ်ပြကျွန်တော်တတ်နေအတွက်သေရင်တော့လိပ်ပြလုပ်နေနော်ဥပ္ပစီယာကံနဲ့သူတပားလက်နဲ့သေရမဲ့ကံပါလာရင်တော့ကျွန်တော်လိပ်ပြလုပ်နေကျွန်တော်ပြည်သူပေါ်မှာလည်းလိပ်ပြလုပ်နေကျွန်တော်ကိုကျွန်တော်လည်းလိပ်ပြလုပ်နေကျွန်တော်ပေးဆက်ပြီးပြီကျွန်တော်ခုနှစ်ရက်သားသမီးတိုင်းပြည်နဲ့နော်လူမျိုးကိုကျွန်တော်ပေးဆက်ပြီးပြီကျွန်တော်လိပ်ပြလုပ်နေဥပ္ပစီယာကံနဲ့ကျွန်တော်သေရမဲ့ကံပါလာရင်တော့သူတပားလက်နဲ့သေရမဲ့ကံပါလာရင်တော့ကျွန်တော်လိပ်ပြလုံနေလိပ်ပြလုံနေနော်
ဒါမှတဏ္ဍနဲ့ပြတ်တတ်မယ်လို့တော့ချင်းချောက်ခံရတယ်စဉ်းစားကြည့်လိုက်တော့နော်ကျေးဇူးတင်ပါတယ်နော်ကျွန်တော်ထပ်ရှင်းမှာမဟုတ်ဘူးနော်ထပ်ရှင်းမှာမဟုတ်ဘူးတော့ထပ်ပြီးဖြည့်ရှင်းမှာမဟုတ်ဘူးနော်စိတ်ပြတ်เสียကောင်းလို့နော်ဟုတ်ပါဖြူဖြူဝင်းရင်နော်ဒီမှာလုံးဝချင်းချောက်တာဒီမှာနော်ဒီမှာကြည်စံပုံပြပြီးချင်းချောက်တာဒီမှာတက်ပြတ်မယ်ဆိုပြီးချင်းချောက်တာဘန်းပလိုက်ပြီအကောင့်ဘန်းပလိုက်ပြီနော်အဲ့တော့ကျွန်တော်တို့နော်ခေါ်တရသာသမီမိဘပြည်သူများငကားထိတ်ထန်နဲ့ပတ်သက်ပြီးတော့မှဆရာဆိုင်ဝမ်းအောင်မြင်နေတယ်လူဒီနေ့လည်းနှစ်ဦးအောင်နေအောင်မြင်နေကြတယ်မိဘပြည်သူများစမ်းကြည့်ပါဘယ်ရာမဆိုစမ်းတက်ကြည့်ပါကျွန်တော်ရဲ့ငကားထိတ်ထန်လည်းကျွန်တော်စမ်းတက်ပြီးမှကျွန်တော်လှုပ်ခိုင်းတာချက်ချင်းမယုံပါနဲ့စမ်းတက်ပါဟုတ်တယ်ဝိုင်းလေးရေအမှန်ပါပဲအရင်နဲ့အခုပုံစံတိုးတက်လာဆောက်ရုပ်လာရှင်ကြည့်တည်တယ်ဟုတ်တယ်ဝိုင်းလေးကြီးကျေးဇူးတင်ပါတယ်နော်ညီမလေးဝိုင်းလေးဝင်းရံပေးတာကျေးဇူးရမ်းတင်ပါတယ်နော်ကိုပရိသတ်တွေလည်းဘယ်ရောက်ကုန်မှမသိဘူးနော်ဝိုင်းလေးပဲတက်လာတယ်ဒီလိုပွဲမျိုးကြောင့်ကိုပရိသတ်တွေဘယ်ရောက်ကုန်မှမသိဘူးတယောက်မှဝင်မမှန်ဘူးကြောက်လို့မမှန်တာလည်းဖြစ်ဖြစ်မှာပေါ့ကြောက်ကြတယ်နေပါတလားကိုပရိသတ်တွေတယောက်မှဝင်မမှန်ဘူးဒီလိုပွဲမျိုးကြတော့အရန်အားကိုးရတယ်ဘယ်သူမှဝင်မမှန်ဘူးနော်ခုနအားကြီးအလီအားရင်လီအားရင်လေးဝင်မှန်တယ်အမေတော်ရင်ကြီးဝင်မှန်တယ်ဝိုင်းလေးဝင်မှတ်နေเนาะတကယ်ကိုယ့်ရဲ့ best fan နေเนาะလီအားရင်ဆိုရင်ထပ်တောင်လာအောင်ပါလေပွဲကြီးထပ်ပေးအောင်ပါလေဘလောက်ချိန်နဲ့ဆရာကောင်းလဲနဲပွဲကြီးထပ်ပေးအောင်ပါလေလီအားရင်တာချီလိတ်ကเนาะတာချီလိတ်ကနေလေရင်ငားပြီးဟိုတယ်ငားပြီးတော့ဆရာထက်တန်းကိုလာပြီးခါရဝပြူတာဘလောက်ချစ်ဖို့ကောင်းလဲဟာပြီလေအေးဆရာမလေးအင်းမြက်ဖြူလဲဝင်းရံနေเนาะတခြားပြိတ္တတွေဘယ်တွေရောက်ကုန်တာလဲမသိဘူးเนาะအဲ့လီအားရင်ဆိုတာတာချီလိတ်ကလာတာသိချစ်ဖို့ကောင်းတာပဲเสียซ้ายวันออกลาพี่တော့มาวินยันน่ะป่มนี้ดิไปหยอดตัวเลยป่มปะมะลูกลีอายินเยป่มนี้อ๋อที่มาตุ่ยพี่เนาะปะออกมั้ยขณะนี้ปริตัตโตเนาะที่มาเนาะยกต่อไม่ปะတော့นอกกันนี่นอกชั้นนี่ไปปะมั้ยเนาะที่มาลีอายินสอตาฉีเล็กกันนี่ลาพี่คารวะปิゅดาเนาะเตย่า10ฟีบวยไปดาတရား10ဖီးပွဲပေးပြီးတော့မှခုအောင်မြင်လို့တဲ့လုပ်ငန်းတွေအောင်မြင်လို့တဲ့ခုထပ်လာအောင်ပါတဲ့ထပ်ပေးအောင်ပါတဲ့တရား10ဖီးပွဲထပ်ပေးအောင်ပါတဲ့တာချီလိုက်ကနေလေရင်ငားပြီးလာပြီးဟိုတယ်ငားပြီးတော့လာကာရဝပြူတာเนาะကြော်ကြီးမနာလို့မဖြစ်နဲ့ပါရမီမတူဘူးเนาะအောင်မြင်ခြင်းစ조사ဖြတ်လန်းမလိုက်နဲ့ကြော်ကြီးเนาะကြော်ကြီးမိမိပိုင်းကြော်ကြီးအောင်မြင်ခြင်းဖြတ်လန်းမလိုက်နဲ့조사ရောက်ကြားတံမဲနဲ့조사ငန်းကြီးလေးเนาะဖြတ်လန်းမလိုက်နဲ့နော်ကိုဆိုင်ဝမ်းခုလိုတပြေးပြေးကြီးဝါအဆင်ပြေလာတာသူထားတဲ့စိတ်အပေါ်မှာအကျိုးပေးတာလေတဲ့ဝိုင်းလေးကျေးဇူးတင်ပါတယ်ညီမလေးကျေးဇူးအရမ်းတင်ပါတယ်နော်ဒီမှာတာချီလိတ်ကနေလာတာကိုတိုင်းလာတာတရား10ပြီးပွဲလာပေးတာဒီမှာတာချီလိတ်ကနေလာတာနော်ဒီမှာအထုပ်ကလေးတွေ့လာတာချီလိတ်ကနေလာတာလေရင်ငားပြီးတော့မှဟိုတယ်ငားပြီးတော့မှလာတာဌာနန်းကိုဒီမှာပြိတ္တတည်နော်ဒီမှာတာချီလိတ်ကပြိတ္တနော်တာချီလိုက်ကပြိတ္တတသက်တွေနော်အကုံတသက်တွေနော်ကိုဆိုင်ဝမ်တသက်တွေနော်တာချီလိုက်ကနေလာတာမိမိပိုင်ကြော်ကြီးဒီမှာမြင်လားမျက်လုံးညီလေးမျက်လုံးမြင်လားတာချီလိုက်ကနေလာတာလေရင်ငားပြီးလာတာဟိုတယ်တဲပြီးတော့မှလာကြော့တာဌာနန်းကိုလာကြော့တာဆရာကိုလာကြော့တာတွေ့လားလေးလေးစားစားနဲ့လာကြော့တာတွေ့လားနော်လူတယောက်ရဲ့ပါရမီလူတယောက်ရဲ့ဖုံးကံလူတယောက်ရဲ့စ조사မှုကိုမနာလို့မဖြစ်နဲ့နော်အရေးချင်းချင်းတူရင်တော့ဖုံးကန့်ချင်းရှင်လို့မရဘူးနော်ဖုံးကန့်ချင်းရှင်လို့မရဘူးဖုံးကန့်ကိုမနာလို့မဖြစ်နဲ့ယောက်ျားဆက်ဆံစ조사ကြော်ကြီးမိမိဘိုင်ကြော်ကြီးဘိုင်နှိမ့်တက်ပြီးပြောတာမိမိဘိုင်ကြော်ကြီးနော်အမုန်းစကားတွေမဖြန့်ဝင်နဲ့နော်အားလုံးစိတ်တွေမငြိမ်းမချမ်းဖြစ်နေတဲ့အချိန်မှာအမုန်းစကားတွေမဖြန့်ဝင်နဲ့မင်းရဲ့ page မှာအမုန်းစကားတွေကြီးပဲအေဂျင့်တာအေဂျင့်ကြောင့်တခုမှမရှိဘူးကြော်ကြီးနော်ညီလေးကျွန်တော်မားကတ်တင်းသမားဖြစ်တဲ့အတွက်တက်တက်ကြွကြွပြောတတ်တာကိုခွင့်လွှတ်ပေးပါနော်ကျွန်တော်ဒေါသထွက်နေတာမဟုတ်ဘူးကျွန်တော်အဲ့လိုစကားပြောရင်တက်တက်ကြွကြွပဲပြောတတ်တာမားကတ်တင်းသမားတွေကတက်တက်ကြွကြွပဲစကားပြောတယ်ကျွန်တော်ကမားကတ်တင်းသမားဖြစ်တဲ့အတွက်တက်တက်ကြွကြွပြောတတ်တာကိုခွင့်လွှတ်ပေးပါကျွန်တော်စိတ်တူနေတာမဟုတ်ဘူးတက်ကြွတက်တက်ကြွကြွစကားပြောတတ်တာကျွန်တော်ကနော်ဟုတ်ဖြူဖြူဝေးလေးဆရာတင်ပေးမယ်မက်ဆေ့ချာကိုကြွခဲ့ပြီတိစာတင်ပေးမယ်ငကားထိတ်တန်တိစာပြောပေးမယ်နော်အဲ့တော့ကြော်ကြီးမနာလို့မဖြစ်နဲ့လူတယောက်ရဲ့ပါရမီလူတယောက်ရဲ့အတိတ်ကံဆိုတာရှိသေးတယ်မနာလို့မဖြစ်နဲ့နော်ငါတတ်တဲ့တွေနဲ့တခွာရှင်းပြလိုက်တယ်မင်းကိုနော်အောင်မြင်ခြင်း
အခြေခံနေစူးစမ်းဖြတ်လမ်းမလိုက်နဲ့ယောက်ျားဖြစ်ပြီးဖြတ်လမ်းမလိုက်နဲ့ငါတို့စိုင်းဝမ်းကအခြေခံနေစူးစမ်းလာတာနော်ဟုတ်ဝိုင်းလေးရေကျေးဇူးတင်ပါတယ်ခင်ဗျညီမလေးဝိုင်းလေးကျေးဇူးရမ်းတင်ပါတယ်နော်အမှန်တရားကိုမျက်နှိုးတဲ့ပြည်သူတွေတွေ့လားဝိုင်းလေးညီမလေးဝင်းရံနေတယ်တွေ့လားအမှန်တရားကိုမျက်နှိုးတဲ့ပြည်သူကတွေ့လားဝိုင်းလေးညီမလေးဝိုင်းလေးကဝင်းရံနေတယ်ဒီမှာမှန်မှန်ကန်ကန်သိတဲ့အတွက်သူ့ fan မဟုတ်ဘူးတဲ့ဆိုင်းဝိုင်းရဲ့ fan မဟုတ်ဘူးတဲ့ဒါပေမဲ့အမှန်တရားကိုမျက်နှိုးတဲ့အတွက်တွေ့လားဝင်းရံနေတာဒါအမှန်တရားကိုချစ်တဲ့ပြည်သူတွေနော်မိမိပိုင်ကြော်ကြီးမင်းရဲ့အကောင့်ထဲမှာသူတစ်ပါးကိုတိုက်ခိုက်ထားတာအမုန်းစကားပွားထားတာတွေအများကြီးပဲမင်းအကောင့်ကြည့်လိုက်လို့ရှင့်အကုသိုလ်တွေကြီးပဲနော်ဟုတ်ကဲ့တန်းထွန်တန်းထွန်လေးကျေးဇူးတင်ပါတယ်မမြင်နိုင်တဲ့အရာတွေအများကြီးပါကိုဆိုင်းရေးတဲ့တွေ့လားနော်အဲ့တော့ယုံကြည်တဲ့သူလည်းရှိတယ်မယုံကြည်တဲ့သူလည်းရှိတယ်အပြစ်ပြောစရာမလိုဘူးဒါ ው နော်သဘောထားကြည့်ကြစမ်းပါသဘောထားမသေးပါနဲ့သဘောထားကြည့်ကြည့်ထားပါနော်အဲ့တော့ဒီမှာတတ်တည်ပြလိုက်တာတွေ့လားနော်တာချီလိုက်ကနေလင်းရင်ငားပြီလာတာအဲ့တော့တခုတော့ရှိတယ်လောကမှာတိုက်ခိုက်ချင်တဲ့သူကဲ့ရဲ့ချင်တဲ့သူကတော့ကိုဘာလို့တော့အပြစ်ပဲမြင်မှာပဲအဲ့ဒါတော့ရှိတယ်နော်လောကမှာကိုဘလောက်ပဲနေနေဘာပဲစူးစမ်းစူးစမ်းဘလို့ပဲနေနေတိုက်ခိုက်ချင်တဲ့သူကတိုက်ကိုတိုက်ခိုက်မှာပဲအပြစ်ပြောချင်တဲ့သူကအပြစ်ကိုပြောမှာပဲဒါဒီဟာကပြန်မဖြေရှင်းလို့မရဘူးဒီတူပါဆန်ကိစ္စကပြန်မဖြေရှင်းလို့မရဘူးဖြေရှင်းရမယ့်ကိစ္စမလို့တက်ပြီးဖြေရှင်းတာเนาะတာယုံတာယုံတိုက်ခိုက်တဲ့ကိစ္စဆိုဘန်းမလိုက်တာပြန်မတုံ့ပြန်ဘူးဘန်းမလိုက်တာဒီကိစ္စကဖြေရှင်းမှရမယ့်ကိစ္စမလို့တတ်တည်အထောက်ထားနေတယ်ဖြေရှင်းတာเนาะအတိတ်ကမိမိပိုင်ကြော်ကြီးသိစေဖို့เนาะရိုးရိုးရှင်းရှင်းလေးပဲချိန်နိုင်ရင်လုံးမချိန်နိုင်ရင်မလုံးနဲ့ဒီကိစ္စမှာဘာမှဖင်တာနေဖင်တာနေစရာအကြောင်းမရှိဘူးနော်စာရန်နဲ့နှဆိုးနာမည်နဲ့လေရင်ကစီးလုံးငားလာတာလားတဲ့နှဆိုးနာမည်နဲ့စာရန်နဲ့နာမည်ကနှဆိုးနာမည်နဲ့စာရန်နဲ့ကြောက်စရာကြီးနော်အဲ့ဒါကိုပြောချင်တယ်ပြိတ္တတို့နော်အဲ့တော့ငကားတိတ်ဆန်နဲ့ပတ်သက်ပြီးတော့မှအခုလိုပွဲစုွားတယ်ငကားတိတ်ဆန်နဲ့ပတ်သက်ပြီးခရက်ထွားတယ်လှိုင်းနေထွားတယ်ဟိုဘက်ဒီဘက်လှိုင်းနေထွားတယ်ကျင်းတတ်ပါလေဒါအောင်မြင်မှုပဲဒါအောင်မြင်မှုပဲကျင့်တတ်ပါဂုံယူတယ်အောင်မြင်မှုပဲဒါเนาะအောင်မြင်လို့တိုက်ခိုက်တာလေကိုဘာကောင်မှမဟုတ်ရင်သူဒီကိုစီးင်းထဲမှာထားစရာအကြောင်းမရှိဘူး hot ဖြစ်လို့အောင်မြင်လို့တိုက်ခိုက်တာလူပုံအလဲမှာ hot ဖြစ်လာလို့အောင်မြင်လို့တိုက်ခိုက်တာကိုဘာကောင်မှမဟုတ်ဘူးလူလည်းမသိဘူးဘာကောင်မှမဟုတ်ဘူးဆိုဘသူမှစိတ်ဝင်စားမှာမဟုတ်ဘူးသိကြတာစိုင်းဝါအကောင်ဖြစ်လာလို့တိုက်ခိုက်တာဒါပဲဒါပဲအဖြေရရှင်းတယ်စိုင်းဝါအကောင်ဖြစ်လာလို့တိုက်ခိုက်တာမနာလို့တာဒါပဲကိုလိုမလုံနိုင်တဲ့သူတွေကကိုမနာလို့တာဒါပဲဒါတော့မချမ်းသာသေးဘူးเนาะကားတွေတိုက်တွေစီးလို့ရှင်ပို့ပြီးပြောခံရမှာเนาะကားတွေတိုက်တွေစီးပြီးတော့ရုပ်တရက်ချမ်းသာသွားရင်ပို့ပြီးပြောခံရမှာဒါတော့မချမ်းသာသေးဘူးเนาะချမ်းသာသွားရင်ပို့ပြီးပြောခံရမှာပို့ပြီးမနာလို့ဖြစ်မှာเนาะချမ်းသာအောင်လည်းစူးစမ်းနေပါလေเนาะပုံကိုပေးပါအောင်ယုံကြည်တယ်ချမ်းသာအောင်လည်းစူးစမ်းနေတယ်เนาะစီးပွားရေးတွေလည်းတောင်းချမ်းနေတယ်เนาะဟုတ်ဆရာမနန်းလာထိတ်ခင်ကျေးဇူးထက်ခေါင်ကျေးဇူးတင်ပါတယ်ဝင်းရံမေးတာကျေးဇူးတင်ပါတယ်စိတ်ထားဖြစ်ဖြစ်ထားကြပါဟုတ်တယ်เนาะပါပြောဖို့လိုလေးလေပြီးပြီเนาะဒီလောက်ပဲเนาะเนาะကြံသွားမှာဆိုလို့ viewer များနေချင်းကြံသွားမှာဆိုလို့အဲ့တော့မဖြည့်ရှင်းမှုเนาะเนาะတောင်တောင်ကိစ္စဆိုမဖြည့်ရှင်းမှုဒါဖြည့်ရှင်းရမယ့်ကိစ္စပေါ်သူတက်ဖြည့်ရှင်းတာเนาะငကားတိတ်ချန်နဲ့ပတ်သက်ပြီးတော့မှချိန်နိုင်ရင်ကတ်စမ်းတက်ကြည့်ဘယ်သူမှလေမင်းညက်ပြီးမတောင်းဘူးအင်ချပြင်းနဲ့ပတ်သက်ပြီးတော့မှတူပါဆန်ပေးရတယ်နော်ပေးခြင်းလဲပေးမပေးခြင်းလဲနေမချင်းချောက်ထားဘူးသူ့ဟိုမှာပေးခြင်းလဲပေးမပေးခြင်းလဲနေ gift fan တိတ်ပဲနော်ယုံကြည်လို့ကတ်တယ်ကတ်လို့အောင်တယ်အောင်လို့လှူတယ်ရိုးရိုးရှင်းပါတယ်နော်ကျွန်တော်ပေးရင်ဆရာဒန်နက်တိုက်နော်အချားမြင်ဆရာတယောက်နေနေယုံကြည်လို့ကတ်တယ်ကတ်လို့လှူတယ်လှူလို့အောင်တယ်ရိုးရိုးလေးပဲမနာလို့မဖြစ်နေချားလေးရဟုတ်တယ်နော်အင်ချပြင်းနဲ့ပတ်သက်ပြီးတော့မှအောင်သွားရင်တူပါဆန်ကြောရတယ်ကျင်းတယ်လို့ကြောတဲ့သူတွေအများကြီးပဲမကျင်တဲ့သူတွေကမလာကြဘူးကျင်တဲ့လူယုံတဲ့သူတွေကလာကြတယ်လာလို့အောင်ကြတယ်အဲ့ဒါကိုဖေမနာနဲ့ခြားရရနောက်တစ်ခုကကြတော့လူတိုင်းမအောင်ဘူးဒီငကားထိတ်ထန်ကတက်ရမှာ90ပဲအောင်တယ်အတိတ်ကအကုသို့ဝကျွေးများနေတဲ့လူဆိုမအောင်ဘူးအဲ့ဒါကိုဒီတစ်ခါရင်ချိန်ညာတယ်တက်ရမှာ100လုံးမအောင်ဘူးနော်တက်ရမှာ100လုံးမအောင်ဘူးအတိတ်ကံဝကျွေးအကုသို့တအားများနေတဲ့လူဆိုမအောင်ဘူးငကားထိတ်ထန်ဘလောက်လုံးလုံးမအောင်ဘူးဝကျွေးတအားများနေတာအခုတို့တအားများနေသူဆိုမအောင်ဘူးပြီးရင် 2D 3D လောင်းကစားသမားတွေမပတ်တတ်ပါဘူး 2D 3D လောင်းကစားသမားတွေလာမပတ်တတ်ပါနဲ့
2 3 3 လောင်းကစားသမား 2 လာမပတ်တတ်ပါနဲ့အချင်းချင်းကြည်ညာတာခဏခဏကြည်ညာတာ လောင်းကစားသမား 2 လောကမပတ်တတ်ပါနော်အဲ့ဒါကိုကြည်ညာရင်းနဲ့ဒီကုန်းချုပ်ပါတယ်ကျေးဇူးရမ်းတင်ပါတယ်မှန်မှန်ကန်ကန်နဲ့ဆက်လက်ရှောက်လန်းနေတယ်နော်ရိုးရိုးသားသားမှန်မှန်ကန်ကန်နဲ့အရာရာတိုင်းကိုတတ်တည်နေချပြပြီးတော့မှမှန်မှန်ကန်ကန်တတ်တည်နေတဲ့ကွာရှောက်လန်းနေတယ်ဝင်းရပေးတဲ့တယောက်ချင်းစီတာကိုကျေးဇူးရမ်းတင်ပါတယ်နော် အဲ့တော့စိတ်ဝင်စားတဲ့ကိုစားဝိုင်းရင်ကျွန်တော်ဒီမှာစမ်းကြည့်ကြည့်တယ်ဆိုကြွခဲ့ပါငကားဒိဋ္ဌံကတ်ကြောက်ကြွခဲ့ပါတင်ပေးမယ်တက်စာလဲဆိုရမယ်တင်ပေးမယ်နော်ကျေးဇူးတင်ပါတယ်အားလုံးပဲ